galo mien ji ma pinya ta phin nai le la shi ni ya chin na yang ye tin tin de nai ngan jo sin tan tin lu do u ho ye le chim pya mye pe de ni ya le dang so lo ni me ကျွန်တော်ဓမ္မကျမ်းစာသင်ကြားခြင်းအမှုရာကိုဒီနေ့မှလည်းပြန်လည်ပြီးတော့မှစတင်နိုင်ဖို့အတွက်အချိန်တိုင်းနဲ့ပြင်ဆင်ပေးဆင်ပေးရတယ်။ကျောင်းသင်ရဲ့နာမတော်ကိုရှေ့စွာချီးမွမ်းပါမယ်။အာမင်။ဒီနေ့ကျမ်းစာသင်တန်းကိုစပြုနိုင်မယ့်ရန်အတွက်ကျွန်တော်ကျမ်းစာတော်ကြားနှစ်ပိုက်ပတ်ကိုဆက်ပြချင်ပါတယ်။ဓမ္မတော်ဝိထုအခန်းကြီး10ခေတ်ကကျွန်တော်ရှေ့စွာဖတ်ချင်ပါတယ်။ဓမ္မတော်ဝိထုအခန်းကြီး10အပိုင်းငယ်စလေးဖြစ်ပါလေတမန်တော်10 14ပေတရုကလည်းမဖြစ်နိုင်ပါသခင်ညဉ့်ညူသောအရာနဲ့မစင်ကြယ်သောအရာကိုကျွန်ုပ်သည်တခါတရံမျှမစားဘူးပါဘူးပြောဆိုပြီးပေတရုကလည်းမဖြစ်နိုင်ပါသခင်တမန်တော်ဝိထုခန်းကြီး22တမန်တော်ဝိထုခန်းကြီး22ပိုင်းငယ်10သူကကျွန်ုပ်ကလည်းသခင်အကျွန်ုပ်ဒီအဘယ်သို့ပြုရပါမည်နည်းဟုရှောက်ရင်အခင်ပြားကထတော့ဓမ္မတမျိုးတို့သွားတော့ပင်ဆောင်ရက်စရာဘုခွဲခန့်စီမံသမျှတို့ကိုထုံမြုပ်၌ပြောလိုက်ပြီဟုမိန့်တော်မူ၏အကျွန်ုပ်ကလည်းသခင်အကျွန်ုပ်ဒီအဘယ်သို့ပြုရပါမည်နည်းဟုရှောက်ရင်နောက်ပါတော့ကြားချက်ပန်းပေးပါစေအာမင်ဒီကောက်အမှန်ကြပါစေအသက်ရှင်ကြီးမြတ်တဲ့ဖခင်ပြားကျေးဇူးတင်တဲ့ပါကျေးဇူးတော်ပါဖို့ချီးမွမ်းပါတယ်။ PPTS ချင်းမိတစ်ချင်းကရောရဲ့မဆာချင်းပြည့်ပြင်းချင်းလမ်းပြချင်းအောက်မှာသွားလာပြင်ကိုရအောင်ပါမကဒီကနေ့ဒီချင်းနိုင်ပါလေ။မြမတော်ပါတစ်ခါတည်းဆူယုံပြီးတော့မှဖြစ်ဆက်ဆက် question ပြကောင်းကြည့်ပေးလာတဲ့နမတော်နဲ့ဓာတ်မှုချီးမြောက်လာတဲ့ကရောရဲ့စကားတော်များကိုဒီပါလေ့လာဆင်ခြင်းတစ်လုံးတွင်းခံယူနိုင်ဖို့အတွက်အချိန်တိုင်းနဲ့ခွင့်ခါကိုပြင်ဆင်ပေးတဲ့အတွက်ကျေးဇူးတော်ပါဖို့ချီးမွမ်းပါတယ်။တမန်တော်ရဲ့အရှင်တရှိမောဝင်ရောပြားဒီလေတမာတဲ့နဲ့ပြည့်စုံကြွယ်ဝတဲ့ပုဂ္ဂိုလ်တော်များဖြစ်သည့်အားတော်စွာတမာတရားကိုအကျွမ်းမဲ့သွန်သင်ဖွင့်ပြလင်းမိတိဆောက်မှာဖြစ်လို့ဂုံကျေးဇူးတော်ပါကိုချီးမွမ်းကြပါရယ်။နောက်ရှိတတ်တဲ့ပြစီတတ်တဲ့မောင်လေးတတ်တဲ့စာရမဏေနဲ့အပေါင်းပါလက်ဆုပ်ဝင်ကြီးစိုးပေါင်းတို့ကိုလည်းအရှင်ရှုမာမနဲ့စကားနဲ့ဖေရှားဖြစ်ပါရယ်။ဘုံနာမတတ်တာထင်ရှားစီကိုပို့ဆောင်ပေးတဲ့အသက်တာများနဲ့တကွပြင်ဆင်ပေးတဲ့အချိန်တိုင်းကိုလက်တော်လိုက်စက္ကန့်အနှံ့တဲ့အခါမှာကိုရောပြုတဲ့ကျေးဇူးချီးမွမ်းကြဝင်ခံတဲ့အရှင်ရှုလာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်လိုက်စက္ကန့်အနှံ့ပါရယ်အဖထာဝရမြတ်စွာဘုရားရှင်။အာမင်ဒီကြောင့်လို့ဤကရတဲ့တာကာလကတင်ခဲ့တဲ့ခေါင်းစဉ်အောက်မှာပဲဆက်သွားဖို့ဖြစ်ပါလိမ့်မယ်။ကျွန်တော်တင်တာဗနည်းရှိပါရတယ်။ဟုတ်ပြီ။ဤကရတဲ့အရှင်းနဲ့ရမှာကျွန်တော်အကြောင်းအရာတစ်ခုအောက်မှာပဲကျွန်တော်ပြောနေတာဖြစ်တယ်။စစ်မှန်တဲ့တပည့်တော်တဦးရဲ့ပထမပုံလေးကသခင်ယေရှုကိုစိတ်နှလုံးကျွမ်းမဲ့ဖြစ်တယ်။စစ်မှန်တဲ့တပည့်တော်တဦးရဲ့နောက်ထပ်ပုံလေးတစ်ခုကတော့သခင်ယေရှုကိုအရှင်သခင်နေနဲ့ဘာဖြစ်လဲအတိပတ်ပြုတယ်တနည်းအားဖြင့်သခင်ယေရှုအရှင်သခင်နေနဲ့အုပ်ဆိုးခြင်းကိုဘာလို့လဲဝန်ခံတယ်အဲ့ဒီအောက်မှာကျွန်တော်ဘာအကြောင်းပြောခဲ့ဦးလဲဆိုရင်အခင်ဖြစ်ခြင်းနဲ့ပတ်သက်ပြီးကိုယ့်ရဲ့နာမတွေကိုယ့်ရဲ့အရိုက်အရာတွေကြီးမြတ်ခြင်းတွေအဆုံးရှုံးခံပြီးသူသခင်ရဲ့နာမကြီးမြတ်ဖို့ပြင်ကျွန်တော်ဘာလို့လဲသဘောတူဝန်ခံတာနာမူကဒါသူသခင်မူကတိုးပွားနာမူကဆိုရင်ကျွန်တော်ဗတ္တိဇံဆရာယောဟန်အားဖြင့်လေးရက်ကိုကျွန်တော်ပြောခဲ့ရတော့ပထမရက်ယောဟန်နဲ့ဒုတိယရက်ယောဟန်နဲ့ခရစ်တော်တတိယရက်ခရစ်တော်နဲ့ယောဟန်ဇုတ်ထရက်ခရစ်တော်ယောဟန်ခရစ်တော်တိုးပေါ်လာတာနဲ့အပြာယောဟန်ရဲ့အခန်းကဏ္ဍပါဖြစ်သွားလဲယောဟန်ဘုန်းကြီးပါလေဒါကျွန်တော်ပြောခဲ့နောက်ယောသတ်သက်တာလေးလည်းကျွန်တော်ဗာပြောခဲ့ယောသတ်စဘာတွေကိုတော်နဲ့ထည့်ထားတယ်အစာခေါင်းပါတဲ့သူတွေကစဘာလာဝယ်တဲ့ကမှာဘုန်းကပတ်စံနဲ့ဝယ်ပစံပေးရင်စဘာပေးတယ်။ပစံကုန်သွားတော့တိရစ္ဆာန်ပေးရင်စဘာပေးတယ်။နောက်ပိုင်းတော့မြေခွက်ပေးရင်စဘာပေးတယ်။နောက်ပိုင်းတော့လူကိုယ်တိုင်ဘာလို့ရတော့။ဟောတဲ့လူကိုယ်တိုင်အစီခံလိုက်ရဆိုလို့ချင်တာ။အဲကုတ်တုတိုင်းပြည်မှာရှိတဲ့လူတွေတဲ့ကွာပတ်ဝန်းကျင်မှာရှိတဲ့လူတွေရဲ့ငွေတိရစ္ဆာန်မြေခွက်နဲ့အသက်တာဘယ်သူလွှမ်းမိုးသွားလဲ။နောက်ယောသတ်ဆိုတာကျွန်တော်ရဲ့ကောင်းမွန်ပုံမှာရှိတဲ့အရှင်ယေရှုကိုပုံဆောင်တာဖြစ်တယ်။ခရစ်တော်ဒီလည်းဘာလို့ချင်လဲ။သာရတဲ့ရတဲ့နေ့မှာကျွန်တော်တို့ကခရစ်တော်ကိုယက်သွားတာမှန်ပေမဲ့
ခရစ်ယာန်သက်တာကျင်လင်ရင်ကျင်လင်ရင်ရှောက်လိုက်ရှောက်လိုက်နဲ့ခရစ်တော်ကကျွန်တော်တို့ကိုပြန်လည်ရပါဖို့အရေးကြီးတယ်ဒါကြောင့်အာဂျင်တီးနားနိုင်ငံကသင်ယုတ်ဆရာဖြစ်တဲ့ဆရာအော့တစ်ကပြောလဲဆိုရင်မပြောင်းလဲခင်တုန်းကတဲ့ကျွန်တော်တို့ဟာတဲ့စာတန်းလက်ထဲမှာကြောက်နေတယ်ပြောင်းလဲပြီးတော့ကျွန်တော်တို့ဟာခရစ်တော်ရဲ့လက်ထဲမှာနောက်တစ်ခါပြန်ပြီးကြောက်တယ်ဒါဖြည့်စုပ်ပြီးပြောမယ်ဆိုရင်အဲ့ဒီပျောက်ဆုံးသူနှမျိုးကဒုတိယပျောက်ဆုံးသူကကယ်တင်ရတာကျွန်တော်တို့ကပြောတယ်ပထမပျောက်ဆုံးသူကအေဝေဂေလိရာလည်းကယ်လို့ရဒုတိယပျောက်ဆုံးသူကဘာဖြစ်လဲကျွန်တော်ပြောပြသွားပြီဇာတိပဂတိယုံကြည်သူနဲ့ဝိညာဉ်သူကျွန်တော်ပြောပြသွားပြီကျွန်တော်တို့ကဇာတိပဂတိယုံကြည်သူဆိုတဲ့ဆက်ဝိုင်းထဲမှာအခြေချနေထိုင်ပြီးတော့မှဝိညာဉ်သူဆိုတဲ့ဆက်ဝိုင်းထဲမှာတော့တူရစ်အနေနဲ့ဘာလို့လဲခဏတစ်ဖြုတ်အလေပတ်သွားတယ်တနင်္ဂနွေတည်းကသွားတက်တယ်ဒါကြေကျွန်တော်ပြောတတ်တဲ့စကားရှိတယ်နော်မင်းတို့ဒီနေ့တနင်္ဂနွေနေမလို့ငါဘာလို့နေတာလဲဒါမင်းနဲ့ရံဖြစ်ချင်းစမ်းလေးစမ်းလေးဆိုရံမတော့ဘူးစမ်းလေးဆိုရင်ရံမဖြစ်ဘူးပြောချင်တော့အဲ့ကိတာကာလမှာတော့ယေရှုကကျွန်တော်တို့ကိုရတယ်လို့ပဲဗျဒါပေမဲ့မန်းလေးကနေတော့စနေနေ့ထိကြပါပဲဖြစ်တယ်ဒီတိုင်းဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကခရစ်တော်သခင်နေရာမှာထားဖို့အရေးကြီးတယ်အဲ့ခါနမခခွေးခခွေးလေးကိုကြည့်ရအောင်ကျွန်တော်တင်ရတဲ့သင်ခန်းစာရဲ့အဆက်အသွယ်ဖြစ်ပါတယ်။အဲဘာလဲဆိုရင်သခင်ယေရှုကိုအရှင်သခင်နေရာလိုက်မထားနိုင်တော့အကြောင်းရင်းများမထားနိုင်တော့အကြောင်းရင်းများအဲ့လိုကျွန်တော်ကြည့်ရအောင်သခင်ယေရှုကိုအရှင်သခင်နေရာမှာမထားနိုင်တဲ့အကြောင်းရင်းလေးတွေကျွန်တော်ဒီတစ်ခါလေ့လာဖို့ကျွန်တော်ပြန်ပြောချင်ပါတယ်ပထမတော့တစ်ချက်ကပါလဲဆိုရင်ကျွန်တော်တို့မလို့ရှင်သောတစုံတရားကိုသခင်ယေရှုတောင်းဆိုပြီးဆိုတော့ကြောင့်ကျွန်တော်တို့မနုဿရှင်သောတစုံတရားကိုသခင်ယေရှုတောင်းဆိုပြီးဆိုတော်ကြကျွန်တော်ပြောမယ်ဒီကနေ့ညောင်များစွာသောခရိယန်တွေခရစ်တော်ကိုဘာလို့အရှင်သခင်နေရာမှာမထားရဲလဲဆိုရင်သူတို့မလုတ်ချင်တာကြီးတစ်ခုခုကိုခရစ်တော်ဘာလို့လာတာကြောက်လဲ။အလုတ်ထွက်မှုတော့ဆောင်။ဒါလည်းဖြစ်နိုင်တယ်။ဒါမှမဟုတ်ဘာလို့လဲ။ဒီလိုကနေဆုံးပါနောက်တစ်မျိုးမှာသွားပြီးတော့မှအစီခံ။ဖခင်ကဒါမှဆိုကျွန်တော်တို့ဘာလုပ်လဲ။ခိုင်းတယ်။ကျွန်တော်တို့စစ်တိုင်းကြဖြစ်ချင်မှာ။မနမနာပြောမယ်ဆိုရင်အာဗြဟံဣဇက်ကိုရစ်အနေနဲ့မပူဇော်ချင်ဘူး။နောက်ပိုင်းမှာတော့သွားပြီပဲသူပထမပိုင်းမှာတော့သူခက်ပါလိမ့်မယ်။နောက်မောရှိဖာရောပြင်ရှေ့မှာမသွားချင်ဘူး။ယောသတ်သူ့တက်တာနေရက်တွေကိုထောင်ထဲမှာအသုံးမပြုချင်ဘူး။အရှင်ယေရှုကတိုင်မတက်ချင်ဘူး။ပြောမှဆိုရင်သူတို့မှာပါရှိတယ်။အရှင်ယေရှုရဲ့ကတိုင်မတက်ချင်တဲ့အလူဆန္ဒယောသတ်ရဲ့ထောင်ထဲမှာနောက်ထပ်တစ်နှစ်မနေချင်တဲ့အလူဆန္ဒမောရှိဖာရောပြင်အရှိကိုမသွားချင်တဲ့သူ့ရဲ့ကိုယ်ပိုင်အလူဆန္ဒအာဗြဟံနေနဲ့ဣဇက်ကိုပူဇော်ရမှာခက်တဲ့အလိုဆန္ဒဒါရအလုံးကဘာလို့ယောအာဗြဟံဣဇက်ကိုဘာလို့ပူဇော်လိုက်ရလဲမောရှိဘာလို့ဖာရောပြင်ရှေ့သွားလိုက်ရလဲယောသတ်ထောင်ထဲမှာဘာလို့နှစ်နှစ်နေလဲရလဲခရစ်တော်ဘာလို့ကတိုက်ပြရလဲရေရိုးလေးပါပဲသခင်ယေရှုကိုအရှင်သခင်နေရာမှာဖခင်သခင်ကိုအရှင်သခင်နေရာမှာဘာလို့လိုက်လို့လဲမောရှိအတွက်ဆိုရင်ဘာအရန်ခက်လဲဖာရောပြင်ရှေ့ကိုသွားချင်ဘာလို့သွားချင်ဒီနိုင်ငံမှာသူလူတက်ခဲ့တယ်သူလူတက်တဲ့ကိစ္စကြောင့်ဖာရောပြင်ကသူ့ကိုဖမ်းမယ်စီးမယ်တတ်မယ်ဆိုလို့ဝရံပြတယောက်အနေနဲ့ခန္ဓာရခဲ့ဘာလို့လဲနှစ်ပေါင်း40လောက်ထွက်ပြေးပြီးနှစ်ပေါင်း40လောက်မှဇက်မြုပ်နေတာ။ဒါရောက်ဘာမှပြန်လာမှာ။လေကုနေရာဟောင်းလူမျိုးတော်ကယ်တင်ဖို့အတွက်ဖာရောပြင်ရှေ့မှာမတ်တရမယ့်ကိစ္စဟာမောရှိပြပါဖြစ်တယ်။မပြန်လာချင်ဘူး။ဒါပေမဲ့နှလုံးသားရာဇာပြင်မှာသုသခင်ကိုအရှင်သခင်ကဖျားမှာတင်းတဲ့အမှာဘာလို့ရလဲ။မမြင်ချင်တဲ့မျက်နှာကိုကျန်တာချိရတယ်စကားမပြောချင်တယ်မျိုးဘာလို့ ਆ လဲစကားပြောရတယ်မင်းချင်တဲ့အဲ့ကုတ်တိုင်းကြီးရဲ့မြေကြီးကိုလာနေရလူမျိုးတွေခရီးရဲ့အစီအစဉ်ကြောင့်နောက်အာဗြဟံဣဇက်ကိုပူဇော်ဖို့ခက်အသက်တရားမှာရရပါလေ
ဘာလို့လဲဆိုရင်ကဘာဦးကျန်းခန်းကြီးနဲ့ဆက်နေမှာတော့စာသားလေးနှစ်ခုဖတ်ပြရစ်ယေရှုကြည့်ပြီးတော့မှဟာနားရက်ဖတ်ပြပါတော့အပိုင်ငယ်တဲ့မှာတင်းဒီအလွန်ချစ်သောတယောက်ဒီသောသားဣဇက်ကိုယူ၍မောရိပြည်သို့သွားတော့ကြပတ်ချင်တယ်တင်းဒီအလွန်ချစ်သောတယောက်ဒီသောသားကဘာဦးကျန်းခန်းကြီးနဲ့ဆက်နေအပိုင်ငယ်၁၆မှာတင်ဤသားတင်လိုက်တယောက်ဒီတော်သားကိုကျန်တာပါသွားပြီတော့ကျွန်တော်ပြောသလို before and after ဣဇက်ကိုရစ်ပလီပေါ်မှာရစ်ကောင်အနေနဲ့မပူဇော်သေးခင်အထိပူဇော်ဖို့မဆုံးဖြတ်ခင်အထိကျန်စာဣဇက်ကိုဘယ်လိုမှတ်တမ်းတင်လဲတင်လိုက်တယောက်ဒီတော်အချစ်ဆုံးတော်သားအဲ့အချစ်ဆုံးတော်ဆိုတာကြီးကိုဘုရားကဖြုတ်ချင်တယ်ဗျာဖြုတ်ချင်တော့မလုပ်နဲ့တောင်းတယ်တောင်းတော့ရစ်ပရံပေါ်မှာဣဇက်ကိုရစ်ကောင်အနေနဲ့ဘာလို့ကိုဆုံးဖြတ်လိုက်လဲ။ကိုဆုံးဖြတ်။အဲ့ဒါ living sacrifice လို့ခေါ်တယ်နော်။အသက်ရှင်တော့ရစ်။ဣဇက်ကိုတကယ်တော့မီးမရှို့ပါဘူး။ဒါပေမဲ့ဣဇက်ကိုတပ်ဖို့အာဗြဟံစိတ်ဒုံဒုံချပြီးတအိမ်ကဓာတ်ကိုထုတ်ပြီးဣဇက်ရဲ့ရင်ဝကိုထိုးဖို့ရွယ်လိုက်ချိန်မှပင်လေ။ဖယားရဲ့နှလုံးသားထဲမှာဣဇက်ဒီအသက်ရှင်တော့ရစ်နေတယ်ဘာလို့ပြီးသွားပြီလဲ။ဘုရားရှင်နာမကိုကြည်ပါစေ။အာမင်။အဲ့ဒါအရေးကြီးတယ်။အစားကဘာလို့ချိန်လဲ။မပေါ်တော့ချိန်ဘူး။ဘာလို့ချိန်လဲ။ခပ်ပါလိမ့်မယ်။အဲ့ဆိုရင်ဇာတိပုဂ္ဂိနဲ့ရတဲ့ issue လေးလာတော့သူပါဖြစ်လဲ။မောင်းထိုးကမှခက်တယ်လို့ထင်တာ။ဟိုဒီသားဆိုရင်အသက်တရားမှတော့ခက်နိုင်တယ်။ဒါပေမဲ့သူလွတ်ပြန်တာ။ဘာလို့လဲ။ဖယားသခင်ကိုနှလုံးသားရာစားပြီးမှပါနေနဲ့ထားလေ။အရှင်အရှင်သခင်။ဒါကြောင့်ကျွန်တော်ပြောမှာနော်။အရှင်သခင်နေနဲ့ထားတဲ့သူတိုင်းဟာကိုလွတ်ချင်တာမလွတ်ချင်တာဖြစ်ပါဖြစ်လဲ။ဥမာမာကုငါးမှာလေးကောင်နဲ့ဆိုးဆွဲတဲ့သူ။နှဆိုးပေါင်းအကောင်4000လောက်ဝင်နေတဲ့သူရဲ့အထက်ကနှဆိုးတွေကိုရှင်ရှုကဝက်တွေထဲပေါင်းထုတ်လိုက်ဒီလူလူကောင်းပြန်ဖြစ်သွားဖြစ်တာနဲ့သူကမလုပ်ချင်အရှင်ရှုနောက်လိုက်ချင်ဖျားနောက်လိုက်လေဆိုတော့ဒီနေ့စဉ်းစားမှုပါလေကောင်းတဲ့ကိစ္စလားမကောင်းတဲ့ကိစ္စလားကောင်းတဲ့ကိစ္စဒါပေမဲ့ယေရှုကပြောတယ်ငါတော့မလိုက်နဲ့အိမ်ပြန်နဲ့မင်းပေါ်မှာဖျားသခင်ဘယ်လောက်ကောင်းမြတ်လဲဆိုတာကိုမင်းမြုပ်သူလူသားတွေမလုပ်နဲ့အိမ်ကအိမ်သားမြုပ်သူလူသားကိုဘာတိတတိခိုင်းဆက်စစ်ပုဂ္ဂလိကအလိုဆန္ဒနဲ့ဖျားရဲ့အလိုတော့ဘာဖြစ်နေလဲလုံဆွဲနေကြောက်အလူဆန္ဒလို့ပြောတဲ့ခါမှာဖယားသခင်ရဲ့အလိုတော်နဲ့စန့်ကျင်တဲ့အာစလိတောယတဖယားကြောင့်အဲ့ဒါဒီပဲပြောတာပေါ့တခါခါကြရင်ကိုလှုပ်ချင်တာတမျိုးလှုပ်ရရတာကျွန်တော်မိတ်ဆွေတယောက်ရှိတယ်သုံးနာတင်တန်းတက်ပြီးအမှုတော်ဆောင်ချင်တယ်ဒါချို့တင်တော့ဒီနေ့ချင်းအမှုတော်ဆောင်မဖြစ်ဘူးဖယားကသူ့ကိုဘာနေနေပဲသုံးချင်တယ်အသိတော်ထဲမှာသင်းအောင်ဆရာကို6မှတူကြီးတဲ့သင်း6တိအောင်နေတယ်ဘာလို့လဲဆိုတော့သူကကျန်းစာတင်လဲတော်တယ်တရားဟောလဲတော်တယ်ဒါဒီနေ့အထိအသက်50ကျော်သူရင်းရမရောက်လာဘူးပြ။ဒီနေ့အထိအတင်းတော်မှာအဆက်ဆက်ပြောင်းသွားတဲ့ဆရာကြီးရဲ့ဇက်ဖို့ဖခင်ကသူ့ကိုဇက်ဆောင်ဆိုတာနဲ့ဘယ်နေရာမှာတုံးချင်လဲ။ဇက်ဖို့မတဲ့လာရှုအတင်းတော်မှာတင်ဟုတ်လာတယ်မြောက်တင်ဟုတ်ဆရာအစ်စ်တွေကိုထောက်ပံ့ကူညီတဲ့တင်ဟုတ်ဆရာနဲ့လက်တွဲပြီးအစီခံတဲ့ဓမ္မဝင်ဆောင်ပြောင်းနေတယ်ဖခင်ကတုံးချင်။သူတုံးချင်တာကိုပြောတယ်။ဇက်ဆောင်ဓမ္မတနိုင်ငံလုံးကိုဟုတ်လားစီလူရစီတင်ဟုတ်ဆရာပြောင်းနေတယ်သွားချင်။သူ့ဆန္ဒနဲ့ဖခင်တုံးတာနဲ့ဘာဖြစ်လဲ။မတူဘူးကျွန်တော်ဆိုဘုရားဆောင်တော့မလုပ်ချင်ဘူးကျွန်တော်ပြောမယ်ဆိုရင်ကျွန်တော်ကခဏခဏချင်းမှပြောတယ်ကျွန်တော်ကတရင်ကောင်းမှကျွန်တော်တည်းဆောတယ်တော်ရတဲ့တစ်စ်ဆောတာပေါ့သုံးလတိုင်းတိုင်းတက်တာအာ90နဲ့ sorry 80နဲ့9လောက်မှာဟာခါမှာတရင်ကောင်းအသိတော်ရဲ့ပွဲလုပ်တယ်အဲ့တော့ကျွန်တော်ကတရင်ကောင်းသိတာလည်းမဖြစ်သေးဘူးတကယ်ကြီးတော့စိတ်ချမှုရှိပြီဒါပေမဲ့ကျွန်တော်ဒီတိုင်းပဲအယုတ်လာအတင်းတော့မှကျွန်တော်ပါနေတယ်။တနေ့မှကျွန်တော်အမကျွန်တော်ပြောတယ်။ဘာပြောလဲဆိုရင်ငါမောင်အမတို့ကမိန်းကလေးဆိုတော့အမှုတော်ဆောင်တဲ့အခါမှာယောက်ျားလေးတို့တော့မသွားမလာနိုင်ဘူး။ဟုတ်တယ်ဟုတ်တယ်။မြို့ဝချုံမှာကျွန်တော်တငယ်ချင်းမတယောက်ကိုကျွန်တော်တို့အတင်းတော့တာဝန်ချတဲ့အခါမှာညမဲ့မိသားစုသွားမယ်ဆိုရင်သူ့ကိုမခေါ်နဲ့။ဘော်ဒီကပဲပြောမယ်။အက်စကော့ပဲပြောမှာ။လူတွေမလူပိုးတွေဘာလို့ပြရမလဲ။ညခင်ညတာမကောင်းဘူးလေမင်းကလေးတယောက်ထင်သွားမှာပုံဆဲသွားညပိုးနိုင်ဆဲတာကြီးပြန်လာဥပမာငမူးတွေငယူးတွေလည်းသွားမှာရှိနိုင်တယ်အဲ့ဆိုတော့ဆရာမကိုလေလောပေးမဲ့လူဆရာမကိုတမီးထိုးပေးမဲ့လူလိုတယ်ကစိုးစနာမင်းကလေးဖြစ်တော့မသိတော်တဲ့အတွက်ကြောင့်သူ့ကိုစောက်ရှောက်တဲ့လူတွေကအမြဲတမ်းအသိလူကြီးရဲ့တမီးလားအသိလူကြီးရဲ့ညီမလားမိန်းမကိုယ်တိုင်လားအဖော်ဘာလို့ပြရလဲမင်းကလေးတယောက်ထဲသွားတော့လည်းမသိတော်တဲ့အခါယောက်ျားလေးတယောက်ဘာလို့ပြရလဲလူတော်တော်ကုန်နေကြအဲ့ကျွန်တော်မှပြောတယ်မင်းတို့ကောင်းမယ်ကျွန်တော်ပြောတယ်ဘာရဲ့ရှာပေါ်မှာမြက်ပေါက်ရင်တော့ငါအဲ့အလုပ်မလုပ်ချင်ဘူးကျွန်တော်ကအမှုတော်ဆောင်လုပ်ကိုရောက်ချမ်းမပြီးတော့ဘူးဆိုတော့တတ်မှတ်တယ်တော်တော်လေးမကြိုက်တဲ့ကိစ္စ
ဒါပေမဲ့ကျွန်တော်ပြောချင်တာဖះခေါ်တဲ့အခါမှာကျွန်တော်ကလောက်อ่ะဟုတ်ပါဖះခေါ်တဲ့အခါမှာဖះခေါ်တဲ့အခါမှာကျွန်တော်တို့ညင်းလို့ကျွန်တော်ကသုံးနာသင်္ခန်းကိုတက်ဖို့စိတ်ကူးရင်ထားတက်ဖြစ်မယ်ဆိုရင်တော့ကျွန်တော်တမာတရားတိလာတဲ့အခါမှာသုံးနာသင်္ခန်းတက်ချင်စိတ်တော့ရှိတာတက်ချင်စိတ်ရှိမှတော့တက်မဲ့အချိန်က63သုံးနာသင်္ခန်းလောက်မှကျွန်တော်ပြတ်လို့ဒါဖះခေါ်က67သုံးနာသင်္ခန်းမှာကျွန်တော်မလုပ်ကြလိုက်ဘူးထိပ်ပစ်လိုက်တဏ္ဍာရီမှာတော့27ရက်တောက်ချကျန်ပိုက်60လေးတစ်ပိုက်မှမရဘူးကျန်းစာအုပ်လည်းတစ်ခေါက်မပြီးဘူး။သုံးလတင်တန်းကတောင်းဆိုတဲ့ qualification ကျွန်တော်မှတစ်ခုမှမရှိဘူး။ဒါပေမဲ့နောက်ကျတဲ့ဒုတိယအနေနဲ့သုံးလတင်တန်းမှာကျွန်တော်ဝင်သွားတယ်ဗျ။ဝင်သွားပြီးတော့အဲ့ဒီကနေစင်ကလေးကနေဒီနေ့ထိကျွန်တော်ဘုရားပြတ်တယ်မှာတောက်လျှောက်ဘုရားကျွန်တော်ပို့တယ်။သုံးလတင်တန်းဆင်းမှာနဲ့ချင်းပြီးတောင်းပိုင်း။တနည်းကြာလာနဲ့ရှာပြီးတောင်းပိုင်း။ဒီနေ့ထိဒီနေ့ထိကျွန်တော်ပြောချင်တာတခါတိုင်းကျွန်တော်မလုပ်ချင်ပါဘူးလို့စဉ်းစားထားပြီဗျ။ဘုရားကကျွန်တော်တို့ကိုတောင်းဆိုလာတဲ့အခါမှာအရှင်ဘုရင်နေရာမှာသူ့ကိုနေရာပေးချင်ရတယ်ကျွန်တော်ဘာဖြစ်ရလဲ။ဟုတ်ပါတယ်ကျွန်တော်ကုတ်ကာမတစ်ခေါက်ဖြစ်တယ်ရောက်တော့မှတိုင်းဥစ္စာလုပ်နေတယ်ကျွန်တော်အတင်းတော်လဲကျွန်တော်ကအရင်အစီကတ်တဲ့အချိန်အစဉ်ရမ်းပြည်တယ်ဗျာဒါပေမဲ့အတင်းချုပ်ကကျွန်တော်ဘာပြောလာဆိုမြို့ထဲကိုပြောင်းတယ်အမှကျွန်တော်လုံဆွဲတယ်ဗျာဖြစ်ချာအိမ်မနဲ့ကျွန်တော်ခွိုက်ထိုင်းကြည့်ရဲခါမှာကဘာဥစ္စာကိုထားရတယ်ဖရာကပြောတယ်သင်ဤအမျိုးသားချင်းပောက်ပေါ်ထဲကထွက်၍ငါပြက်လက်တော်ပြီတော့တော်တော့အဲ့ဒါကျွန်တော်ရတာမီတင်လုပ်ရချင်အစည်းအဝေးလုပ်တဲ့ချင်းကြီးအစည်းအဝေး EC ကကျွန်တော်လာခေါ်တယ်အသိချုပ် EC အလုံးစုံဆောင်ခဲ့တာသူကတော့ကျွန်တော် by force တော့မလုပ်ပါဘူး request တော့ကြောက်ပြနေတာအဲ့မနေ့ထီကျွန်တော်ရောက်တဲ့ကောင်အတင်းသားတွေကသူတို့ရဲ့ဆရာချက်တော့ပြောင်းသွားလိမ့်မယ်လို့အိမ်မက်ထဲတော့ကျွန်တော်သူကဘယ်လိုချင်လဲဆိုရင်နောက်တစ်ကောင်မှတည်တဲ့ထီသိအောင်ဆရာဒါအသိချုပ်တွေကချက်ကရှိတာကျွန်တော်တို့ကောင်းဆောင်မှုမပြောင်းမရတဲ့အနေထားအဲ့တော့ကျွန်တော်ပြောတဲ့ခါမှာကျွန်တော်အာမင်ထူလေးရခက်တော့ခက်တယ်တော့ခက်တော့ခက်တယ်ရှင်းနေပြီးပါတော့ကြီးခဲ့တဲ့ဒေသန္တရအတင်းတော်တပါးကိုဆုံးပါပြီမြို့ထဲကိုထွက်လာရတာလုံးဝကိစ္စတော့မဟုတ်ဘူး။နေရာတက်မှာဘာလို့ရလဲအခြေပြန်ကြောက်ဘာလို့ရလဲဟာတော်တော်တော့မလွယ်ဘူးတော့ဒါပေမဲ့ကျွန်တော်ပြောတာယေရှုခရစ်ကိုအရှင်သခင်ရဟထားတဲ့အခါမှာတခါခါကြရင်ကျွန်တော်ဘာလို့လဲပြီးခဲ့တဲ့တစ်နှစ်ကျော်လောက်ပါတယ်တခါခါဖြစ်ပြန်အောင်ကျွန်တော်လောက်အောက်ကို assistant master တယောက်ရောက်လာတယ်သူ့ကိုထားမဲ့နေရာနဲ့ပတ်သက်ပြီးကျွန်တော်တော်တော်လေးခေါင်းစားတယ်ဒါဆိုကျွန်တော်ကိုယ်တိုင်အင်ကြောင်းပြရတယ်ကျွန်တော်6နှစ်နဲ့6ရက်ပြောမှာပေါ့နော်အတိအကျပြောလို့ဆိုရင်2003ကနေနေလိုက်တာ2012လောက်အထိ6နှစ်နဲ့6ရက်တိတိနေခဲ့တဲ့စမ်းကြောက်တိုက်ခိုင်းကိုကျွန်တော်စွန့်ပြီးအခုနေတဲ့တဘုံမြို့နယ်တရားတိုက်ခိုင်းကိုကျွန်တော်ပြောင်းသွားတာ1နှစ်ဆရာတော့ကောင်းတယ်ဘယ်လိုပြဆင်းစားရအောင်အဆိုရင်ကျွန်တော်အသားကျနေပြီစမ်းကြောက်မှာအဲကျွန်တော်ရှိရတယ်တတ်တော့သူဖယားသခင်ကကျွန်တော်တို့ကိုဘာဆိုရင်ကိုမှုရအောင်ရှိမှတ်တယ်လို့ပြောတာကိုကျွန်တော်ညီကိုအတွက်ကျွန်တော်အများကြီးအမျိုးမျိုးစဉ်းစားပြီးတော့ကျွန်တော်မွှေ့ပေးလို့မရဘူး။သူအကောင်းဆုံးမှုတော့ဆောင်နိုင်မှုတော့ကျွန်တော်နေရာခေပေးရပါမယ်။ကျွန်တော်နေတဲ့အိမ်ကိုတနေရာရွှေ့ရမယ်။သူ့ကိုကျွန်တော်နေတဲ့နေရာမှာလာနေခိုင်းရတော့ကိုယ့်ဘက်မှာနေခိုင်းဖို့လည်းအဆင်မပြေတော့ကျွန်တော်ရွှေ့ရတယ်။တတတတလေးလား။ကျွန်တော်စိတ်ထဲမှာတော့တပတ်နှစ်ပတ်လောက်ကျွန်တော်ထဲမှာတိုက်ပွဲဖြစ်နေတာ။ဘာရင်ကောင်းမလား။ကျွန်တော်ကလေးတွေကိုကြောက်ထွက်ရတော့မှာ။ကြောက်ထွက်ဖို့ဆိုတော့အတူဆိုရန်ကုန်ပဲ။မိုးရဲဆိုတာသူလုံးအောင်။ကြောက်မပြောင်းချင်ဘူး။အတနောမှာတော်တော်တော့မိသားစုနဲ့မှလည်းအတွင်းတိုက်ပွဲလေးဖြစ်သေးတယ်အပြင်မှာအမေကိုစဉ်းစားရတယ်။ဒါပေမဲ့ယေရှုကိုသခင်နေရာမှာထားတဲ့အခါမှာကျွန်တော်မလုပ်ရဘူး။မိမိရဲ့အလိုဆန္ဒတဲ့ဖခင်ရဲ့အလိုတော့မလုပ်ရဘူး။အာမင်သူကရွှေ့ရတယ်ဗျ။အခုလဲကျွန်တော် ready ပဲ။ဖခင်ကဟာလာကျွန်တော်ကိုဟာလာလက်ရှိရှိနေတဲ့နေရာကနေမြန်မာနိုင်ငံထဲမှာဟာလာတစုံတစ်ယောက်တော့တကုံကုသောဒေသမှာတစုံကုသောအငန်းတာနဲ့ပြင်းမယ်ဆိုရင်လည်းကျွန်တော်တို့ကပါလို့ဘုဒ္ဓရှင်ကမလို့ရမလဲ။ကျွန်တော်ကကျွန်တော်ခုနကပြောတာဖယားအလိုတော်ကအဓိကကြတယ်။ဒါကြောင့်ဒီဖြစ်ဖြစ်မှဆိုရင်တစ်ခါကကျွန်တော်ဖယားအလိုတော်ဘာလို့ဝင်မခံခြင်းလဲဆိုရင်ဖယားကကျွန်တော်ဘဝအသက်တာကိုဆွတ်ဖက်လာတော့ကျွန်တော်ဘာဖြစ်လဲ။အရင်ကြောက်လိုက်တာ။ကျွန်တော်တို့ကကျွန်တော်ဘဝအသက်တာကျွန်တော်မလုပ်ခြင်းလဲ။ချန်စီယိုတွေကားပြီးကိုနေတာထိုင်တာရှိတဲ့အတိုင်းပိုင်းလေးတွေမှာလုပ်ခြင်းလဲ။ကျွန်တော်ကျွန်တော်အသိတော်ကောင်းဆောင်ပြောတဲ့စကားကိုကျွန်တော်ဘယ်တော့မှမမီးအားပါလေဆိုရင်အောင်မြင်မှုလိုချင်တဲ့သူပါချင်းလို့ခေါ်တဲ့ကြောက်တဲ့ခုကိုမချောက်ရအောင်ချင်းဆိုတဲ့အပြောင်းလဲဟာချဲတယ်စိန်ခေါ်မှုတရားဖြစ်တယ်အပြောင်းလဲတဲ့ကကျွန်တော်တို့ပေါ့လေစိန်ခေါ်မှုသိစိန်ခေါ်မှုအစ်စ်တွေကအောင်မြင်မှုအစ်စ်တွေမလုပ်လာပြီလေအဲ့ကျွန်တော်တို့ကချင်းမလုပ်ချင်ဘာလို့မလုပ်ချင်လဲအဲ့အပြောင်းလဲကိုကျွန်တော်အရင်ကြောက်နေတယ်အနေထိုင်တဲ့ဟာကိုအရင်သဘောကျတယ်အဲ့အပြောင်းလဲကလည်းတစ်ဖက်ကကြည့်မယ်ဆိုရင်ဖယားသခင်ကကျွန်တော်ဝင်ရေးရာကြီးထွားဖို့ဘာလို့နေလဲကြည့်လေတော့အကျော်သားဆိုကြည့်လေအဖေအိမ်မှာထားတယ်မပြထူးထားနိုင်ဘူးအဖေအိမ်ကနေဆွဲထုတ်တယ်
40 by input အသားကျသွားတယ်တခါထောင်လိုက်ပြန်ထည့်တယ်အသားကျတော့မလို့ဖြစ်တဲ့ခါမှာဇာပနာတော့ခဏဘွယ်နဲ့နန်းတော်မှာပြန်ပြီးဘာလုပ်နေတာဖေရဖေရရွှေ့နေတာဖေရရွှေ့နေတဲ့အရာအားလုံးကစီစဉ်ရှိတယ်ပေါ့ဖေရခင်ကအလကားလုပ်တာပေါ့ဖေရခင်ကကျွန်တော်တို့ကိုနေရာဒေသတစ်ခုနဲ့တစ်နေ့တစ်ခုကိုရွှေ့ခိုင်းတိုင်းရွှေ့ခိုင်းတိုင်းမှာကျွန်တော်တို့ဘဝကမလို့ကသူ့အရှင်သခင်ကမှာအုပ်စုချင်းခိုင်းရတယ်ကျွန်တော်ယောသဆိုလည်းကြည့်ရဖလာတော်ဝင်ထောင်ကြလာတယ်စားတော်ဝင်ထောင်ကြလာတယ်အိမ်မက်နှစ်ယောက်ဝင်တယ်အိမ်မက်အိဗယ်ဘူးဘာသာပြန်တယ်ဖလာတော်ဝင်ခမားနောက်၃ရက်ကြာရင်လုပ်စားတော်ဝင်ခမားနောက်၃ရက်ဆိုတာတတ်ခံရတယ်ဒါဖလာတော်ဝင်ကြီးရဲ့ကျွန်တော်ထောင်လဲကိုရောက်လာကြီးအဲကုန်တိုင်းပြည်ကိုရောက်လာတာရောင်းစားခံရပြီးရောက်လာတာပါထောင်လဲကြာလာတယ်မတရားဆွဆွဲပြီးတော့ဘာဖြစ်လဲအဲ့ဒါကျွန်တော်ကိုအပြင်ရောက်ကဲပါတော့လို့ပြောတယ်ဖလာတော်ဝင်ကထောင်ပြည်ရောက်လာတယ်ရောက်တာကိုကြောင်းနေမှာဖြစ်လဲဘယ်တော့မှမပြောပါနဲ့အဲ့ဒါကြောင့်ဆရာကြီးကလည်းတော့နှစ်နှစ်တောင်မိတယ်ဆိုတော့တန်တန်အုံနောက်နဲ့မိတာမဟုတ်ဘူးဘုရားမိခိုင်းလို့မိတာဆရာမိခိုင်းလိုက်တာဒေရှမသတိရဖာရောဘီအိမ်မက်မက်ရဲ့အခြေချပါတော့တော့တက်ကိုအိမ်ပါတတိယတော့စဉ်းစားတယ်ဖလာရောဝင်ရဲ့ဂူကြီးမဆားမှုနဲ့လွတ်မယ်ဆိုရင်လွတ်တော့လွတ်မယ်အဲကုတ်တုတိုင်းပြီပါဘုရားမယားကိုပြစ်မာတဲ့ကိစ္စနဲ့နာမည်ပြက်နေတဲ့အချင်းသားကဘဝကနေထောင်ထွက်တယောက်ဖြစ်မယ်ဆိုရင်မြို့ထဲမှာတော်တော်လေးရထိုင်ရမှာဖြစ်မယ်။ကျောင်းခန္ဓာနာဘုလိုရောတာဘုလိုဖြစ်နိုင်တယ်။လေယာဉ်ပြန်စားရေးဆာလာ8တက်တိုင်းဖေးပန်းကြံရိုးချီကုန်းကော်ပီတုတ်ကောင်းအောင်အဲ့လိုကောင်းလို့ဟိုတရားကို130ဘာမှအချင်းညထောင်ကတော့ထွက်မယ်ဗျာတမန်လူပဲဖြစ်မယ်။ဒါပေမဲ့နှစ်နှစ်လုံးလုံးကလာတော့ဝင်မိသွားချင်းရောတက်ကထောင်မှထွက်တာလည်းရမ်းတော့ဖြစ်တယ်နော်ဟာလေလုယာအာမင်ဒါကြောင့်ဖရာသခင်ပြီးအကောင်းဆုံးသောအရာတွေကိုကျွန်တော်တို့ကိုပေးခြင်းတဲ့အတွက်ကြောင့်တခါတည်းရန်ကျွန်တော်တို့စီအကောင်းသောအရာကိုအကုန်ဖယ်ပြစ်ပေးတယ်တခါကျွန်တော်တို့ကကောင်းသောအရာကိုလုပ်ထားတယ်ဘာလို့ကောင်းသောအရာဖယ်လဲဆိုရင်ကောင်းသောအရာကိုကျွန်တော်တို့ကအကောင်းဆုံးသောအရာကိုထည့်နေတာဖရာကဒီတက်ကောင်းတာပေးခြင်းတဲ့ခါမှာကျွန်တော်လက်ထက်ကကောင်းသောအရာကိုထည့်နေတာဘာလို့ဖြစ်လဲဒါကြောင့်ဒီနေ့ကျွန်တော်ပြောမယ်နော်ကျွန်တော်တို့မလုပ်ခြင်းတဲ့တစုံတရာကိုသခင်ယေရှုတောင်းဆိုမှာကြောက်တဲ့အတွက်ကျွန်တော်တို့ဘာမလုပ်ချင်ဘူးလဲသခင်ယေရှုကိုအရှင်သခင်ရာမှာငှားထားချင်ပြီ။နောက်အချက်ကျွန်တော်ပြမယ်။အာကျမ်းစာလေးဖတ်ပေးပါ။ဒီချက်တွေတော့ကျောင်းကျမ်းစာမပြီးတော့ဘူးနော်။အာဗြဟံဣဇက်ကိုယေဟူဇော်ရာကဘာဝနဲ့ဆက်နေမှာတွေ့လိမ့်မယ်။မောရှေဖာရောဘုရင်ရှိမသွားချင်တာ။အဲ့ဒါတော့ကျွန်တော်တို့အာဖတ်ပြအောင်ကျမ်းခန်းကြီး3ခန်းကြီး4လောက်မှာတွေ့မယ်နော်။ယောသတ်ထောင်ထဲမှာမနေချင်တာ။ကဘာဝကျမ်းခန်းကြီး39 40လောက်မှာတွေ့မယ်။ယေရှုကလည်းမတက်ချင်တာ။ကျွန်တော်တို့အာမသိ26မှာတွေ့လိမ့်မယ်ဆိုတော့ဒုတိယတစ်ချက်ကြည့်ရအောင်ကျွန်တော်တို့အတွက်အကောင်းဆုံးကိုကျွန်တော်တို့သိပြီးခြင်းတော့ကြာကျောင်းသားလေးတွေပြေးမယ်တုတ်တန်19:27တုတ်တန်21:37တုတ်တန်19:27တုတ်တန် 21:37လူဒီအထူးထူးအပြားပြားကြံစီတတ်ဤတို့ရာတွင်ထာဝရဘုရား၏အကြံတော်သည်တည်လိမ့်မည်။ဟုတ်ပြီ။နောက်တုတ်တန် 21:31 စစ်တရာကာလအဖို့မြင်းများကိုပြင်ဆင်တော်လဲထာဝရဘုရား၏ကျေးဇူးတော်ကြောင့်ချမ်းသာရပါ၏။ဟုတ်ပြီ။အာရန်ဧဝါကကောင်းမကောင်းတိကျွမ်းရာပင်ရသည်ကိုစားပြီးတဲ့အခါမှာကဘာဦးကြံခန်းကြီးနှစ်မှာนี่แหละส่งไปหมดบาลุเลยสวยกระบอกจักขันที่ต้มมาติมอตะพันธุ์ย่อเนี่ยบาลุเลยคาซีโอลุเลยตะบิเมกระบอกจักขันที่ต้ม27รอบยอดไปคําว่าพยากาตะเยหุลุบาลุเลยชมชมดิเส้นๆเนาะลูลุส่องเนี่ยติมอตะพันธุ์ย่อคาซีเนี่ยพยาธิคินเปลี่ยนสินไปได้ตะเยหุลุจ้าจ๋ามาพยากาตะเยหุลุหมูลุบิแล้วตรุก็วิชุบไปเลยโดดออกลุอยู่ล่ะแล้วย่าอยู่ล่ะบาเพลအရာကွာလုံယူလဲဆိုတာကိုယ့်လက်နဲ့ကိုယ်လုံလာရယူလာကြတော့ဘုရားလုတ်ပြီးတာကိုလုံချင်တဲ့မှာလုံလာတယ်လက်ခံရယူတာဒါကြောင့်အရှင်သခင်နေရာမှာထားတဲ့လူကလုံယူတဲ့အသက်တာမဟုတ်ဘူးဘယ်လိုသက်တာလဲအာရိယဝဘယ်လိုချင်းလဲငါတို့လုတ်တဲ့သင်္ဘောသခန်းရက်ခါးစီရငါလုတ်တဲ့ဘယ်လိုချင်းလဲတောင်းဆိုဒါဘုရားကလုတ်ပြီးတဲ့တေဝုလောက်ပို့ပြီးပါပြီလေအဘချက်နောက်ခုယောရှိကိုစစ်သွားတိုက်တယ်ယောရှိမစားခန်းကြီးကိုအခန်းကြီး30လောက်စစ်တော်တိုက်တဲ့အခါမှာရာသူစစ်တပ်ကအင်အားအများကြီးတဲ့အတွက်ကြောင့်ယောရှုကမလုပ်လဲဆိုရင်သူစစ်တပ်ထဲမှာအတန်ဆုံးအမြန်ဆုံးကောင်တွေကိုခေါ်သွားတယ်စစ်သားတွေနှစ်ဖက်တိုက်တယ်တိုက်ကြ
ကျမ်းစာဘာမှတ်တမ်းတင်လဲဆိုရင်ယောရှုခေါ်သွားတဲ့အာကောင်မောင်းတန်စစ်သားတွေတတ်တာထဲတဲ့ကောင်းငင်ကမိုးသီးကြပြီးသေတဲ့ရန်သူစစ်သားပါဖြစ်တယ်လက်ရှင်နာမှာပုံချီပါစေအာမင်ဒါဆရာမိတ်ဆွေဆရာတယောက်ခေါ်တာကြောင့်ရန်သူပေါ်ကြတယ်ဖခင်ကလက်တဲ့နှစ်ဖက်တက်ပြီးရောနေတဲ့အချိန်မှာကောင်းငင်မိုးသီးတွေပြစ်ချတဲ့အခါမှာရန်သူစစ်သားတွေပဲမှန်တယ်ဗျာအာလေလုယအာမင်ကျွန်တော်ဖခင်ကလက်ဖြောက်ခဲ့ကျွန်တော်ဒီတော့နှစ်ဖက်တက်ပြီးသိင်းနဲ့ချီပြီးတတ်နေကြတာဗျာကွင်းထဲမှာမိုးသီးတွေပြုတ်ကြမိုးသီးကရန်သူတက်ပေါ်မှာပဲကြာတယ်ရန်သူကကျွန်တော်ချင်းနဲ့မိုးသီးမှန်ပြီးခေါင်းမူတဲ့ခါမှာဤသွေးလားစစ်တက်တယ်ဘာလို့လုပ်ရလဲတက်ညောဘုရားလုပ်ပေးတာဘုရားလုပ်ပေးတာဆိုတော့ကျွန်တော်ပြောမယ်ကျွန်တော်တို့အတွက်အကောင်းဆုံးကိုကျွန်တော်တို့သိတယ်ထင်တယ်တောင်ယေရှုကိုဘာနေမှာမထားချင်ဘူးလေတက်ရှိတယ်ရမှာမဟုတ်ဘူးဒါပေမဲ့စဉ်းစားကြည့်ပါဘုရားလုပ်ပေးတဲ့တေယဝိလုံသည်တင်မောသခင်ရွက်ထဲပါပါတယ်ဘုရားသခင်ပြစ်ချပေးတဲ့မိုးသီးများသည်အာကောင်မောင်းတန်စစ်သားတွေထဲပါဖြစ်လေဒါဘုရားသခင်ရဲ့ပြင်ဆင်ပေးမှုကလူရဲ့လုံဆောင်ချက်ထဲပါဖြစ်နေတယ်သာဖို့သာတာလူရဲ့နောက်တစ်ခုကြည့်ရအောင်နောက်တစ်ခုကျွန်တော်ပါပေးခြင်းလဲဆိုရင်ယေရမိ 29:17 ပြီးရင်ဖေရှား 55:8 ယေရမိ 29:17 ဖေရှားရနာဂတိပြန်ကန်းကြီးကအပိုင်ငယ်ရှင်းနေခုတဖာမိန်တော်မူဒီကငါဒီတင်တို့ကိုအကျိုးနဲ့စေခြင်းကကြံစီတော့အကြံမဟုတ်ပဲတင်းတို့ဒီမျောလင်းတော့အကျိုးကိုရမည်အကြောင်းငြိမ်ဝတ်စေခြင်းငါသာတင်းတို့အဖို့ကြံစီတော့အကြံတို့ကိုငါသိ၏ကျွန်တော်မေကျွန်တော်တို့အတွက်အကောင်းဆုံးကိုဘုရားသခင်ကြံစီထားတာကိုကျွန်တော်တို့အသေးချာမသိတဲ့အတွက်ကြောင့်သခင်ယေရှုကိုဘာနေရာမှာထားခြင်းလဲသခင်နေရာမှာထားခြင်းဒါကြောင့်မပြောတယ်ကျွန်တော်တို့အကြံစီနဲ့ဘုရားသခင်အကြံစီရှင်လာတဲ့အခါမှာဘုရားသခင်ရဲ့အကြံစီကကျွန်တော်တို့အကြံစီချက်မိုးနဲ့မြင်ကွာတယ်လို့ဘာဖြစ်လဲ။ကွာတယ်မြင်တယ်လို့ကျမ်းစာပြောတယ်။ဆိုတော့ကျွန်တော်တို့ယေရှုခရစ်တော်ကိုဘာလို့သခင်နေရာမှာမထားရလဲမထားချင်လဲဆိုရင်ဘာမှမသိလို့လဲ။ဘုရားကျမ်းစီ။ဟုတ်တယ်။အကောင်းဆုံးကိုဘုရားသခင်ကျမ်းစီထားတာကိုကျွန်တော်တို့မသိလို့ကျွန်တော်အဖြစ်ပြတချို့ပြောချင်တယ်။ပရမတ်ကုမြောက်ဘက်ကအသေးလူကြီးတယောက်အဝီစီပင်တူတယ်ရရခေါ်ရဲစူတောင်းပဲတူတယ်ပေတော်တော်နဲ့ပေ300မကဘာမှမထွက်ပါဘူးဥမာထုံးစံကရေမရရင်ပတ်စံပြေးစရာမလိုဘူးဒါပေမဲ့ तू ကဘေးအိမ်ကရေကိုယူနေရတော့သူများမျက်နှာကြည့်နေရကျွန်တော်ကျန်တဲ့ကြောင့်သားဘွားတော့အဲ့ဒီအိမ်ကတော့ပြီးရေချိုးလာဘေးအိမ်ကပိုက်မသွေပေးဘူးဆိုရင် तू ရေကန်ထဲမှာခတ်ချောက်နေဘေးအိမ်ကလည်းစိတ်ကူးပေါက်ရင်ရေပေးတယ်စိတ်ကူးမပေါက်ရင်ရေမပေးဘူးအဲ့တော့ तू ကဘူးစီတင်တူးချင်တူးတယ်မထွက်ပါဘူးเองเสียเนี่ยขอไปสุดาไม่อยากตลอดนี่ตัวสิทธิ์ได้จ๋าสิทธิ์จ๋าอะเนี่ยตัวเองเราย่อเราตัวอะไรนี่เปล่าป่ะเราดีเยเรมี29เราพับป่ะพับป่ะตัวเรายูโรดอทดิวอราแอนตี้ยีดวินตุยะตาเนี่ยยีไม่ถั่วกูพยาก็เลยสักแตกยาตาเนี่ยไม่ถั่วกูสรแล้วพยามาอาจารย์สิชื่อได้มั้ยสุดาไม่ทราบอ่ะอะเนี่ยตะละหลอกจ๋าได้คําเปลี่ยนดูเลยไอ้อภเวเนี่ยပထမတူတဲ့အပေါက်နဲ့ဒုတိယတူတဲ့အပေါက်ကတပေးတယ်မပေါဘူးလို့ရေထွက်တယ်ဗျာ။မျက်ရှင်ကပုံကြည့်ပါစေ။အာမင်။သူကဘာသတိခံလဲဆိုရင်ပထမလာမှာတော့တူတုံးကထွက်သွားရင်ထဲသမျှပိုက်တွေအားလုံးကကိုယ့်ရဲ့ကိုယ်ပိုင်ပတ်စံနဲ့ဝေရမယ်။အပြင်စေးနဲ့။တလကြာမှပေါက်ရေထွက်တဲ့အတွက်ကြောင့်သူကအစိုးရဝန်ထမ်းဆိုတော့သူတို့စက်မှုတက်ကဝန်ထမ်းတက်တာအနေနဲ့ပေးတဲ့ပိုက်လုံးတွေကိုဈေးလုံးချူတာဆိုတယ်ဘာလို့လဲ။ပတ်စံတော့တက်တာပါလေဗျာ။ပတ်စံတော့တက်တာ။အဖေကတလားအချိန်ဆွဲတာလည်းမလုပ်နဲ့အစီအစဉ်ရှိတယ်နောက်တရားယုံကြည်သူပဲသူကရန်ကုန်မြို့မှာကြော်ညာဆိုင်းဘုတ်တွေဓာတ်တိုင်တွေအဲ့လိုလမ်းမေးတွေမှာတတ်တဲ့အလုပ်ကိုလုပ်တယ်ခရီးရန်တည့်ရမှာသူကအဲ့လောက်မှာစတောက်ချက်တင်တယ်သူပါဝင်တဲ့အဲ့လောက်မှာပါတယ်ကစီမနေ့ပြန်ကြရင်မြို့တော်စီပင်စီကကျွန်တော်တို့သွားပြီးတော့မှဒီကြော်ညာဆိုင်းဘုတ်တွေကတ်ရမယ်ကိစ္စနဲ့ပတ်သက်တော့တော်တော်ဘယ်လိုခေါ်မလဲသူတို့တင်တာခေါ်တာပဲလောက်လို့လေကန်ထရက်သဘောမျိုးပေါ့တော့ဟိုလေးလိုင်းခေါ်တာအဲ့ဒါအဖွဲတွေကရှောက်လာတော့တင်ရကျွန်တော်ယူချင်ပါဘာလို့စိုင်းဘုတ်အဟောင်းတွေကိုဖြုတ်ပြီးစိုင်းဘုတ်အစ်စ်တွေတင်မဲ့ရာပြီးရောက်လာပြီတော်တဲ့တစ်ခါလေးတွေနဲ့တွေ့အကုန်ဒီအားလုံးစပြကြော်ညာတော့ဘောက်ချော်ယူချင်တာလို့ကြော်ညာဖို့ကုန်ဒီအားလုံးကဒီစုလေဇေဒီနဲ့တမန်တော်ယေရှုံကြားတောင်းရှောက်ဒီတန်စကားတွေမှာကတ်ချင်တာကတ်ချင်တော့သူတို့အပြတ်တင်ကြစတောင်းလေးပါစတောင်းလေးပါအဲ့ဒါတော့လည်းစတောင်းနဲ့သူလည်းစတောင်းပါပြဲဒီဟာရလို့ရှိရင်လည်းကျွန်တော်ကုန်ဒီမှာမျက်နှာရပြီတဲ့
ကော်မတီလူကြီးတွေကဘာပြောကျွန်တော်ရဲ့ဂျိုးပန်းမှုကိုအတိမပြုတော့ဘူးကျွန်တော်ဆုတောင်းလို့အားလုံးဆုတောင်းတာဒါပေမဲ့အောင်စင်းထွက်တဲ့နေ့ပေါ့ကျော်ညာကပ်ပိုင်ခွင့်ရသွားတဲ့ကော်မတီကိုကျော်ညာတဲ့အခါမှာသူ့ကော်မတီမှာပါဘူးဟာစိတ်သက်တော်ကြာစိတ်သက်ကြီးကြတာဘယ်လိုဖြစ်တာလဲအလိုတော်ဝန်ခံနိုင်ဘူးအဲ့ချိန်မှာသူယေရှုကိုသူ့ရဲ့နှလုံးသားရစားပြီးတော့တခင်ပြရပါဘာကြောင့်လဲဆိုတဲ့မေးခွန်းကိုအကြင်ကြင်ခါခါမေးပြီးတော့သူစိတ်တက်ကြဖခင်ကြောင့်မလာခြင်းတော့ဒါပေမဲ့ဖခင်သခင်သူ့အတွက်ကြံစီထားတဲ့အကောင်းဆုံးကကြံစီကိုနောက်မှသဘောပေါက်တယ်အဲ့ဒါပါလဲဆိုရင်သူနဲ့အတူတူရှောက်လာတင်ပြီးသူအပင်ခံတဲ့အခါမှာရသွားတဲ့အဖွဲကကြောညာနေကတ်တယ်နလာတော့မပြည့်ဘူးဗျတို့တော့စီမရအမိတ်ထထုတ်တယ်အဲ့ဒီစူးလေနဲ့စူးလေဇေဒီနဲ့ဘိုချုပ်သမားရရှိအောင်ကြားမှာရှိတဲ့တန်တန်းတွေကိုအစ်စ်ပြောင်းလဲတက်ဆင်တော့မယ်။အဲဒါကြောင့်တက်ထားတဲ့ကုမ္ပဏီတွေဘယ်နှလားအတွင်းမလုပ်ပေးပါနဲ့။ဖြုတ်ပေးပါကို။ဟာ။ကိုတက်ထားတာကအစ်စ်ကြီးပဲရှိသေးရဲ့နော်။အကုန်ဖြုတ်ပါတယ်ဗျ။အကုန်ဖြုတ်ပါ။ရှုံးနေရှုံးနေ။အမှသူဘုရားလိုတော့ကြည့်။အကယ်၍ကန်ထရိုက်တာရမယ်ဆိုရင်သူမှဖြစ်မှာ။ရှုံးရှုံး။အစားတော်တော့သူကအဲ့နာကဖြတ်မောင်းလို့အချာကုမ္ပဏီကစက်ပြကြောင်ကြောင်တောက်ချေကြောင်ကြောင်ကတ်ထားရင်အဲ့ဒီကမင်းသားမင်းသမီးတွေပြုံးဖြည့်ဖြည့်လုပ်ပြီးတော့သူ့လောက်တို့ခံစားအဲ့ဒါမှသူကရှုံးနေသူတယောက်ပေါ့အဲ့ပုံတွေကိုမြင်တိုင်းမှသူ့ရှုံးဖို့သူကဝန်ခံတယ်လို့ဖြစ်နေတယ်နောက်ပိုင်းမှသူသိသွားတယ်ဩနောက်နေ့သူကကားမောင်းတဲ့ခါမှာဟိုကားကြီးကဖြုတ်ပြီလားဟုတ်ဘုံတို့ကားလေးပြီးတယ်ဘုံတို့ပြန်ပြန်ဖြုတ်ကြအဲ့မှသူသဘောပေါက်တယ်မဟုတ်ရင်ဖြုတ်ရမယ့်သူကငါဖြစ်မှာဖခင်ကဖြုတ်ရမယ့်အတူတူဆိုတော့တက်ကိုမတက်ဘူးဗျာကြံစီတော့ဒါကျွန်တော်ရဲ့ကိုယ်လေးဖြစ်ဖြစ်အာကျွန်တော်ကြီးတိတ်မမမင်းလက်ထောက်ရှေ့ဖြစ်မှာတည်းဒီတန်တော့မှာရှောက်ပါလေရှက်ပြီလေဆန္ဒပြရဲ့အချက်ဒီဇင်ဘာလမှာကျွန်တော်တန်တော့အသိတော်မှာကျန်တာသွားတယ်ဘူးစီစဉ်ထားပြီးသားတော်တော်ကြာကြာဒါပေမဲ့ဒီလာတဲ့ခါမှာတန်တော့တင်းအောင်ဆရာဘက်ကနိုးလို့ဖြစ်လာသူယုံကြည်သူတွေအလုံးမအားလို့မဖြစ်ဘူးဆိုတော့ကျွန်တော်လည်းတမျိုးခံစားရတယ်ဗျာလက်ကိုပြောထားတာသူပြောထားတယ်ဒီလာကြမှာနိုးဆိုတော့တမျိုးတည်းကကျွန်တော်မလုပ်လဲဆိုရင်လိန်လက်မှတ်ကိုတဲ့ငိုပန်တော့ဘလို့ခေါ်တယ်ဝင်ဖို့မလုပ်တော့ပဲနဲ့ဒိန်လက်ကကိုရန်ကုန်ပန်တော့ပန်တော့အာကော်လာလာမိုပီကော်လာလာမိုပန်တော့ဒါလိုက်ပဲလုပ်လိုက်ပြန်ဟိုယူရပီဇာလည်းမရှိတော့ဘူးအဲ့ဒါကျွန်တော်မလေးရှားမှာနှစ်ထောင်ရှိဆရာဦးလက်မြေလည်းပါတယ်ကျွန်တော်သွားကြတယ်သွားရင်းလေဟိုမှာကျွန်တော်ကဘာလုပ်ရလဲဆိုရင်ပြန်လာခန်းဒီမှာလိန်ရင်ကုမ္ပဏီမှာကျွန်တော်ပြန်မယ့်နေ့မှာလိန်ရင်လက်မှတ်ကွန်ဖရင့်ဖြစ်မဖြစ်အများကသွားသွားပြီးတော့ကြည့်ရပါကြည့်တဲ့အခါမှာဒီဂျီယုံကိုသွားတဲ့အခါမှာဒီဂျီယုံကပါပြောလို့ဆိုရင်လေရင်ဒီပစင်းတော့ဘူးတဲ့ဒီဝင်းနေကတီဂျီလေရင်ကမလေးရှားလည်းမလာတော့ဘူးတဲ့ဟာလာအဲ့ဒီမှာလည်းမစင်းတော့ဘူးဘာတော့မှလည်းမစင်းဘူးရှောက်ဝါတွေကနေစိတ်ကိုမလုပ်ထားတယ်တိတ်ပိုက်ထားတယ်ဒီရှောက်ဝါတွေအားလုံးနေစိတ်ကိုတိတ်ပိုက်လိုက်တယ်တိတ်ပိုက်လိုက်တော့ရှိပြီးသားခီးတယ်တော့အတက်စင်းလုံးလို့အဲ့ဒါကျွန်တော်တို့ကို MH လို့ခေါ်တဲ့မလေးရှား airline ကိုစီစဉ်ပေးပြီးတော့ရန်ကုန်ဒါရိုက်ကျွန်တော်တို့ဆရာတပည့်တယောက်ရန်ကုန်ဒါရိုက်ပြန်လာတယ်ဘာတော့ဝင်စားမလို့တော့ကျွန်တော်ပြောချင်တာဘန်ကောက်ဝင်မဲ့လက်မှတ်ကြီးဝယ်ခဲ့မယ်ဆိုရင်လည်းဘာဖြစ်လဲဖရားသိတယ်ကြကျွန်တော်ဘန်ကောက်အသင်းတော်နဲ့ချိတ်ထားတဲ့ဒိတ်ပြီးရှောက်ဝါရီဘန်ကောက်အပြူဆိုင်ရာလေးစိတ်ကိုသိမ့်ပိုက်ပြီးတော့ဘာလုပ်လဲစတန်ပြနေတယ်နေပဲဘာမှလို့လို့ဖရားလည်းသိတယ်ကြတော့ဖရားကအဲ့ညင်းပယ်မှုတွေခံရတဲ့အခါမှာစိတ်တလုံးထဲမှာတော့ခါသိတယ်ကြဒါပေမဲ့နောက်ပိုင်းမှာဖရားရဲ့အလိုတော်သိသွားတော့ဖရားကကျွန်တော်ထဲကွက်ချင်တယ်ကြည့်လေကဘာဥကြခါကြီးဆက်လာမှာအာဗြဟံကအိမ်ထဲမှာလက်ပတ်လမ်းရှောင်းပြီးတော့မှတားတယောက်ဘလို့နီးနဲ့လူလောကထဲမှာငါပိုင်ဆိုင်ရမလဲလို့စဉ်းစားရကြက်နေတဲ့အချိန်အာဗြဟံကကလေးတယောက်အတွက်ဆိုးရိမ်ပူပန်မှုတွေဖြစ်နေတဲ့အချိန်မှာဖခင်ကအာဗြဟံကိုနောက်ထပ်နှစ်ပေါင်း400အတွင်းမှာဣသေလလူမျိုးတွေဖြစ်ပြမဲ့အရာအားလုံးကိုယူပါရပါလို့လဲပြောချင်တာအာဗြဟံကတယောက်ထဲတော်သူအတွက်ကောင်းစားနေတဲ့ခါမှာဖယားသခင်ကအာဗြံက6လတာကာလအတွင်းမှာလူဖြစ်လာမဲ့ကလေးတယောက်ပဲကောင်းစားနေတဲ့အချိန်မှာဖယားသခင်ကနှစ်ပေါင်း400ဆာအာဗြံကိုဘာလို့လဲချက်ပြလိုက်တယ်။အာဗြံကမျက်စိမျက်ပါလဲမျက်တောင်ဝေးတဆုံးမဲ့မြင်တယ်။ဖယားသခင်ကဘာချက်ပြလိုက်မျက်စိဒါကျွန်တော်တို့ရဲ့အမြင်ကအများသိသိနေတော့အဲ့တော့ဖယားကသခင်ညာမှာထားလိုက်တာဖယားဘယ်ဆိုဘယ်ညာဆိုညာဖယားသွားဆိုသွားပြတ်ဆိုရဘာမှမသိပြီမသိချာတာကတော့ဖခင်ကဘယ်တော့မှကျွန်တော်တို့ကိုမကောင်းတဲ့နေရာမခေါ်သွားဘူး။ဟာလေလုယာ။ဖခင်ရဲ့ဥဆောင်ခြင်းမှာကျွန်တော်တို့အကျိုးအတွက်ပဲဆိုတော့ကျွန်တော်သိစေချင်တယ်။ဆိုတော့တခါတာကျွန်တော်ဘာလို့အခင်ညာမှာမထားချင်လဲဆိုရင်ကျွန်တော်တို့အတွက်ဖခင်ကြံစည်ထားတဲ့အကောင်းဆုံးသောအရာကိုကျွန်တော်ဘာဖြစ်လဲမသိတဲ့အတွက်ကြောင့်ဖြစ်ပါတယ်။အဲတော့ကျွန်တော်ကြည့်ရ
ဒီကောင်းစဉ်အောက်မှာကျွန်တော်လူနေရဒုက္ခချင်ဘုရားသခင်ကြံစီထားတဲ့အကြံစီကိုမတိတဲ့အတွက်ကြောင့်ငင်းမိတဲ့လူတယောက်နဲ့မတိပေမဲ့ဘုရားသခင်ကြံစီတဲ့အရာအကောင်းဆုံးလို့တိတဲ့တောင်ဝန်ခံတဲ့လူတယောက်အဲ့တယောက်ကြောင့်ကျွန်တော်နိုင်ရှင်ပြီးတော့ဝင်လာပြီးချက်ပထမကပေတရုလို့ပြတ်ပြေးပါပေတရုကြောင့်ကျွန်တော်ကြည်ဖို့ဖိတ်ခေါ်ချင်တယ်တမန်တော်ဝတ္ထုခန်းကြီး30ကိုကျွန်တော်ကြည်ရအောင်အပိုက်ငယ်1နှစ်ကျွန်တော်ဖတ်ပြပါတမန်တော်30 1နှစ်ပေတရုနဲ့ဒီတက်ကိုခေါ်တော့တဲ့ဒီတရားကိုအချို့တော့သဘောကောင်းနေလေအမြင်ဖြစ်တော့ဒီလိုရှိတယ်သူတို့ဒီမိမိရှိတယ်များတော့သူတို့နဲ့ဘောကတည်းကနားလေးရထားမယ်ဘာလို့လဲကောင်းနေလေတမှုကိုနေတူတတ်တာကျွန်တော်အုံးချက်တော့ဆုံးကျွန်တော်ကလိုက်ဆိုပေးပါကျေးဇူးတင်ပါမထိုးသူသည်ထိုးသူသည်မိမိအိမ်တွင်ရှိသည်မြသောသူတို့နှင့်တကွဘုရားဝိ၌ဝိလျော်၍မိမိအိမ်တွင်ရှိသည်မြသောသူတို့နှင့်ဆိုတာလေးကိုပြောချင်တာရှိသည်မြဆိုတာကျွန်တော်မြင်သားပေးချက်လိုက်ဆိုပြပါဘုရားသခင်ကိုဘုရားသခင်ကြောက်ရွံ့ခြင်းရှိသဖြင့်ကြောက်ရွံ့ခြင်းရှိသူများတို့အားများစွာသောဆွံ့ကြဲခြင်းကိုပြု၍ဒုတိယတစ်ချက်ကဆွံ့ကြဲခြင်းဒါလည်းကောင်းတာပဲရှိသဖြင့်လည်းဘုရားဝင်နိုင်မှုတော့ပဲများစွာဆွံ့ကြဲတယ်နောက်တစ်ချက်ဖတ်ပြပါဘုရားသခင်ကိုဘုရားသခင်ကိုအစဉ်ဆုတောင်းလေးရှိအစင်ရှိသမျှများစွာအစင်ပြောမယ်ဆိုရင်သစ်ပင်တစ်ပင်လို့ပြောမယ်ဆိုရင်ကောနေလေးအသက်တာကအမြေကြီးပေါ်မှာရှိတဲ့သစ်ပင်မှာအသီးတွေပြပြဝဝပြီးတာနဲ့တူတယ်ဝမ်းနဲ့ဆရာကောင်းတာအမြင့်မရှိဘူးညကောနေလေးအသက်တာမှာကဲတင်ချင်းဆိုတဲ့အခြေခံအုံမြင့်မရှိဘဲနဲ့ခရိယံအသက်တာဆိုတဲ့ကောင်းသောအခြေတွေတော့အသက်တာမှာဖြစ်နေတယ်ပေါင်းကမ်းမဖြစ်ဘူးလေ။နိုင်ဒီဗိုလ်ရှင်မော်နီဒီဗိုလ်ရှင်ပြီးသားဆိုတဲ့မမှန်လို့မရင်။မြားစွာဆွကျင်းနေရင်အစင်ဆုတောင်းနေရင်လည်းကောနေလီပြီးသားဆိုပဲကြမှာလေ။နိုင်တယ်။ကြာ။ဟောဘုရားအောင်ရချစ်တယ်နော်။တော်တော်များများယုံကြည်သူတွေလည်းကျွန်တော်ဗမာပြည်မှာတွေ့ဘူးလေဗျာ။ကျန်းစာကျွန်တော်ဖတ်တာထက်တာပိုလေးလာ။ဆုလေတောင်းတယ်ဒါပေမဲ့ကတိကြီးသဘောမပေါက်ဘူး။ခရိယာအတ္တတာရှိတယ်။ဒါကတော့ခရိယာအတ္တတာဆိုဒီမှာကဲတင်ချင်းပေါ်လိုက်ထပ်ဆင့်ပြီးပါလောက်ပါမယ်။ဒီလိုရတယ်။ကျွန်တော်ကြားခဏပြောတယ်။ကာကြီးကေတင်ချင်းခါခွေးခရိယံအသက်တာ။ကားငယ်ရောက်လာမှာဂိုင်ကနာ။ဒါကျမ်းစာထဲမှာတော့ဂိုင်ကနာဆိုတာဘာမှမပါဘူး။တချို့ကမေးတယ်နော်။ခမရဘေဂိုင်ကလေ။ကျွန်တော်တို့ဆရာကြီးဆိုငယ်လာပြောတယ်။စပြစ်ခိုင်းရ။ဟုတ်တယ်။ဒါဒီစပြစ်တော်ရင်ချင်းတယ်။ဒါလို့ဒီ။ခမရဖြစ်ကြတယ်စပြစ်ခိုင်းတယ်။ဘေဂိုင်လည်းစပြစ်ခိုင်းတယ်။မှန်တယ်လေစပြစ်ခိုင်းဆိုတာဘာမှမပါဘူး။ဆိုတော့တချို့ကဘာအရင်လာတယ်။ဂိုင်ကနာနံပါတ်1ပြီးတော့မှာခရိယံအသက်တာနောက်ဆုံးမှာပါပဲကဲကဲကျေးဇူးပါဘာဖြစ်လဲတော်တော်လေးစားမှာကာကြီးကဲတင်ချင်းကဲတင်ချင်းမပေါက်တဲ့လူတယောက်ဟာအသက်တာဘယ်တော့ပဲကောင်းကောင်းပဲလဲကြာမှာနည်းပဲကြာဘာလဲဘုရောကောင်းလဲဒါအိဖက်ဩဝါဒစာအခန်းကြီးမြင့်နဲ့အခန်းကြီးမြင့်အပိုင်ငယ်၈နဲ့၉ပြီးမှာအိဖက်မြင့်၁၀လာလို့ရအိဖက်မြင့်၈ကိုပါပါလေကျေးဇူးတော်အားဖြင့်ကဲတင်ချင်းလို့ရောက်တယ်လို့ပြောတယ်if at 30ကတော့ကက်တင်းရောက်တဲ့သူကတောင်းရအချင်းချင်းရမယ်လို့ပြောတယ်။အဲ့နှစ်ခုကလင့်ချီတယ်။တစ်ခုကလူမမြင်ရတဲ့ဒီကြီးအောက်ကအသက်တာ။တစ်ခုကတော့လူတွေမြင်လို့ရတဲ့ဒီကြီးပေါ်ကအသက်တာ။တကယ်တော့အပေါ်မှာကျွန်တော်တို့လုပ်နေတဲ့အရာတွေအားလုံးကအောက်ကအရင်မြစ်ကနေဝေးထုတ်လိုက်တဲ့ဆွမ်းပကားတွေနဲ့လုတာခရိယာတတ်တာဆိုပြီးမှကက်တင်းစိတ်ချမှုကနေထွက်လာတဲ့အသီးပွင့်တွေဖြစ်ပေါ်လို့ကရင်စိတ်ကြောင့်ဝင်ထွက်လာတဲ့အသီးပွင့်မှုပဲနဲ့အသက်တာကြီးပဲကောင်းပြနေအဲ့ဒါကဘုရားသခင်ရှိမှာအတူရမယ်။ပါရိရှဲကြီးလည်းလုပ်နိုင်တယ်ဒါလေ။ဟိုဆူတောင်းချက်အရှိကြီးနဲ့ဆူတောင်းလာလို့စိတ်ကိုယ်တခုမှန်မှန်ပေးတာလို့ပါရိရှဲတို့လည်းပါရိရှဲတွေမြဲသွားမှာ။ဆိုတော့ဘုရားသခင်ကစိတ်မကောင်းဘူး။စိတ်မကောင်းတော့ဘုရားသခင်ကကြီးလိုက်တယ်။ကျွန်တော်ကျမ်းစာထဲမှာတွေ့တာအဲ့ပုံစံအများနဲ့တွေ့ရမှာ။ဘုရားသခင်ကဥပမာကျွန်တော်နှိုင်းရှင်ပြီးပြောရဲဆိုရင်ကျမ်းစာမှာဖတ်ပါလေတော့တမန်တော်ရှင်းမှာဆိုရင်အေထရိုပီအမှတ်သူက
အဲ့တော့ပြီးပြီကနေနားတယ်ဗျာဘယ်လိုလားယေရုရှလင်ကိုလာတယ်လာတဲ့ယေရုရှလင်ချက်ကဘုရားကိုယေဟောဝါဘုရားကိုကိုးကွယ်ဖို့ကိုးကွယ်ပြီးတော့ပြန်ကြောင်ပြန်နေပြီးယထာဘုံမှာလည်းချမ်းသာဖတ်တယ်အေရှာအနာဂတ်ကျမ်းခန်းကြီး53ကိုဖတ်နေတာဘုရားကဖြစ်တယ်အော်ဒီခီဒီလူမဲပေါ့ဒီလူမဲမိုင်ပေါင်းများစွာကနေယထာနဲ့ညီယထာနဲ့လာပြီးယေရုရှလင်မှာရှိတဲ့ထာဝရဘုရားဘာလို့လဲကိုးကွယ်သူတို့ကဘယ်လိုခေါ်မလဲယူဒဘာသာကိုဝင်တဲ့တပါးမျိုးသားပေါ့သူကဘာလို့လူတွေရှိ Proslite Jew လို့ခေါ်တယ်အသွေးသားအဖြစ် African ဒါပေမဲ့တော့ဘာလို့လဲတာယေဟောဝါဘုရားကိုပဲကျွန်တော်ကိုးကွယ်မယ်ဆိုပြီးကျွန်တော်ထင်တယ်အေဂါလိမင်္ဂလာတွေပါခံပြီးတော့မှသူတို့ကဒီပါပါလည်းဝင်တယ်ဆိုတော့ကလာလာလာတယ်ဗျာကျမ်းစာတာဖတ်တယ်တလုံးမှမှန်တယ်မှန်တယ်ခရစ်တော်ကပြောတာလေငါ့ကိုအမိမပြုရဘယ်သူမှခမဲတော်ထံသို့မရဘူးသူကဘယ်မှာကလည်းဒီဘက်ချမ်းဖြစ်နေပင်ဒီကုတ်တွေနောက်ပိုင်းကဖြစ်နေတာသူ့အဖြစ်ချက်ကဒါကြောင့်ပင်ချာတာတခုကပင်ဒီကုတ်တွေနေ့မတိုင်ခင်အထီးဆိုရင်တော့ငွားတုတ်စိတ်ခူကျိုးဆိုတဲ့ဟာလားအာရစ်ပူဇော်ခြင်းတနည်းအားဖြင့်ကရာနေမတိုင်ခင်အထီးဆိုရင်တော့ငွားတုတ်စိတ်ခူကျိုးဆိုတဲ့ရစ်ပူဇော်ခြင်းအားဖြင့်အသက်ရှင်တဲ့ဘုရားကိုသိတယ်ဆိုတာဖြစ်နိုင်လေရစ်ကောင်စစ်ဖြစ်တဲ့ခရစ်တော်ကလိုက်မှာ AD 30မှာအသေခံပြီးကြတဲ့ကငွားတုတ်စိတ်ခူကျိုးတွေအားလုံးဘုရားကမတော်လိုက်နဲ့ရစ်နဲ့ပူဇော်ကဖယ်လိုက်လို့ပြောတာဆိုတော့သူကကျွန်တော်မြင်တဲ့ဓမ္မဟောင်းပုံစံနဲ့သွားနေတယ်ကျမ်းစာဖတ်တယ်သူကလေးဟာသူငွေညက်တဲ့သူရှိမှာဘာမှအတန်မထွက်တယ်ပဲထိုးသူကအတန်မထွက်ဘူးအဲ့ဒီထိုးသူဆိုတာကသူကဇာယိဆရာကူလိုက်လားနောက်တယောက်လားဆိုသူသိချင်တယ်အဲ့ဒါဘုရားသခင်ကအဲဒရိုဂီအမှတ်ပြန်တဲ့လမ်းနဲ့အနည်းဆုံးမှရှိနေတာဘယ်လိုလဲဆိုရင်ဖိလိပ္ပုဖိလိပ္ပုကရှင်မာရိမြို့မှာအမှုတော်ဆောင်နေတယ်ဖိလိပ္ပုကိုတရှမဝင်ကျတော့တိတ်ကကနာထဲမှာခေါ်ချလာပြီးတော့အဲ့ရထားနားမှာသွားချချတော့ဘိုလ်လူကကျမ်းစာကိုအတန်ထွက်ဖတ်တာအဲ့ဒီခေတ်ကလူတွေကကျမ်းစာဖတ်ရင်အတန်ထွက်ဖတ်တယ်ဆူတောင်းတယ်အတန်အကျယ်ကြီးတောင်းတယ်အတတိတ်ပုံတော့ကျန်းစာဖတ်တော့သူကမေးတယ်ဗျယထာနာလူဘေးချင်းရှင်ရှောက်တော့ကိုဖတ်တာကိုနားလေလားဟောပါပြောတယ်တုံတင်ပြည့်ပြင်တော့သူမရှိရင်ကျွန်တော်ဘယ်လိုနားလေပါခဏအတိတ်ပဲနားလေလို့ကျွန်တော်ရှင်းပြပါဦးယထာပုံမှာတက်ထိုင်ကိုဖိတ်ထိုင်တော့ကိုကမေးတယ်ဒီကျန်းစာရေးတဲ့ရေရှာရကဒီတိုးဆိုတာသူ့ကိုသူပြောတာတခြားပြောက်ကိုပြောတာလားအဲ့ကျွန်တော်ဖိလိပ္ပုကအခွင့်ကောင်းပြီးတိုးဆိုတာယေရှုခရစ်တော်ကိုပြောတာဘောဆိုပြီးကယ်တင်ရေးခေါ်တာလည်းဟုတ်လို့ပေါ်ငန်းဖြစ်ပါတယ်တက်စနာပါလေဘုရားကိုကိုယ်နဲ့ကျမ်းစာဖတ်တယ်လားကဲတချင်းဘုရားဘုနဲ့ကောင်းလေးကြီးလက်ခရိယာတက်တာနဲ့ပတ်သက်တာအကုန်ရှိတယ်ကဲတချင်းမရဘူးဒါတော့ကောင်းလေးကြီးနေတဲ့လူနဲ့အနည်းဆုံးမှရောက်နေတဲ့ပုံပေါ်ရတယ်ပေထရုအဲ့တော့ဘုရားဆရာမောင်းလိုက်ဘုရားတို့ကတန်ခေါ်တာကောင်းတယ်ဒီလိုရှိတယ်ကောင်းလေးကြီးပေထရုကောင်းလေးကြီးကိုကောင်းမြင်တမန်ကထင်ရှားတယ်ပေထရုကတော့ယူပါရုံရတယ်ကောင်းလေးကြီးကတော့ဘာလဲကွာခေါ်လို့ပြောတယ်။ပေတုကတော့လိုက်သွားလို့ပြောတယ်။ဖျားခင်ပေးသမျှယူပါယူပြီးဗျာလေးတော်လေးလားအမြဲတမ်းစုံတွဲစုံနေတာပေါ့။ကျွန်တော်မှပြမကျွန်တော်ကြားဘူးလေ။ဟိုကျွန်တော်တို့ဆရာဒေါက်တာအောင်မန်းပြောနေတဲ့စကားလူတယောက်ရောက်လာတယ်။ဟာလေလုယာပရစ်လာဟာလေလုယာပရစ်လာအာနေရာမှာချစ်ကြတဲ့တရေချာခင်ညတော့ကအိမ်မက်ထဲမှာဖျားခင်ကငါ့ကိုဘာလို့ဝစ်ဖို့ပြောတဲ့ဂျာကင်ကဟာလေလုယာပရစ်ဆိုဝစ်ဖို့စီမှာကျမလာတော့ဘူး။အဲ့လိုမျိုး perfect ရောက်အောင်နေရာမှာရှိတယ်။ဒီကမတက်တာပြတော့ယူပါတယ်လေဒီနေ့ထိအိအိပြန်လဲသူ့ကိုဒီအင်ကြီးကိုဖခင်ကကျွန်တော်ကိုပေးဖို့ပြောတယ်ဆိုရင်ဒီအင်ကြီးသူ့ကိုပေးဖို့ဘုရားရှင်စီစဉ်ထားတယ်ဆိုရင်သူ့ကိုပေးဖို့လေကျွန်တော်ကလုပ်ပါလေဟုတ်တယ်အဲ့ဒါဇုံတွဲဖြစ်ရမှာအခုဒီမှာကြည့်လေကောနေလီကိုခေါ်သွားခေါ်ဖို့ပြောတယ်ဖခင်ပေထရုကိုလိုက်သွားဖို့လေရှိရှိနေတယ်မြောက်လို့ဘာလို့လဲဆိုရင်ပေသူကအားလုံးသိတယ်ဘုရားမာသဲ16မှာပြောတယ်ကောင်းငင်နိုင်ငံရဲ့တော့တွေကိုမဲလက်ထင်မှာတော့ဆိုတာအခွင့်အာဏာတော့ဆိုတာဖွင့်လင်းခြင်းကိုပူဇော်ပြုတယ်ဆိုတော့တမန်တော်တိရှိမှာပြောတဲ့ယေရုရှလင်မြို့မှာစတော့ယူဒပြည်ရှမာရိပြည်မြေကြီးဆွတ်တိုင်အောင်ဆိုရဲဧဝံဂေလိတကားကြီး၃ချက်ပေါ့ E1 E2 E3 လို့ခေါ်တယ်ဧဝံဂေလိ1ဧဝံဂေလိ2ဧဝံဂေလိ3လို့ခေါ်တယ်ဧဝံဂေလိ1ကယေရုရှလင်မြို့တမန်တော်မြတ်မှာပေထရုလူသူညီကို120နဲ့အေဝံဂေလိဝင်ကချင်အဖြစ်လူ3000ပြောင်းလိုက်တဲ့အခါမှာပထမတကားကိုပေထရုကလိုက်တယ်။အဲ့မှာကျမ်းစာမှာပြောတယ်ပေထရုဒီမတ်တရရလို့ပြောတာ။လူတို့အလယ်မှာပေထရုကထပြီးတရားဟောတယ်ပြောတဲ့အတွက်ကြောင့်တေချာတာတကူကယေရုရှလင်မြို့အေဝံဂေလိပထမဆုံးတကားအချက်ကြီးကိုလူဖွင့်တာ။ကရှမာရိနယ်မှာတော်ပြီးအေဝံဂေလိလုပ်တာတော့ဖိလိပ္ပု။ဒါပေမဲ့ဖိလိပ္ပုလုပ်တာကိုဘုရားခင်ကဘယ်လိုခေါ်မလဲ။အတိမတ်မပြုသေးဘူးဘုသူ့ထပ်လုပ်တယ်
ပေတုလူပြီးပေတုသွားမှုတော့ဆောင်ပါရှင်မာရိနယ်ရဲ့အေဝီလီတကာဖွင့်တာအတိဖြစ်ခဲ့တာအခုတော့ဘာတကားလဲတဘာမျိုးသားပြောင်းလဲဖို့ဆိုတော့မြေကြီးစွန်းတိုင်အောင်အေဝီလီတကာဘုရုလွတ်မယ်ဖယားအစီအစဉ်ရှိတယ်ဖယားကတစ်ချက်ကုတ်နှစ်ချက်ပြတ်ဘာလုပ်ချင်လဲဆိုရင်ပေတုအားဖြင့်ကောနေလီကကေတင်ချင်းလမ်းကိုကေတင်ချင်းဒီလမ်းပဲတော့ဒီလမ်းပါ The way of salvation ကေတင်ချင်းဒီလမ်းကိုတိဖို့ဖြစ်တယ်လို့ကောနေအေဒရုကလည်းကောနေလီအားဖြင့်ဖယားသခင်ဤအကြံအစီတော်ကိုတိဖို့ဖြစ်ပါတယ်။နောက်တော့ဖယားသခင်ကသူတို့နှစ်ယောက်ကိုအပြန်အလှန်သုံးတာဗျ။ကောနေလီအားကောနေလီရဲ့ကွက်လက်ကိုလည်းပေတရုအားဖြင့်ဖြည့်တယ်လို့ပေတရုရဲ့ကွက်လက်ကိုလည်းကောနေလီအားဖြင့်ပါဖြစ်တယ်။သူတို့နှစ်ယောက်ကအပြန်အလှန်လုံးအပ်နေတယ်ပေတုကောင်းထဲမှာရှိနေတဲ့အရာဘာလဲဆိုရင်သူကဒီလိုရှိတယ်ဂျူးတွေရဲ့အမှားရွက်တဲ့အယူပေါ့ပေတုကလည်းဂျူးတယောက်ဂျူးခရစ်ယာန်တယောက်ကိုသူကဘယ်လိုမြင်လဲဆိုရင်သူကဒီလိုမြင်သားလားယူဒဘာသာဝင်ကနေခရစ်ယာန်ဖြစ်တယ်ဆိုတာကသဘာဝကျဒါပေမဲ့တပါးအမျိုးသားတယောက်ကခရစ်ယာန်တိုက်ရိုက်ဖြစ်ဖို့လုံးဝမဖြစ်နိုင်တဘာမျိုးသားတယောက်ခရိယံဖြစ်ချင်တယ်ဆိုရင်ယူဒဘာသာကိုအရင်ဝင်ရမယ်ယူဒဘာသာကနေတဆင့်မှာမဖြစ်လို့ရမယ်အဲ့တော့တဘာမျိုးသားကိုရေပြားကြည့်ခိုင်းတယ်ကျောင်းသားတွေကတော့တိတိကိုရေပြားကြည့်မလားတိမောသိကိုရေပြားကြည့်မလားအကြီးအကျယ်ယေရုရှလင်ကောင်းစားမှာပြဿနာတက်တာပါတမန်တော်ဆက်ကားပါဆိုနောက်ပိုင်းတော့ပြီးရင်တဘာမျိုးသားတွေကအထူးလဲစားဖြစ်ပြီလေနောက်ဆုံးမလုပ်လိုက်လေယုတ်သူရှေ့မှာပူဇော်တဲ့အကောင်ရဲ့သားကိုမစားနဲ့၊လက်ပြီးညပြီးသေးတဲ့အကောင်ကိုမစားနဲ့၊မတရားသောမိထုံကိုရှောင်မှာပြညတ်ချက်ကနည်းနည်းလေးပြော့သွားတယ်ဗျ။ဟုတ်လို့ကဘာလို့ရှင်းလာလဲ။တပါးဥသာခရိယာရောက်တထောင်ချီတထောင်လုံးကိုကျူးရဘာလို့ရှင်းလာလဲ။ရေပြား။ဒီချက်တော့မလင်းရင်မင်းတို့ခရိယာမဟုတ်ဘူးလို့ပြောချက်တာ။အဲတော့တမန်တော်၁၅မှာယေရှုရဲ့ညီတော်ယာကုပ်နဲ့တမန်တော်တွေကောင်းချင်းရိုက်ပြီးတော့ဘာလို့ကအဲ့ဒီတသက်တော်ကြီးကြီးကျယ်ကျယ်ဖြည့်ရှင်းရတယ်။ကျွန်တော်ပြောချက်တာပေတရုသည်အဲ့တော့တမန်တော်၁၅မှာရောက်သေးတယ်နော်။တမန်တော်တစ်ဆယ်မှာပဲရှိသေးတယ်ဒါသူကဘာကင်ထားလာတာရှင်တော်ဝိညာဉ်တော်ကယူတာမျိုးအတွက်ပဲဖြစ်တယ်တပါးမျိုးတိုင်းပဲခွဲထားလို့ရှိတယ်ဒါအဲ့ဒါအတိကင်ထားလာဆိုတော့လာခေါ်တယ်လာခေါ်နေတဲ့အချိန်မှာပေတုကဘာဖြစ်လဲဆိုဗိုက်စာနေတယ်ဗိုက်စာနေတဲ့အခါမှာဖြစ်ချင်တော့အိမ်ရှင်ကလည်းသမင်းတွေကြီးတွေသွားဖြစ်နေတယ်အားလုံးသိပါတယ်ဗိုက်စာတဲ့အချိန်ကဘာစိတ်ကူးကြီးလဲဆာဖို့ပါလေပါစိတ်ကူးရင်လည်းဆာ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 ရဲ့ကောင်းတယ်သူလည်းစိတ်ကူးရင်လည်းတူတယ်အစာတော့ကိုစိတ်ကူးရင်တဲ့အချိန်မှာဖယားကလည်းဒီပါမယ်မှာအစာတော့ပြတယ်ကောင်းငယ်ကခြုံတယ်တစ်ထည်ကြပါသပွဲခင်းမဲ့ဆိုပါဆိုလေးလောက်ဆက်ဆက်ရှိတယ်ခြုံတယ်ထဲမှာစင်ကြယ်တဲ့တရားတွေပါတယ်လောအားတို့တို့တို့စိတ်တို့ပြီးရင်မစင်ကြယ်တဲ့တရားတွေပါကလာအုပ်တို့ဝက်တို့လို့ဟာပြီးတို့ပါပဲထိုင်သက်စားလို့ပြောတာယူပါရင်သာရတယ်နော်သူရဲ့ memory မှာပါရှိတယ်လက်တီကယ်ရူကပြောထားတဲ့ဝိပုယျချမ်းကတောင်းဆိုထားတဲ့စားတဲ့နဲ့မစားတဲ့ခါဘာလို့နိုင်လဲဥမာပြောမယ်ယူတာကလေးတွေကငငယ်လေးကလေးကသူတို့အိမ်မှာပါကတ်ထားတယ်ဝိပုယျချမ်းအရာမစားတဲ့နဲ့အကောင်လေအထွတ်ရတော့ပြောပါကျွန်တော်ကြောင့်အိမ်မှာပါကတ်တယ်တွဲဖက်၍စားတဲ့စားလို့မကောင်းတဲ့အစားတော့ကျွန်တော်ပြောကျွန်တော်သားဆိုရင်တခခုဧည့်တွေကမဟုတ်လားပြီးအိပိတ်ကားတွေကပြေးသွားတယ်ဒီဘာလို့လဲအာကြည့်တယ်အာကြည့်ပြီးတော့ကโอเคဆိုတော့ဒါကစားတယ်ဘောကချိန်နာသေးနဲ့ချက်သားမတည့်ဘူးဒါလို့ကျွန်တော်မိမတော်သူလို့ပေါ့မိသားစုတစ်ခုမှာအင်ရှင်ကမလုပ်လဲဆိုရင်မုံရင်ကားမှာဘဲဥတွေနဲတာမဟုတ်ဘူးပြအိုဘဲဥနဲ့ကျွန်တော်တို့ကျွေးတယ်ပြီးတော့ဖရဲသေးလေးကျွေးတယ်စားကြတယ်ကျွန်တော်ဖွဲ့ကျွန်တော်မိမတော်နောက်တူတော့ပြောတယ်နင်တို့ကရင်ကြီးအစာအိမ်ကတော်တော်မိုက်တာပဲဘာမှမဖြစ်ဘူးနှုတ်ကောင်းမိသားစုပြီးတော့ကျွန်တော်စားကြတယ်ကျွန်တော်တို့နားမဟုတ်တယ်ဗျာဖရဲသေးနဲ့ဘဲဥနဲ့တဲ့မှမတဲ့ဟိုအနေဆိုတော့မူဝေအော့အန်ပြီးဝိုင်းရှော့တာတော့ဘာလို့လဲဆိုတော့ဂျူးလူမျိုးတွေရဲ့အိမ်မှာကတ်ထားတာဝိပုယချမ်းရစားလို့မရတဲ့အကောင်းတော့သိတယ်ဘယ်တော့စားလို့မရဘူးဆိုတော့ဒါဒိုင်လာလို့တကယ်ချင်းနေဘာလို့မှငင်းတာအဲ့ဒါကြောင့်တို့ရဲ့အုံနောက်ထဲမှာဘာလို့လဲဟောမိဘငငယ်လေးကလေးကကာဂျီယေကတင်ကြတဲ့အားတွေသင်ထားပြီးသားဆိုတော့ပေတရုကယူပါယုံတာရနေတာဘာသိလဲစားမဲ့အကောင်နဲ့မစားမဲ့အကောင်ဘာလို့မလဲဒီခေတ်ကပြောလို့ဆိုအိမ်မက်တာမက်နေတယ်ဗျ
အမားအမတို့အိမ်မက်ထဲမှာမလုပ်နိုင်ကြလားဘယ်အာယေရှုကပဲပေတုထပြီးသက်စားလို့ပြောတယ်ကျွန်တော်ကလိုက်ဆိုပေးပါကျွန်တော်ဖတ်ပြလိုက်ဆိုပေးပါနော်စကားတန်ဒီကစကားတန်ဒီပေတုထား၍ပေတုထား၍သတ်စားလို့ဟုသတ်စားလို့နာ၏နာ၏ပေတုကလည်းပေတုကလည်းမဖြစ်နိုင်ပါသခင်မဖြစ်နိုင်ပါသခင်ညီညူသောအရာနှင့်ညီညူသောအရာမစင်ကြယ်သောအရာကိုမစင်ကြယ်သောအရာကျွန်တော်သည်အကျွန်တော်သည်တယံတခါမြတ်တယံတခါမစားဘူးပါဘူးမစားဘူးပါဘူးပြောဆို၏ပြောဆို၏ဒါပြောလေမဖြစ်နိုင်ပါသခင်အားဝစားပါဦးမဖြစ်နိုင်ပါတခင်တခင်လို့လည်းပြောသေးတယ်ဒါလည်းပြောသေးတယ်မဖြစ်နိုင်ဘူးဒါကြောင့်ကျွန်တော်ဒီမှာဖတ်ထားတဲ့စာရေးဆရာတယောက်ရှိတယ်သူနာမည်က W Graham Sacrology လို့ခေါ်တယ်နော်သူကပြောလို့ဆိုရင် You can say Lord and you can say not so but you cannot say not so Lord မဖြစ်နိုင်ဘူးလို့ခင်ဗျားပြောပိုင်ခွင့်ရှိတယ်တဲ့စကားလုံးတစ်လုံးပဲတခင်လို့လည်းခင်ဗျားပြောပိုင်ခွင့်ရှိတယ်တဲ့အဲ့စကားလုံးတစ်လုံးမှာတွဲပြီးပြောပိုင်ခွင့်မရှိဘူးခရီးရတယောက်ပါစားကတခင်လို့ပြောချင်အလုံးနဲ့ပြောပါရမဖြစ်နိုင်လို့ပြောရင်ရတယ်ဒါပေမဲ့မဖြစ်နိုင်ပါတခင်ပဲဖြစ်ဖြစ်တခင်မဖြစ်နိုင်ပါဖြစ်ဖြစ်အဲ့ဘောဟာတော့ကူတော့တွဲပြက်ပြီးပါလို့လို့ရတယ်တုံးလို့ပါတုံးလို့ရတော့ပြီးတော့ပါတုံးလိုက်ဖြစ်နိုင်ဟုတ်တယ်တခင်လို့ပြောရင်အနောက်မှာလိုက်လာမှာဟုတ်ကဲ့မေတ္တာမရီပါပြောလဲကျမဒီသာဝရဖရာဤဂျုံမဖြစ်ပါဤသာဝရဖရာမိန်တော်မူသည့်အတိုင်းကျမလိုက်ဖြစ်ပါစေချစ်ပါစေလို့ပြောတော့ဘာလို့လဲအာမင်ထူးလားသာရဘိုင်ချုံလားလို့ပြောချင်ရပြီသာရဖျားသွားတခင်နေရာမှာထားလိုက်တခင်နေရာမှာထားလိုက်ဆိုရင်ကိုတော်မိတ်တော်မူသည့်အတိုင်းကျွန်မနိုင်ချစ်ပါဘူးသူကတခင်နဲ့ပေါ်နေပါလေမဖြစ်ဘူးဖြစ်နေပါဘူးပြည်သူကလားမလဲဒါတော့ဘုရားသခင်ကပြည်သူကိုဘာလို့ပြည်နေရလဲကဲတင်ချင်းအတွက်မျက်စိဖွင့်ရတာကတမာတရားအတွက်လည်းဘာလို့ပြည်နေလဲတချို့ကကဲတင်ချင်းမှာတော့မျက်စိဖွင့်နေကြတမာတရားမှာမပိတ်နေမစိပိတ်။စာရေးရှင်တော့ပွင့်နေတာ။တာရှင်တော့ပွင့်နေတာပတ်သက်မစိရပြန်ပိတ်နေပြန်။ဝင်းကြီးစုကျေစုလည်းပတ်သက်မစိရပြန်ပိတ်နေ။ကျက်သားမှကြည့်လေ။ဘက်ဇက်တာမျိုးမှာယေရှုစုတောင်းပေးခြင်းအဖြစ်မစိခတ်တဲ့လူကြပါမစိမြင်။ရှင်လင်းစွာမမြင်ဘူးပြ။လူတွေတစ်ပင်ကဲသို့မြင်။ယေရှုကမမြင်လားလို့ပြောတော့ပါတော့လေ။လူတို့ဒီတစ်ပင်ကဲသို့လမ်းသွားသည်ကိုကျွန်တော်မြင်ပါ၏။အဲ့ချိန်မှာဒါပေကြီးတစ်ပင်ခုတ်သွားလို့ပါ။လူတွေလိုက်ခုတ်ပါ။လူလိုက်ခုတ်ပါ။နောက်ယေရှုဒုတိယခြင်းစုတောင်းမှာလူကိုလူလို့နောက်လူကတစ်ခါမြင်ဖို့လူတွေလူပေါင်းလို့ဒီကယ်တင်ခြင်းတို့ရောက်ရည်ဆိုတာကယ်တင်ခြင်းနဲ့ပတ်သက်ပြီးဝိညာဉ်မျက်စိတစ်ခါပွင့်ဖို့လိုတယ်။တမာတရားကိုသိစေခြင်းကဒုတိယခြင်းထပ်ပွင့်ဖို့လိုတယ်။ပထမတစ်ခြင်းပွင့်တာကလူကိုဘာပဲမြင်ပေးလဲ။လူကိုသိမြင်တဲ့မြင်တဲ့ခရိယာတတ္တရတော့မလွယ်ဘူးတော့မလွယ်မစားတာ။အဲ့ဒါကြီးရတော့။ဦးပေလူဆိုလည်းကြည့်။တမန်တော်တော့ဘာမမြင်လဲ။တန်ရှင်မောင်ဝိညာဉ်တော်ဒီမှာတို့ကျူးရည်အတွက်ပဲလို့မြင်တာ။တဘာမျိုးသားပေးတယ်ဆိုတော့လမခံအမြင်ချင်းနေတယ်တမန်တော်ကြီးနော်နည်းနည်းအိုးစားပစ်ဖြစ်နေပြီယေရှုနဲ့သုံးရက်ခွဲတွဲခဲ့တယ်အမြင်ချင်းနေလုံးပဲဒါကဘာလို့ဖွင့်ပြလဲဒါကျွန်တော်ကိုယ်တိုင်မဖြစ်နိုင်ဒါကျွန်တော်ဒီ20မိနစ်တာကာလအမှုတော်ဆောင်တဲ့အမှုရကျွန်တော်ပြန်ကြည့်တဲ့အခါမှာအရင်တုန်းကကျွန်တော်တို့မသိထားလက်မခံထားတဲ့အရာတွေကကာလကြာလာတဲ့အခါမှာဘုရားရဲ့ဖွင့်ပြခြင်းအရကျွန်တော်မသိလာတယ်နားလဲဘောပေါက်ဒီတော့ကျွန်တော်တို့အမြင်ကျင်းတာရှိနိုင်တယ်။ဟုတ်ကဲ့တင်းကြီးလောက်လို့လည်းသဘောပေါက်နေတာ။အသေးကြီးပါလို့ထားလိုက်။ကင်ထားတယ်၊ကိုယုံထားတဲ့ဟာတခုအသေးတိုင်းနဲ့အသေးအော်တယ်။ဒါပေမဲ့တကယ်တမ်းကျတော့ကျမ်းစာ66ကျမ်းလုံးရဲ့ချမ်းသာချမ်းလာတွေတန်လေးလာဆန်းစစ်မယ်ဆိုရင်တမန်တော်ရဲ့သဘောတဘာသဘောပေါက်လာတဲ့အခါမှာဒီလိုပေါ့ဗျာ။အစာအုပ်တစ်ခုကိုကြည့်တဲ့ view နဲ့မဖြစ်နိုင်။အများကြီးဆိုင်။ဘယ်ဘက်ကအထီးတလေးဆိုရတဲ့ဆိုင်။ကျောဘက်ကကြည့်တာလားရှေ့ဘက်ကဒီကိတမာတရားကလည်း dimension အများကြီးရှိတယ်နော်ကျွန်တော်ရောက်တဲ့နေရာတိုင်းမှာမေးတဲ့မေးဖို့နေအများကြီးရှိတယ်တော်တော်ဖြေရခက်တယ်နော်ဖြေရခက်တယ်ဖြေရခက်ဆိုတော့ဟိုဘယ်လိုခေါ်မလဲကျွန်တော် video တက်တဲ့အခါမှာ fundamental အကြောင်းမှတက်ခဲ့တယ် mdiv တက်တဲ့အခါမှာကျွန်တော် diamond အကြောင်းမှတက်တယ်အဲ့ချိန်မှာကျွန်တော်နောက် mri ပြန်တက်တဲ့အခါမှာ conservative အကြောင်းမှတက်တယ်Southern Baptist ကဖွဲ့တဲ့ချောင်းမှာကျွန်တော်တက်တယ်ဒီ Grand Rapids မှာရှိတယ် Cornerstone University ရန်ကုန်မှာလာဖွဲ့တယ်ကျွန်တော်အမှတက်တယ်အဲ့ချိန်မှာကဘာပေါ်မှာရှိတဲ့အသင်းတော်အတီးတီးသွားနေတဲ့ trend တွေအားလုံးကျွန်တော်မလုပ်လို့ရတယ်ဒီလာခွင့် BJ's ဘွဲ့ဆိုတာဗာနဲ့တူလဲဆိုရင်ငါဘာယုံကလေးဆိုတာပဲတင်ပေးတာ MDiv ကျတော့သူများဘာယုံကလေးဆိုတာတင်ပေးတယ်
MTH တို့ဘာလို့ကြတော့ငါကဒါကိုဘာကြောင့်ရှုံရတယ်လဲဆိုရင်အထောက်ထားပါပြီလေရှိတာဘာလို့ပါတယ်လဲဆို BDH ပွဲရတော့သူများလေရင်ရံကိုပြစ်မဲ့ရေဒါကို့မှာပါတယ်ဗျာသူများပြစ်တဲ့ဒုံးကြီးကိုတော့ကို့ရေဒါမှာမဖမ်းနိုင်တော့ဘူးသူကဘာပဲလဲအဲကိုသူများတော့ပြစ်လို့ရတာသူသူများပြန်ပြစ်ရင်သူကဘာမှမကဘယ်နိုင်ဘူးဗျာထိပဲပြောချင်တာတကယ်တမန်တရားမှာအောက်ခြေပဲရှိသေးတာဒါကျွန်တော်ပြောချင်တာဖယောင်းကကျွန်တော်တို့အမြင်အများကြီးဖွင့်ပေးနေတယ်ပေတုဆိုကြည့်ပြီမမြင်ဘူးဒါကြောင့်ဖယောင်းကဗာပြချင်တာလေချောင်းတယ်ဆိုတဲ့ခရစ်တော်ရဲ့ကိုခန္ဓာဆိုတဲ့အသင်းတော်ထဲမှာစင်ကြဲတဲ့တရားဝါဖြစ်တဲ့ဂျူးတွေနဲ့မစင်ကြဲတဲ့တရားဝါကိုပုံဆောင်တဲ့အာတပါးအမျိုးသားတွေကိုအတူတကွပါဝင်ခွင့်ပေးတော့မယ်ဆိုတာကိုပေတုကိုကြိုတင်အသီးမကြာခင်အိမ်အောက်မှာတကားလာထောက်ပြီးကောနေပြီးလွတ်တဲ့တပါးမျိုးသားစစ်သားတွေရောက်လာတော့မယ်လေရောက်လာရင်မစင်ကြဲတဲ့တရိစ္ဆာန်လို့ဂျူးလူမျိုးတွေတသက်လုံးတတ်မှတ်ထားတဲ့တပါးအမျိုးသားတပ်မှုအိမ်မှာပေတုကတရားအတူရဲ့အသက်တာကိုကြိုတင်ပြင်ဆင်နေတဲ့ဒီယူပါယုံပြပါလို့ရတယ်။၃ချိန်ကြီးကြီးပြနေတာ။သူရဲ့ဂျွန်ကိုဘုရားကအရင်ဘာလို့လဲ။တဏ္ဍာန်ပေးနေတာ။အရင် training ပေးနေတာအနေလုံးသားမာကျုံတော့လို့။ဘာပြောလဲ။မဖြစ်နိုင်ပါသခင်။ဘုမားကဒီဘက်လာတော့မှရောက်တော့မယ်။ပေတုဘာလုပ်နေတော့မလဲ။မြင်နေတာ။မာရ။ပေတုဘာမသိလဲ။ဘုရားသခင်ကအေးမင်ကလေးတကားကြီးရဲ့တော့ကိုပေးထားတဲ့ပေတုကိုဘာဖြစ်စေချင်လဲ။အမြင်အမြင်ချင်းလို့ကတော့အဲ့တကားဖုံးလို့မရဘူးအဲ့တကားဖုံးလို့မရဘူးအဲ့ဆိုရင်တမန်တော်တစ်ကလည်းတမန်တော်ဆက်ညက်ထိမှာအဓိကဇက်ကောင်ကပေထရုသူ့ကိုတော့ဘယ်လိုခေါ်လဲဆိုရင်ဂျေရုရှလင်ခရုဆိတ်လို့ခေါ်တယ်သူ့ရဲ့ဇက်ပုတ်တွေကယောဟန်ယာကုပ်အင်ဂရီသူခေါ်တဲ့တရားကနောင်တရပါတမန်တော်ဆက်သမားတွေ28ထိအဓိကဇက်ကောင်ကဖော်လို့သူကတော့ global ခရုဆိတ်လို့ခေါ်တယ်ကမ္ဘာလုံးဆိုင်ရာခရုဆိတ်သူ့ရဲ့ assistant တွေကတီတူတီမော်တွေပြီးလာလို့ပါလို့သူခေါ်တဲ့ခါကတော့ယုံကြည်ပါတမန်တော်ဝတ္ထုမှာတော့မတူတော့ပတ်ဝန်းနဲ့ပတ်တူပတ်ဝန်းမှာတော့နန္ဒရပါအနန္ဒရပါဘာလို့လဲပေတုကဂျူးထဲမှာပဲတရားဟောတာဒီဘက်မှာရတော့ပေါလုကယုံကြည်ပါယုံကြည်ပါတပါးမျိုးသားတွေမှာဟောတာပြောတဲ့သတင်းစကားမတူတော့ဘူးကျွန်တော်မြို့ထရအိမ်မှာစမ်းစာပြင်တော့ကပြောတယ်နော်သူတင်ဒီမိုင်းမြို့ထဲပါပဲဘာပြောမှုလဲဆိုရင်တချို့မှတ်မိလိုက်မယ်မလာတဲ့လူကျွန်တော်ဘာပြောမှုလဲဆိုရင်ပေါလုကအတတိယံကဂျူးတွေကိုတရားဟောတဲ့အခါမှာအာဗရာဟံကနေစပြီးဟောတယ်ဂျူးတွေကသူတို့အဖအာဗရာဟံကိုတံပိုးအယံထားတယ်ဒါပေမဲ့ပေါလုကတပါးမျိုးသားတွေကိုတရားဟောတဲ့အခါမှာဖန်ဆင်းခြင်းကနေစဟောတယ်တပါးမျိုးသားတွေကအာဗရာဟံဆိုတာစိတ်ဝင်စားဘူးကသူတို့ကြားလဲတပါးမျိုးသားဟောတဲ့အခါမှာတပါးမျိုးသားတွေနဲ့ယဉ်ကျေးတဲ့လေလာကျေတွေအကြောင်းကနေယာတိဥတ္တအကြောင်းကနေကောက်ပဲသီးနှံအကြောင်းကနေဘာလို့လဲသူကကယ်တင်ရင်းဟောတာခိုးပဲကြောင်ဘာလဲဟောလဲအာဗရာဟံဒါကြောင့်ခရစ်ဝင်ကျမ်း၄ကျမ်းမှာကြည့်တယ်မဿဲမာကုလူကာယောဟန်၄ကျမ်းမှာခရစ်တော်ရဲ့တက်တော်စဉ်ကိုအာဝေဖွားခြင်းကိုမှတ်တမ်းတင်တာမဿဲနဲ့လူကာပဲမာကုမှာမပါဘူးယောဟန်မှာမပါဘူးဘာလို့လဲမာကုကခရစ်တော်ကိုအစင်ခံကျွန်နေနဲ့ပုံခိုင်းထားတယ်ကျွန်တယောက်ရဲ့မျိုးရိုးစင်ဆက်ကိုသိစရာကြောင်းမရှိဘူးမလို့ယောဟန်ကတော့ခရစ်တော်ကိုကောင်းကင်ကလာတဲ့ဖခင်သားလို့ပြောထားတယ်ဖခင်သားမှာအဖေမေမလို့ဘူးဒါကြောင့်ယုဒလူမျိုးရဲ့ရှင်မြေနေနဲ့ပုံဖော်ထားတဲ့မဿဲနဲ့ပြည်စုံသောလူသားအနေနဲ့ပုံဖော်ထားတဲ့လူကာမှာတော့ခရစ်တော်ရဲ့ဆိုးရစင်မျိုးရိုးစင်ပါမသည်သည်ဂျူးတွေကိုရေးတဲ့အတွက်ကြောင့်မသည်ခရစ်မှာခရစ်တော်ရဲ့ဆိုတော်တဲ့မျိုးဆက်တဲ့စင်ကိုဖော်ပြတဲ့အခါမှာအာဗရာဟံကနေစတယ်။လူကာကတပါးမှုသားကိုရေးတဲ့အေဗင်ဂေလိကျမ်းဖြစ်တဲ့အတွက်ကြောင့်အာဒံကသွားဆုံးမယ်ဗျ။အာဒံ၏အဘကဘုရားသခင်ပေးပြီ။ဟုတ်ကဲ့တပါးမှုသားတွေကဘုရားလားဘယ်သူပဲသိတယ်။အာဒံလေဂျူးတွေကဘာသိလဲအာဗရာဟံ။ဒါကြောင့်အာဗရာဟံကို focus လုပ်တဲ့လူကိုတရားဟောတဲ့အခါအာဗရာဟံကနေစပြီးဟောတယ်ဗျ။ဘုရားကစိတ်ဝင်စားတယ်ဗျာတော့အာဒံ၏အဘကဖယားခင်ပေးကြီးဆိုတော့မှလူကသုံးပါအဲ့လိုဆွဲတာဆိုတော့ကျွန်တော်ပြောချင်တာကဖယားခင်ဒီပေတုရဲ့အမြင်လေးကိုမလုပ်ဘူးလေတောင်းပေးတယ်နောက်တစ်ယောက်ကြည့်ပေါ့တတိယလေးပြောမှဆိုရင်ပေတုဒီတကားဖွင့်သူဖြစ်ပြီးပေါ်လူကတော့ပေတုဖွင့်တဲ့တကားတော့ဝင်ရောက်မှာလို့လည်းတယ်ဖယားအဲ့ဒါနှစ်ယောက်လုံးလို့လေဒါတချို့အလုပ်ကြီးလုပ်တာပေတုလို့လုပ်တာရှိတယ်။တချို့ကဘာလို့လုပ်လဲ။ဟုတ်ဘူး။ဘုရားတရားတိုင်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 းကတချက်ချက်ဒီကြောက်ကဘာလို့လဲ။ဖွင့်နေတယ်မှာဝင်ဝင်ပြီးတော့တရားဟောတော့။ဒါကြောင့်အမှုတော်ထဲမှာလည်းပေတုလို့လူလဲလူတယ်လို့ဘယ်လိုလူလဲလူတယ်။ကျွန်တော်ရှမ်းပြည်တောင်ပိုင်းမှာသင်္ဟုတ်ဆရာသွားလုပ်တယ်။ဒါကျွန်တော်ပထမဆုံးသင်္ဟုတ်ဆရာလုပ်တာ92မှာ
မှဘာတွေ့လဲဆိုရင်ကျွန်တော်သွားကြည့်တဲ့အသိတော်ကညီကောင်မောင်နှမတွေကကျွန်တော်ကတည်းကတင်တာအမိကောင်းတဲ့လူတွေမဟုတ်ဘူးနော်ဆရာတယောက်ပါပြောင်းလဲတာအဲ့လူကဆရာလို့ပြောပေမဲ့ကျွန်တော်တို့လိုအချိန်ပြည့်မဟုတ်ဘူးဗျစစ်သားစစ်တပ်ထဲမှာတည့်ရလားနေရလားဆက်သွေးတိုက်တာသူကဂျူတီချိန်မှာတာဝန်ထမ်းဆောင်တယ်ဂျူတီချိန်ပြီးတာနဲ့ကိုဟင်းမျိုးထဲကိုဆင်းပြီးတော့မှနာမည်ခံခွင့်ရတဲ့အိမ်မှာရှိတဲ့သမင်းစပွဲဝိုင်းကြီးတွေကိုနေရာမှာထောင်ပြီးမြေပြူပြတ်ကျစား။အဲ့ဒီကြောင်းလေးတွေတာ။ရိုက်တော့။ဒါပေမဲ့သူကစစ်သားဆိုတော့အစိုးရကသူ့အကြိုင်းလုံရွှေ့တော့ပဲပြန်ကြောင်းရတယ်။ကျန်တော့။ဒီလူတွေကြိမ်းမကြံခဲ့တယ်လေ။ကျန်တော့သူကကျွန်တော်တို့အတင်းတော်နဲ့နန်းချင်ကျွန်တော်တို့နန်းခေါ်တယ်။ကျွန်တော်အဲ့အတင်းတော်သားကြီးရတယ်။ရှမ်းပြည်တောင်ပိုင်းမှာသူလက်ဆက်လက်နာတွေပဲ။အဲ့ဆမ်းမသူအဖြစ်။အော်သူအများကြီးလုပ်တယ်ဗျ။ကျွန်တော်ပြောချင်တာကသူကတကားပါလို့တာ။သူကကလေးမွေးသွားတယ်ဗျ။ကျွန်တော်ကလိုက်မွေးတဲ့ကလေးပါလို့လေ။အတော့ကလိုက်တယ်ဗျ။အဲကြောင့်ပေါ်လူကလည်းပြောတယ်လေ။အာပေါ်လူနဲ့ကလည်းကစိုက်ပြိုးတော်သူနဲ့ခြေတောင်းတော်သူနဲ့အပင်ကိုကြီးထွားစီတယ်သူကဒီလေ။ဘုရားသခင်။အဲကြောင့်ကျွန်တော်ပြောချင်တာပေတုရဲ့အလုပ်ကတကားဖွင့်တဲ့အလုပ်ပေါ်လူရဲ့အလုပ်ကဖွင့်တော်စကားမှာဝင်ပြီးကဲ့ရင်းတရားကိုခေါ်တဲ့သူဖြစ်တယ်။ပေတုအကြောင်းကိုအာပေါ်လူအကြောင်းကိုကြည့်ရအောင်။တမန်တော်20မိနစ်မှာကြည့်ရအောင်။အာ37ဖတ်ပေးပါထိုအခါကျွန်ုပ်ကလည်းတခင်အကျွန်ုပ်ဒီအဘယ်သို့ပြေးရပါမည်နည်းဟုလျှောက်လေတခင်ဖျားကထတော်ဓမ္မတမျိုးတို့သွားလို့တင်ဆောင်ရစီရဖို့ခွဲခန့်စီမံတရားတို့ကိုထိုမျိုး၌ပြောလိုက်မည်ဟုမိန့်တော်မူ၏ထိုအလေးကြီးရောင်ချီအရှိန်အဖြစ်အကျွန်ုပ်ဒီမျက်စိကန်သောကြောင့်အကျွန်ုပ်နှင့်ပါသောသူတို့ဤလက်ဆွဲခြင်းကိုခံရ၍ဓမ္မတမျိုးတို့ရောက်ပါ၏ကျေးဇူးတင်လေ What shall I do Lord ကျွန်တော်ဘာလုပ်ရမလဲအချို့ကျမ်းစာပါတော့ What do you want me to do Lord ကျွန်တော်ကိုဘာဖြစ်စေချင်တယ်လဲကိုတော့အဲ့ချိန်မှာသူမျက်စိကန်ပါဘူးအသင်းတော်ကိုညင်စဲဖို့အတွက်ယေရုရှလင်မြို့မှာဖမ်းလာကုန်ပြီနော်တတိပံငဲ့ကြောက်ခင်းနဲ့ပေါက်သပြီးပြီခရိယန်တို့ဖမ်းပြီးပြီးတတ်ပြီးပြီကျမ်းစာဘယ်လိုပြောလဲရှောလူတီတဲ့အသက်ပြင်းစွာရှူတယ်အဲ့ဒီစကားလုံးက Greek ကျမ်းစာမှာပါတဲ့စကားလုံးကဘာနဲ့သွားတူလဲဆိုရင်ပါရဲတကောင်ကသူ့ရဲ့အစားအသောက်ဖြစ်တဲ့သမင်တရေတွေကိုစားခံပြီးမှအသက်ပြင်းပြင်းရှူတယ်လို့ပဲခရိယန်တွေကိုဖမ်းတယ်ပါရိရှဲရှောလူကဘာဖြစ်လဲဒေါသချောင်းချောင်းရတော့တော့အသက်ပြင်းပြင်းရှူနေတာယေရုရှလင်မှာဖမ်းတာကတော့ယေရုရှလင်မြို့နဲ့နီးတဲ့ဒမတ်စကတ်ဓမ္မတမြို့မှာရှိတဲ့ခရိယန်တွေကိုဖမ်းဖို့အတွက်ပါရှိတယ်ယေဘရဟိမင်းကြီးထံကပါမစ်ဟုတ်တယ်ဝရန်ပေါ်လာဟိုကျွန်တော်ညီမကြီးမှာရဲကလူကိုဖမ်းမယ်ဆိုဝရန်လို့ပဲတကယ်ခံဖမ်းမကြရဲဝရန်အခုပေါ်လူကဝရန်ပါလာပြီအဲ့ဒါကြီးကိုလက်ထဲမှာကင်ပြီးမလုပ်နေတာလေတောင်းနေတာအလင်းလန်းကြတော့စီးလာတဲ့တရိတ်ဆံမှာပြုတ်ကြပြီးလက်စီကန်တယ်ကဘာပေါ်မှာတဲ့ယေရှုကိုသခင်အနေနဲ့ကောကယ်တင်ပန်ရှင်အနေနဲ့ကောတစ်စက္ကန့်တစ်မိနစ်တည်းမှာတပြိုင်တည်းသိတဲ့နေမှာပေါ်လူပြောင်းပြဲပဲရှိတယ်လို့ပြောပါသူကခရစ်တော်ကိုစသိတဲ့နေမှာလေဘာသာကဘာသာခေါ်လဲသခင်ကျွန်တော်ကြတော့ကယ်တင်ရှင်တဲ့အရှင်သခင်က10နှစ်လောက်ကြာပြီတော့ဒါကြာဘယ်လောက်ကြာလဲတော့မသိဘူးဘောက်ဘက်ကနေလိုက်ကြာရမ်းကြာရာကုတ်ဆိုရင်အနည်း30လေးစရာကုတ်ဆိုတာ deceitful လင်ညာတော့ကောက်ကျစ်တော့ဣတရီလာဆိုတာ let's got room ဖယားသခင်သားလေးအုပ်ဆိုးပါစေအဲ့ဒီဘဝကိုရောက်ဖို့ဘယ်တော့ကြာလဲ30လဲတာမဟုတ်ဘူးလို့30လုံးလုံးမှာသူကိုယ့်ရုပ်ကားရောက်ဘာလုပ်လဲအသက်ရှင်လာဆိုတော့ကျွန်တော်ဒီနေ့ပြောချင်တာသူပေါ်လို့မျက်စိကမ်းပြီကျွန်တော်မေးမယ်မျက်စိခီးတစ်ခုထွက်တယ်ဆိုပါဆိုတော့ကျွန်တော်ပြောမယ်အဲ့ဒီခီးတစ်ခုထွက်တယ်လူဆိုတဲ့အမျိုးကကိုမိသားစုအတိုင်းအဝိုင်းကိုမလုပ်ရင်ကိုနေတဲ့ကိုရဲ့မိသားစုအတိုင်းအမျိုးလေးကမိကျစံဘူးလို့သိရင်တော့မှလူကကိုအတိုင်းအဝိုင်းလေးကိုမပြည့်လိုက်ကျွန်တော်တို့လုံခြုံတယ်လို့ခံစားရတာကျွန်တော်တို့မိသားစုရှိတဲ့ညာကျွန်တော်တို့တွေ့ပါခဲ့လဲကျွန်တော်သားဆိုအများကြီးပြောတတ်တယ်ကျွန်တော်သားအလက်ကောင်အိမ်တန်လာလို့ရှိရင်ကိုအိမ်ကအကောင်းဆုံးပဲကိုအိမ်ကအပျော်ဆုံးပဲဒါကျွန်တော်အွားအိမ်ကိုဘာလို့ရှောက်နေလဲဗျာညာ9:00နာရီ10:00နာရီအိမ်တန်ရောက်ရှိသူကနေမှမအိပ်ပြီးတော့ကိုအိမ်ကြီးတော့ကောင်းတာမရှိဘူးလားဆောတော့အများကြီးပြောတယ်ကျွန်တော်သားအများကြီးတော့သူ့ရဲ့ချွေးချော်တာသူဗျာပို့လို့ဗျာကျေနပ်တယ် relax ဖြစ်တယ်ဗျာဟိုမှာဆိုတော့ဘယ်လိုခေါ်မလဲသူများရင်သွားရင်သူများကလေးဆော့ရင်လည်းသူဆော့လို့မရဘူးဗျာကျွန်တော်တို့ရဲ့တိတ်တကယ်ကိုကြည့်ရသေးတယ်ပြီးလို့ရှိရင်သူများကလေးတွေကအယုတ်မပေးတာလေဟိုအနိုင်ကျင့်တာလေဟိုပြန်လဲလုံးလုံးမရသူ့မှာတော့တော်တော်လေးဒုက္ခရောက်တယ်နော်အဲ့တော့ तू ကသူများအိမ်မှာနေရတာဘာဖြစ်လဲဖြစ်ရင်ဟာတင်းချက်တယ်ဒါကင်းရဲလို့ကတော့ဟာကိုအိမ်တော့ကောင်းတာမရှိဘူးသူပဲအများကြီးပြောတယ်ပေါ်လူစင်စားတော့နေကောင်းနေတဲ့အချိန်မှာတော့မှသူများအိမ်နဲ့ကိုအိမ်ဆိုလူကကိုအိမ်မှာပို့ပြီး relax ဖြစ်တယ်ဗျာ
နေမကောင်းတဲ့အချိန်စဉ်းစားကြည့်လို့နေမယ်ဥစ္စာခီးသွားတယ်ဗျခီးစဉ်ရဲ့၃ပုံ၁ပုံတော့မရောက်ဘူးဖျားတယ်ဆိုပါစို့ဆက်သွားမလားပြန်မလားပြန်အကယ်၍အကယ်၍ပြန်ပါဘောလုံးဖျားတာရေရိုးဖျားပုံတော့လက်စီကန်တာစဉ်းစားကြည့်ငငယ်တော့ကာယပြဿနာမဟုတ်ဘူးကကြီးမှကန်တာကြီးကန်ဖို့ဆိုးတယ်ငယ်ကန်တဲ့ကျွန်တော်မိတ်ဆွေတယောက်ရှိတယ်ငငယ်ကလေးကကန်တာကျွန်တော်ကျန်မှအမှုတော်ဆောင်ငငယ်ကလေးကကန်တယ်သူ့အတွက်ကမဆန်းဘူး तू ကကျွန်တော်သူနဲ့စကားပြောတော့ရပ်ပူလာမြင်လာသိတယ်တော့အတန်စကားလေးထွက်လာတဲ့နေရာနဲ့ तू ကခွဲနိုင်တယ်တော့သူမိမအောင်ဆိုတော့မျက်နှာလေးကိုကြိုက်ပြီးတော့မင်းပိန်သွားတယ်ဝါသွားတယ်အတော့ပြောတတ်တယ်ဗျာ။နောက်ဖျားကြောင်းနဲ့မှာကျွတ်ကျွတ်ပဲနားထားလိုက်ဘုံပြီလေညာကျွတ်ကျွတ်ထားလိုက်နေရပြီလေ။ကိုယ်သူလိုက်သွားလိုက်ရတော့ခွဲချံဖျားကြောင်းဆိုလေကျွမ်းသလားမပြောနဲ့အိမ်သာပဲနားရှိတာကိုယ်ကုန်သိတယ်။တခါလေကတိတည်းကအကြီးအကျယ်ကစာကုန်သိတယ်။သူကငငယ်လေးကကန်းတော့မျက်စိကန်းတဲ့အတိုင်းဝိုင်းထဲမှာသူကအလေးချင်းနှစ်40ကျော်လောက်ချင်းလေတော့သူကကျွမ်းနေပြီဗျာ။ပေါ်လူကဖာရီရှဲဆိုလေဆိုအသက်30ကျော်ပြီ။30မှာကြီးမကန်းနဲ့ကြီးကန်းဆိုတော့စဉ်းစားကြည့်သူ့နေရာမှာလေကြီးရွေးမလားမရွေးဟုတ်စိတ်ကြတော့ကြောက်တယ်ကျွန်တော်ကြည့်မယ်အသက်ကြီးမှလက်စိကန်းနဲ့ဒီမှာတော့စိတ်ကြအချစ်ချစ်ကြောက်တယ်ဘာလို့လဲအမြင်အရဆုံးရှုံးသွားတာလဲတဲ့ဆုံးရှုံးမှုမဟုတ်ဘူးအဲ့ချိန်မှာသူကဘာပြောလဲတခင်ကျွန်တော်ဘာလုပ်ရမလဲလို့မေးတယ်တခင်ကဘာပြောလဲဆက်သွားပါလို့ပြောဓမ္မတမျိုးကိုသွားဟိုရောက်မှမင်းဘာလုပ်ရမလဲဆိုတာငါဆက်လက်မြောက်ကြောင်းတယ်လို့ပြောတယ်ဆိုရင်ဆက်လက်ညွှန်ကြားမှုခံယူဖို့အတွက်ဓမ္မတမှုရောက်အောင်ဘာလုပ်ရသလဲသူများလက်ကိုဆွဲပြီးသွားရတယ်ကျွန်တော်မလေးရှားမှာကြောက်ကက်ရောဂါတွေကျွန်တော်ဝေဒနာခံစားမှုတွေမလေးရှားဓမ္မချင်းလုံးမှာကျွန်တော်အဲဒီကလန်းမှာသွားတဲ့ချိန်ဟာဒီမှာမိဘကြီးကတ်ထားတယ်ပြောတော့တနေ့ကခံစားရတယ်ညလုံးအဲ့တော့မအိတ်နိုင်ဘူးကျွန်တော်ကိုမိသားစုတွေကဂတင်ကောင်းကောင်းစီစဉ်ထားပြီးကျွန်တော်အိမ်ရှိမှာရှိတဲ့ရုပ်ကြီးသူကြီးကိုတွေနဲ့ပဲတာမန်တလေးပေါ်မှာအဲ့ဆောင်ပပလေးနဲ့ကျွန်တော်ပြေးအိတ်တယ်မခံနိုင်ဘူးဗျမခံနိုင်ဘူးတယောက်ကလည်းကျွန်တော်အရန်ကြွေးချင်လို့ပါလေဝါသားတုတ်ထိုးနေကြွေးပြီးကျွန်တော်အိမ်ကမှပြန်အမ်းတယ်။ဟာသူကတော့အရန်မင်္ဂလာဆောင်ပါစားဆိုတော့သူ့မိမနဲ့သူနဲ့ရတာအရန်ဝမ်းသာတော့ကျွန်တော်ကိုလည်းမင်္ဂလာဆောင်ပြီးတဲ့နောက်ပိုင်းမှာရောက်လာတဲ့ဆရာဆိုတော့အရန်ကုန်ပြီကျွန်တော်ဆရာစင်လာစင်လာဆရာစင်လာဆိုတော့သူကဝါသားလဲလာမဟုတ်ကျွန်တော်ကြွေးလာဝက်ဥလေးပါပြီးကျွန်တော်ကုန်ပြန်အမ်းတယ်။ဟာတော်တော်ခံရတယ်။အဲ့ကျမှကျွန်တော်ဗမာပြည်ကိုပြန်မေ့ချက်ကအဝေးရှိသေးတယ်ဗျ။ကျွန်တော်တဲဥကမှတဲတယ်အဲ့ဒီပါလေကျွန်တော်အလောကတဲဥကတစ်ခုမှာတဲ့တဲ့အခါမှာကျွန်တော်တပည့်ဒီကျွန်တော်ရဲ့ညီကိုပေါ့သူကမလကာမှာအလုပ်လုပ်တယ်သူကကျွန်တော်လာတွေ့တယ်ဒီကျွန်တော်ဒီမကောင်းမှသူသိတာမဟုတ်ဘူးကျွန်တော်မလေးရှားရောက်တယ်သူကကျွန်တော်ကိုလာတွေ့နေကြတယ်သူကလာတွေ့တဲ့အခါမှာကျွန်တော်ရဲ့အဖြစ်အပျက်ကိုမြင်တဲ့အခါမှာသူကတော်တော်စိတ်မကောင်းဖြစ်တယ်ဆရာဖြစ်ပါမလားကျွန်တော်ခံရရတာသူလည်းတော့စကားကောင်းလို့ပြောနိုင်အဲ့ဒီချိန်မှာကျမရဲ့ပြဿနာဖြစ်တဲ့လူတစ်ယောက်ဟာဆက်ချီတက်ဖို့တဲ့ဗာစိတ်အားဖြစ်တာပြန်ပေါ့ဒါပေမဲ့ယေရှုကိုသခင်နေရာမှာထားတဲ့ပေါ်လူကမက်စီကန်ကန်ကြီးတဲ့တမန်တော်မျိုးပါလို့လေ။သူကိုယ်တိုင်ကပါပြောတာ။သခင်အချက်တော့ဒီအဘယ်သို့ပြုရမလဲ။ဘယ်တော့ကောင်းတဲ့စကား။ဒါကိုတတိယလို့ပြောမှဆိုရင်ကျွန်ုပ်ကိုဘာဖြစ်စေခြင်းတည်းပြောရည်လေနော်။ကျွန်တော်ဘာဖြစ်စေချင်လဲဆိုဖခင်ကတတိကံသူတတိကံဖြစ်ပြီလို့အစင်တဲ့ဖခင်ကမင်းစတုကံဖြစ်ပါလို့စတုကံဖြစ်ဖို့ပေါ်လူကဘာဖြစ်လဲအစင်တဲ့ဖခင်သူ့ဘဝကိုချက်တယ်လို့ပြင်ချက်တယ်လို့ပြောဘာလို့စလာလဲပြင်ပြန်ကြောင်းလဲလို့ဒါကျွန်တော်မင်းစစ်ဒီနေ့ပြောချင်တယ်ပေါ်လူကိုလည်းဖခင်ကဘာဖြစ်စေချင်လဲပေါ်လူကမှထားသူ့ရဲ့အကြံစီအဲ့ဒါပါလေရှုတာလူတွေကိုတရားဟောရမယ်။တပါးလူသားတွေကိုတရားဟောရမယ်။ရှင်မင်းတွေကိုပါဟောရမယ်။တရားဟောရမယ်။ကျွန်တော်ထင်ပါတယ်။ပေါ်လူကတော့ကျမ်းစာထဲမှာယေရှုခရစ်တော်ပြီးလို့ရှိတယ်။လူတွေစိတ်အဝင်စားဆုံးခဲ့။သူ့ရဲ့ဘဝအတ္တတာကကျွန်တော်တမန်ကျမ်းစာကိုကိုးကားပြီးပြီးထားတဲ့ခါမှာသူ့ရေးထားတဲ့ဓမ္မသစ်ကျမ်းမှာပါတယ်။ဩဝါဒစာ73ချမ်းကကိုးကားလို့ပါဖြစ်ဆုံးတယ်။အကောင်းဆုံးသူ့ရဲ့ခရစ်ယာန်ဒသနာတွေကကျွန်တော်တို့ဒီနေ့ထိအသုံးပြုလို့မပုံနိုင်ဘူး။ဟောဒီလိုပုံပုံဒီလိုပုံပုံမလေးရတဲ့ကျွန်တော်ပြောတယ်သူကမလုပ်တယ်သူအကျိုးကိုပြုစုတဲ့အရာအားလုံးကိုမစင်လို့တတ်မှတ်ယေရှုပါနေနဲ့တဲ့တခင်ရှောလူဆိုတာ significant ဆိုတာအထင်ကြီးဖြစ်တော့ပေါ်မထင်ရှားပေါ့ပေါ်လူဆိုတာ a little တော့မဟုတ်ဘူးနော် a little ဆိုတာဘာမှမဟုတ်တဲ့အရာတည်းဘာမှမဟုတ်တော့အရာစောကပေါ်ဖြစ်သွားတယ်စောတော့ကတော့အကောင့်ကြီးကြီးအမိရှိရှိ
ဘွေးတွေရနာမည်နောက်မှာများကြီးလူယူသေးရှင်တို့ဒီပါရီရှယ်တယောက်ပေါ်လူဘွားတွေဖြစ်သွားအောင်အဝိမရှိပဲနဲ့လမ်းမင်းသားမှာအိပ်ရတဲ့အချိန်ရှိတယ်။ဘိုက်စာစာနဲ့တမင်းမစားနဲ့အိပ်ရတဲ့အချိန်ရှိတယ်။သူ့ဘွားဘုန်းနေပြီလို့ဘွားပါဘွားတာသနာကြောင့်တာသနာကြောင့်အဆောင်ရောင်ရအောင်လို့ပါလို့ပဲချွတ်ခဲ့ကျွန်တော်ပြောချင်တာဒါဘာလို့လဲယေရှုကိုသူ့နာမည်နဲ့ရစားပြန်ပါဘာနဲ့နေရာမှာထားလိုက်လို့ယေရှုလိုခိုင်းတဲ့လူပါပါလေခရိယန်တွေကိုနေ့စဉ်ညင်းစေတဲ့လူပြတ်ကိုခရိယန်တရားဟောဆရာဖြစ်ခိုင်းပြီးခရိယန်ထဲမှာတရားပြန်ပေါ်ခိုင်းတယ်ခက်တယ်နော်အားလုံးကသူ့ကိုတရှုံလို့ထင်တာသူ့လာရင်အားလုံးကပုံကြတယ်ရှောင်ကြတယ်စဉ်းစားကြည့်ဒီကိုနဲ့အမြဲတမ်းပြဿနာဖြစ်တဲ့အတိုင်းပဲမှာပါစတာလောက်ရမယ်ဆိုရင်တော့လော်လော့ကိစ္စမဟုတ်ဘူးသူ့လုပ်ကြတာသူ့လုပ်တယ်ဒါပေမဲ့သူ့ကိုအားကြားသာမှာကိုကျွန်တော်ဖတ်ပြယေရှုကိုတခင်နေရာမှာထားလိုက်ပြီးတော့သူဘာခံစားရလဲဂလာတိဩဝါဒစာမှာတော့ချက်တော့ကျွန်တော်ကလိုက်ဆိုပေးပါဂလာတိ1 23 24ကျွန်တော်ကလည်းဆိုပေးပါဂလာတိ1 23 24ငါတို့ကိုငင်းစဲပူသောသူသည်အထက်ကမိမိဖြစ်စည်းသောယုံကြည်ခြင်းတရားတို့ယခုမိမိဟောပြောသည်ဟုသူတို့ကြားယုံရှိတာများနဲ့ကြားယုံရှိပါလားအကြောင်းကြောင့်ဘုရားရှင်ကိုဘုရားရှင်ချီးမွမ်းကြဤရှင်ပါတယ်ပေါ်လူပါစတာဖြစ်သွားပြီဆိုတော့ကြားတဲ့လူအားလုံးကျေးဇူးတော်ချီးမွမ်းတယ်မျက်နှာမမြင်သေးဘူးတော့ပါပဲကြားတာပေါ့ဒါလည်းပါပဲကြားတယ်ဘုရားတော်ကြားတယ်ကျွန်တော်ဒီနေ့ပြောချင်တာဘာလို့လဲဆိုရင်ယုံပြီးပါပဲယေရှုကိုသူ့နှလုံးသားယာစားပြန်ပါဘာလို့လဲလဲယေရှုသာမိစေနှလုံးသားယာစားပြန်တာတခင်ဖြစ်ပြီဆိုရင်အရှိမရင်ဆိုင်ရမယ်အရှင်မှာဖောက်ထွက်ရမယ်တကားတွေအတားစီအားလုံးအထက်ကသူ့အရှင်ကဘာလို့ပြီးမလဲအခုတော့ဘာလို့သူ့အရှင်ကဒေရှာ22 22အရာဘာလို့ရှင်းလဲပိတ်တဲ့အရာမှန်တရားကိုဖွင့်နိုင်တယ်ဖွင့်တဲ့အရာမှန်တရားဘာလို့လည်းရှင်းလဲပိတ်ခြင်းဖွင့်ခြင်းရဲ့အရှင်သခင်သားကျွန်တော်နှလုံးသားယာစပြင်မှာသခင်ဖြစ်မယ်ဆိုရင်ကျွန်တော်ဘဝကအရန်ကောင်းသွားပြီဟာလေလုယာအာမင်သူနန်းတိုင်းဒီလေဘာတွေပဲပိတ်ထားပေးတာသူ့ကိုဘာလို့လုရလဲဖွင့်လို့ရတယ်ဘာလို့လုရလဲဆိုတော့သခင်ယေရှုကိုအရှင်သခင်နေရာမှာထားတာဟဲ့လားကျွန်တော်တို့အတွက်ဘုရားသခင်ကြံစီထားတာတွေကောင်းတယ်ဆိုတော့ကျွန်တော်တို့မသိတဲ့အခါမှာဘာလို့လဲလက်မခံနိုင်တာဖြစ်တယ်နောက်တစ်ချက်ကျွန်တော်ကြည့်ရအောင်ကားငယ်ကားငယ်သခင်ယေရှုသခင်နေရာ၌နေခြင်းရတော့အကြောင်းရဲ့အဲ့ဘာလို့ဆိုရင်ချစ်ပြီးပါဝင်ပတ်သက်ခြင်းတော့ကြောင့်ကျွန်တော်တို့ကိုသူဒီချစ်ပြီးပါဝင်ပတ်သက်ခြင်းတော့ကြောင့် His willingness to be our Lord revealed His desire to get involved in our life so He can tell us when it is safe to move ahead and when it is best not to move ပြောချင်တာကသူကျွန်တော်ရဲ့ဘဝအတ္တတာမှာသူ့ရဲ့အလိုတော်တွေကိုဘာလို့ဖွင့်ပြရလဲဆိုရင်တဲ့ဘယ်အချိန်မှာအရှိကိုတွူးရင်အလုံးချုံဆုံးဖြစ်မလဲဘယ်အချိန်မှာမရွေ့ပြားသေးတာအကောင်းဆုံးဖြစ်မလဲဆိုတာသူကကျွန်တော်ထည့်ရတယ်ဘာလို့လဲသိနေတယ်ဒါကြောင့်ချစ်ပြီးကျွန်တော်တို့အတ္တတာမှာပါဝင်ပတ်သက်ခြင်းရဲ့သူ့အရှင်ကိုကျွန်တော်ပါဝင်ပတ်သက်ခွင့်ဘာလို့လုပ်လဲဒီလိုဒါကြောင့်ပတ်သက်ရာပတ်သက်ကြောင်းထဲမှာပတ်သက်လို့အကောင်းဆုံးကသခင်ယေရှုပဲဖြစ်တယ်ဟာလေလုယာအာမင်သခင်ယေရှုကတော့ပတ်သက်လို့အကောင်းဆုံးဘူးတော့လူတွေနဲ့မပတ်သက်ခြင်းကိစ္စမရှိဘူး။သခင်ယေရှုနဲ့တော့မပတ်သက်လို့။ဟုတ်ပါဗျာ။သူကကျွန်တော်နဲ့ပတ်သက်ခြင်းနဲ့ကျွန်တော်ဘဝထဲမှာသူစွတ်ဖက်ခြင်း။စွတ်ဖက်ခြင်းကျွန်တော်တို့အနိုင်ကျင့်ခြင်းမဟုတ်ဘူးနော်။ယေရှုကျွန်တော်အသက်တာထဲမှာစွတ်ဖက်နေလေ။ကျွန်တော်အသက်တာကောင်းချီးခံစားနေလေဖြစ်တယ်။ယေရှုကျွန်တော်အသက်တာကိုစွတ်ဖက်နေလေ။ကျွန်တော်အသက်တာကမင်္ဂလာရှိနေလေ။ဒါကကျွန်တော်ကဘာမှကြိုက်ဘူးလေ။ခရစ်တော်ဝင်လာတာမကြိုက်ဘူးလေ။တချို့ပြောတဲ့ဓမ္မဟာသရှိတယ်ခရစ်တော်လာနေတယ်။ယေရှုအဲ့ကန်းထဲမှာပဲထားထားတယ်ဗျာ။ไอ้คันเนี่ยแหละหมุนไทมยีชูคันเนี่ยหมุนไทมมีโบจังเนี่ยหมุนไทมมามาเว้ยเนี่ยมาเว้ยไทมมาไทมไตเนี่ยยังตอดไม่ได้บายเลยมีโบจังเนี่ยหมุนรู้สิซาซีซาเนี่ยก็เจ็ดตัวเมียมาแล้วจอกเลยยีชูล่ะตรุเนี่ยซาวินนี่กิซาวนมาจอกเนี่ยอคันเนี่ยหมุนไทมตรุเนี่ยไอ้หนองนี่กิซายีชูล่ะชุบชุบมาจอกเนี่ยตรุเนี่ยซาจิคันเนี่ยหมุนไทมตรุปัญญาเยมายีชูปาลามายีชูก็มาแล้วท้าเลยไอ้กันมาแล้วจะบอกเลยထိုးရှင်ဟာသခင်ရဲ့အားသခင်ဖြစ်တယ်။ထိုးရှင်ကကျွန်တော်စက်တာထဲမှာနန်းကြတဲ့သခင်မဖြစ်ချင်ပါသခင်နဲ့နန်းရတဲ့သခင်ဖြစ်ချင်တယ်။ဆိုတော့ကျွန်တော်တို့အာနောက်တစ်ချက်ကိုကြည့်ရအောင်။နောက်ကောင်းတဲ့အခုကျွန်တော်တောင်းပြီးမယ်နော်။နောက်ကောင်းတဲ့သခင်ယေရှုကိုအစီခံ
ကကြီးကစိတ်နှလုံးကြွယ်ပဲဖြစ်တယ်ခဘေးကသခင်နေရာမှာထားတယ်ကငယ်ကတော့သခင်ယေရှုကိုအစီခံကျောင်းသားလေးကြည့်ရအောင်လူကာ7:9ကနေကိုလူကာ7:9ကနေကိုလူကာ7:9ကနေကိုချက်လာပါဘူးလားဒီပါဒီဒီဒီသံတော်ကဘုရားကြောင်းတော်ကဒီမြင်မှလာရင်ဒီတော့ဝင်တော့အခုအစီပါကိုခတော့လာရင်ဓာဝင်နဲ့တောင်းတော့ဒီလိုဒီလိုဒီလိုပြောမိဘူးဘုရားစီပါကငါစားစရာဖို့ငါစားတော့စီတယ်ခါကိုစီပြင်းငါကိုလို့ကြည့်တော့သူတော့မှဒီစားတော့ရမယ်လို့ပြောမိမှာတော့ဘုရားစီပါဒီခင်စီတဲ့အချို့တော့ကြောင့်ကျေနပ်ကျေးဇူးတင်တော့ကျေးဇူးမတင်တဆေ22 22မှာကားတော်မူသမီးတို့ကိုတင်လို့ဒီအချိန်ဒီမှာငါတို့ဒီတခင်နဲ့ကျေးဇူးပြုတော့အစီအပါဖြစ်ပြီးဟောဝတ်ပြီယုံမှာမြတ်တာရှိပြီလို့ပြောတာဟုတ်ပြီယေရှုကတပည့်တော်တွေကိုဥပမာလေးတစ်ခုပေးတယ်အဲ့ဒါပါလေတနည်းအားမှာတဲ့အစီအပါရှိတယ်နေဘမှာလဲထွန်းလဲတိုးတော်တွေကိုကြောင်းတယ်ဒါသူအလုပ်လုပ်ရတော့အိမ်ပြန်လာတော့လေပြင်မလာတော့အိမ်ထဲဝင်တဲ့ခါမှာမနာရဘူးဗျာအခင်ရမှာတော့လေနားအတွက်စားစရာလိုပေးတယ်စားစရာလိုပေးလို့ပြောတယ်ပြီးတော့ဘာလုပ်လဲနားကိုလုံးကျွေးတော့ထွန်းတော့မှတည်တည်စားတော့ရမယ်ဟုပြောတည်မို့တော့ထိုးစီပါသည်တခင်စင်သည့်အတိုင်းပြုသောကြောင့်တခင်နိုင်ယေရှုတင်တယ်တော့ယေရှုမတင်ဝိပ္ပယုံကသာပြုတယ်တနေ့ကုန်လဲမှာအလုပ်လုပ်ပြီဗျာတိုးတော်တွေကြောင်းစပါးတွေရေးစပါးတွေစိုက်လုပ်ရတယ်အိမ်ပြန်လာရင်တခင်ရမှာတော့လေဟေးမင်းပြန်လာပြီလားငါအပြည့်ချက်ပြုတ်ပြီပြီးမှမင်းစားဘာလို့ရလဲမင်းကြီးမြည်လို့ရအဲ့လိုလုပ်လို့တခင်ကကျေးဇူးတင်တယ်မသူ့ပြောမှာမဟုတ်ဘူးလေဒါကြုံတယောက်ရဲ့ပါလေတာဝင်ဝတ်တရားကျွန်တော်လည်းဒီတိုင်းပြောအာပြောချင်တာကတခင်ယေရှုစေကိုဘာလို့ခံရမလဲဆိုရင်တခင်ယေရှုဒီကျွန်တော်တို့ဤတခင်ဖြစ်တော့ကြောင့်ကျွန်တော်တို့ဒီလေအလိုအပြောက်တခင်ယေရှုဤအစေခံကြောင့်များဖြစ်ပြီးဖြစ်တယ်ရရှာနာမှာဘုံကြည့်ပါစေခရစ်တော်ကိုသခင်လို့သတ်မှတ်လိုက်ခြင်းဟာကျွန်တော်ကိုကျွန်တော်ဘာလေးသတ်မှတ်တာလဲသူပဲအစေခံကြောကျမ်းစာမှာကျွန်တော်ကြည့်ပြချင်တယ်မေတော်မာရီပြောခဲ့တဲ့ကစားလူကာတက်မှာတစ်ချက်တော့ကြည့်ရအောင်ပေါ့ရှင်လူကာခရစ်ဝင်ကျမ်းခန်းကြီးတက်မှာအာကျွန်တော်နောက်ကနေလိုက်ဆိုပြီးပါလူကာ1အပိုင်ငယ်38လိုက်ဆိုပြီးပါမာရီကမာရီကျွန်တော်ဒီကျွန်တော်ခြာရဖျားဤခြာရဖျားဂျွန်းကဖြစ်ပါဤဂျွန်းကဘာပြောလဲကိုယ်တော်ဤစကားအတိုင်းကိုယ်တော်ဤစကားအကျွန်ုပ်၌အကျွန်ုပ်ဖြစ်ပါစေသောဟုဖြစ်ပါစေဝန်ခံပြီးမှဝန်ခံပြီးမှသူ့ကိုယ်သူ့ကိုယ်တမ်းပါတယ်ကျွန်တော်ကျွန်မဆိုတော့ကျွန်တော်ဒီမှာကြည့်ရကျွန်တော်တို့ကမပြောင်းလဲမိတဲ့အကြောင်းလေးပြီးကြောင်းလေးပြီးမပြောင်းလဲမိကဘယ်လိုမျိုးလဲဆိုရင်ယောမဩဝါဒစာခန်းကြီး6မှာတစ်ချက်တော့ကြည့်ရအပြောင်းလဲခင်ကကျွန်တော်တို့ရဲ့ဂျုံဖြစ်ခြင်းနဲ့ပြောင်းလဲပြီးဂျုံဖြစ်ခြင်းကတမှုထူးခြားတယ်ဆိုတာပြောပြဆိုင်တယ်ယောမ6 7ဖတ်ပြပါယောမ6 20ဖတ်ပြပါ7ရဲ့20ရဲ့ဒီနေ့ဒီအတ္တိယရည်ကိုဖြစ်လို့တော်လည်းရပ်တို့ခံခဲ့ပြီးတော့ဩဝါဒနိဥပဒေစကားကိုစည်နာစိတ်နဲ့နားထောင်ကြပြီးဖြစ်လို့ဒီအတ္တိယရည်ကြီးစိုးတော်ကျင်းလာပါအပြစ်တရားကြီးကျွန်ဖြစ်ဘူးတော်လည်းအပိုင်းငယ်20ဒီနေ့ဒီအပြစ်တရားကြီးကျွန်ဖြစ်စဉ်ကာလဖြောင်းမချင်းတရားဤလက်မှလက်ကြဤဒါဤအပြစ်တရားကြီးကျွန်ဖြစ်စဉ်ကာလကျွန်တော်မပြောင်းလဲခင်မှာအပြစ်တရားကြီးကျွန်ဖြစ်ခဲ့ဘူးလေဒါပေမဲ့အပိုင်ငယ်18ပတ်ပေးပါဒီတို့ဒီအတ္တိတရားဤလက်မှလွတ်ကြပြီဖြစ်ယူဖြောင်းမခြင်းတရားဤသူဖြစ်တယ်ကျွန်တော်ကျွန်ပဲဖြောင်းမခြင်းတရားဤကျွန်အရင်ကျွန်လို့ပြောတာအရင်တုန်းကစာတန်ရဲ့ကျွန်အတ္တိတရားရဲ့ကျွန်ခုကဖြောင်းမခြင်းတရားရဲ့ကျွန်ဖရဲ့ကျွန်ဒါယုံကြည်သူတယောက်ကဘောင်းငန်းဖြစ်တယ်ဆိုတာကျွန်ဘဝကနေဘာဘဝပူသွားတာပဲဒီမှာတော့ slave လို့ခေါ်တဲ့ဘာဖော်မယ်။ဘာမှခံစားခွင့်မရှိတဲ့ဒီမှာတော့ servant
ဒီမှာတော့ပြောမယ်ဆိုရင်ဒါကတော့တကယ်ကြေးကြုံပေါ့ဒီကတော့အစီခံကြုံပွားတော့ပွားတယ်ဒါရှင်ဘောလို့ကြားနာပါမယ်သူ့ကိုသူဘောင်းစားတဲ့ခြေလောင်ချင်းကိုခံထားတဲ့ယေရှုခရစ်ရဲ့ကြုံသူသူ့ကိုသူရှင်ဘောလို့ခဏခဏပြောတယ်ဒါကြောင့်မိတ်ဆွေကျွန်တော်ဒီနေ့ပြောချင်တယ်မပြောင်းလဲဘူးကြုံမပြောင်းလဲခင်တော့စာတန်းကကျွန်တော်တို့ရဲ့တခင်ကျွန်တော်တို့ကစာတန်ရဲ့ကြုံခံပြီးကျွန်တော်တို့ကိုယ်ခန္ဓာစိတ်ဝိညာဉ်ကိုသူ့အတွက်ဆက်ကပ်ရပြောင်းလဲပြီးတဲ့အခါမှာဖြတ်မှန်ခြင်းတရားရဲ့ကြုံဖယားရဲ့ကြုံကျွန်တော်တို့ကိုယ်ခန္ဓာစိတ်ဝိညာဉ်ကိုဘုရားဆက်ကပ်ဖို့လုပ်မယ်ဖယားကိုဆက်ကပ်ဖို့လေဆိုကြည့်ရအောင်နာမကားငယ်အောက်မှာပရမသုချင်းကြုံရဲ့ရပိုင်ခွင့်ယေရှုခရစ်ရဲ့အစီကိုကျွန်တော်ခံမယ်ဆိုရင်ကြုံတရားမှာပါရမယ်ဒီကြောင်မင်းကျုံမှာပါရမယ်။ကျုံရဲ့ရပိုင်ခွင့်။ဘာမှမရှိဘူးလေ။ဒါနဲ့ရော။မှန်ပါလေ။ကျုံဟာအရာရာကိုလက်လွတ်ဆုံးရှုံးရဘူး။အရာရာကိုလက်လွတ်ဆုံးရှုံးရတဲ့သူလွတ်လပ်မှုနဲ့အလိုဆန္ဒဟူ၍မရှိ။နောက်ဘာဆက်ကြည့်လဲဆိုရင်ပိုင်ဆိုင်မှုဆိုလဲနတ်တိ။ပြီးလို့ရှိရင်နာမည်ရင်းနဲ့ဆုံးရှုံးတယ်။ကျွန်တော်ဟိုတယ်လေးလည်းပြောပြီးသွားပြီ။သူ့နာမည်ကိုကိုဖြစ်ပြီမဲ့ဥပါရဲ့ကျုံဖြစ်သွားတဲ့အခါမှာသူ့ကိုဘယ်သူမှကိုကိုလို့မခေါ်တော့ဘူး။ဥပါရဲ့ကျုံပါတော့ပါလေကိုရဲ့မိခင်ပါခင်ကပေးလိုက်တဲ့ကိုရဲ့ကိုပိုင်နာမည်ကပေးသွားတယ်လို့ကျောင်းတယောက်ကသူအသက်ရှင်ကဘာနဲ့ပဲရှင်ရပါ့မလဲဘုသူရဲ့ကျောင်းဘုသူရဲ့ကျောင်းဆိုတဲ့ဟာနဲ့နောက်ဆုံးဖြတ်ပိုင်ခွင့်ရွေးချယ်ပိုင်ခွင့်မရှိဆုံးဖြတ်ပိုင်ခွင့်ရွေးချယ်ပိုင်ခွင့်မရှိဒါပြောမယ်ဆိုရင်ကျောင်းတယောက်ပဲပါလေကျွန်တော်တို့ရတာပဲအရာရာကိုလက်လို့ဆုံးရှုံးရတယ်လွတ်လပ်မှုနဲ့အလိုဆန္ဒဆိုတာမရှိဘူးပိုင်ဆိုင်မှုပါပါအရှိဘူးနာမည်ရင်းမြစ်ဆုံးရှုံးတယ်ဆုံးဖြတ်ပိုင်ခွင့်နဲ့ရွေးချယ်ပိုင်ခွင့်လည်းမရှိဘူးရှိတယ်ဒါကြောင့်ယေရှုခရစ်ရဲ့ကျောင်းလုတ်ပြီးယေရှုခရစ်ကိုသခင်နေရာမှာတည်မယ်ဆိုရင်ဒီအသက်တာကျွန်တော်စီမှာလာပြီးပြည့်စုံမှာဖြစ်တယ်အချိန်တိုင်းကိုယ်နာမည်ရှိမှာဟိုကမပါတာကိုယ်နာမည်တော့ဒီကမပါတော့ကျွန်တော်ဘာမှမခံစားတော့ဘူးဗျာပြည့်တော့ဟိုရှုပ်ရှိတယ်လေဖိတ်စာရိုက်လို့ရှိရင်ကိုယ့်နာမည်လေးကြံရှင်းပါရာပောက်ခွေးလေငါဖုန်းနံပါတ်နဲ့ငါနာမည်လေးဘာလို့မထည့်ပေးလဲဒီလိုနာမည်လေးပဲတားစီတယ်ငါနာမည်တော့ဘာလို့ကြံခဲ့လဲယေရှုခရစ်ရဲ့ကျောင်းဖြစ်သွားရင်နာမည်ပါခြင်းမပါခြင်းကိုယ့်နာမည်နောက်မှာဘွဲတွေပဲဖြစ်ဖြစ်ကိုယ့်နာမည်ရဲ့အရှိမအသိနဝပေးထားတဲ့အရာရာတွေပဲဖြစ်ဒါတွေပါခြင်းမပါခြင်းဒီကျွန်တော်တို့ဘဝကိုဘာမှမထူးခြားစေတော့ဘူးပြည်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကကျုံကြောက်ပါဘာမှမရှိဘူးတကယ်ကျွန်တော်တခုခုတောင်းဆိုခြင်းနဲ့စိတ်ကြီးကျွန်တော်မှာကြံနေသေးတယ်ဆိုရင်ကျွန်တော်ပါခဲ့တယ်ကျွန်တော်မိသားစုလိုပဲဖြစ်တယ်ကျွန်တော်ကဘာမှမကျွန်တော်တော့သူကပုံပြီးဒါတပည့်တော်တယောက်ကကျွန်ပဲသခင်ရှိရဲ့ကျွန်သခင်ရှိရဲ့ကျွန်ဆိုတော့သူ့လောက်ဆောင်ချက်မှန်တယ်ကသခင်ရဲ့နာမည်ပါဖြစ်တယ်မိမိရဲ့ပုဂ္ဂလိကနာမည်ကြော်ကြားဖို့အတွက်သခင်ရဲ့နာမည်ပါဖြစ်ဖို့လဲကျွန်တော်ကြော်ကြားဖို့နောက်အခုကြည့်မယ်ခပီးခပီးကျုံရဲ့ရပိုင်ခွင့်ပြောပြရခါမှာကျွန်တော်ကျုံရဲ့ဘာသာစကားအစောကကျွန်တော်ပြောပြပါပါကျုံရဲ့ဘာသာစကားကပုတ်ကဲ့တခင် Yes no ဒါပဲတမန်တော်22 30လူကာ38အာကျုံတရားရဲ့နေ့စဉ်သုံးပါသောစကားပုတ်ကဲ့တခင်ဖိလိပ္ပိုင်နိုင်ငံကကျွန်တော်ဒီမှာဒီမှာစံစာလာတင်ပေးတဲ့ဆရာတစ်ပါးရှိတယ်။အာဆရာချီချိုတစ်ပါးလို့ခေါ်တယ်။သူပြောတဲ့ဥပမာလေးကလွန်ခဲ့တဲ့20လောက်ကကျွန်တော်ဒီနေ့ထိမမေ့ဘူး။သူပြောလဲဆိုကျွန်တော်တို့ပိတ်ဆိုလို့တဲ့။ဓမ္မဟောင်းတန်ရှင်းသူတွေဆူတောင်းတဲ့အခါမှာနားထောင်ကြည့်ပါတဲ့။စံစာမှာဖတ်ကြည့်ပါ။ဘာတွေ့လဲဆိုရင်က
ိုရောပြောပါတယ်ကျွန်တော်ကျွန်မနားထောင်နေပါတယ်အတမဟောတန်ရှင်းသူတွေဆိုတော့လက်ဆက်တရားဆိုခရီးရယ်ဆိုတော့လည်းတော့ကျွန်တော်ပြောမယ်တော့ကိုရောနားထောင်နေပါအဲ့လေဆူတောင်းချင်အားဖြင့်ကျွန်တော်တို့ကဘုရားကိုကောင်းကောင်းပြန်ခိုင်းစားတာကျွန်တော်ပြောမယ်ကိုရောနားထောင်မှာဖြစ်သွားတယ်ကျွန်မပြောမယ်ကိုရောနားထောင်မှာဒါဆိုကျွန်တော်တို့ကိုနားထောင်ပါလေဟုတ်တယ်အခုအများအားစုကကျွန်တော်တို့ဆူတောင်းတဲ့ခါမှာကျွန်တော်တို့ဖြစ်ချင်တာတွေကိုပဲဘုရားသခင်ကလိုက်ထုတ်ခိုင်းနေတာကဘုရားသခင်ဖြစ်စေချင်တာကျွန်တော်တက်တာမှာအကောင့်ထဲပေါ်ပါဆိုကျွန်တော်ကြောက်တယ်ကွာမြို့မှနေလို့ကြောက်တော့သွားဆိုကျွန်တော်ကပြောတယ်လာလာအဲ့ကျမပြောမယ်အီမှုကျွန်တော်ကဘဲပါစေကျွန်တော်အတိတ်ထဲမှာမိန်းမတစ်ယောက်ရှိတယ်ကွာသူကလူတွေကိုတွေ့တဲ့ခါမှာအမှုတော်ဆောင်လုပ်ဖို့သူတော်တော်လေးတိုက်တွန်းတယ်ကျွန်တော်တော့အမှုတော်မြတ်ထဲမှာပါတာတိတ်ကောင်းနေပါတယ်အမှသူ့မှာသားရှိတာကျွန်တော်ပြောတယ်အတိတ်သားကိုဘုရားကပေးမလားဆိုတော့အီမှုကျွန်တော်ကဘဲပါစေသူ့သားတော့မပေးချင်ဘူးကွာသူ့သားတော့ကျွန်တော်မြင်တယ်တကယ်လို့သူ့သားကိုသာဘုရားသခင်ကအမှုတော်မြတ်ထဲမှာအချိန်ပြည့်တမောက်ဝင်ဆောင်နေတဲ့တောင်းများတောင်းမယ်ဆိုအာဗြဟံဣဇက်ကိုပေးတာထဲမှာသူ့မှာတော်တော်လေးပါပြည့်နေဒီကမိသားစုလေးကျွန်တော်စိတ်ခုံမှုပြီးချင်တယ်နော်ဘုရားမိတ်ဆွေကိုယ်တိုင်ကိုလည်းမတောင်းဘူးလို့မိတ်ဆွေရဲ့အမျိုးသားကိုအချိန်ပြည့်ဓမ္မဝင်ဆောင်တယောက်အနေနဲ့ဘုရားတောင်းလာတယ်မိတ်ဆွေအာမင်ထူနိုင်ပါလားအာမင်အာမင်မိတ်ဆွေရဲ့ချစ်စနီးကိုဘုရားအမှုတော်နဲ့တည်းမှာအချိန်ပြည့်ပါဝင်လို့ဘုရားရှင်တောင်းလာရင်မိတ်ဆွေပြေးနိုင်တယ်တင်စင်းစားတယ်သူ့တခင်ရမှာထားလိုက်ဒီပေါင်းဆိုပြေးနိုင်တယ်ပြေးနိုင်တယ်ပြေးနိုင်တယ်ဟုတ်သူဘာလို့မလုပ်လဲဆိုရင်ကျွန်တော်တို့ကပြောတယ်ဓာတ်ရိုက်တော့မှာပြောတယ်ငါဒီတကားရှိမှခောက်လက်နေတယ်အဲ့ဒါကဲတင်ရင်းနဲ့ပတ်သက်တာတည်းအရှင်သခင်ဖြစ်ခြင်းကိုပြောတာဒါဓာတ်ရိုက်ကျန်ဆိုတာတော့ခုနကပါအောင်ရေးတာလေအသင်းအဲ့ဒီခစ်ကအသင်းတော်ကနေပြီးကရှားခိုင်လုံးအများစုကဘုံတဲ့နေအသင်းတော်ကယေရှုကိုအပြင်ထုတ်ထားတယ်ဒါယေရှုကပြန်လုပ်ရတာငါဝင်လာပြစီတော့မင်းတို့ရဲ့အစီအစဉ်မှာငါဘာလို့ရှင်လဲပါခြင်းနဲ့မင်းတို့ရဲ့ Prison Worship မှာငါပါခြင်းနဲ့မင်းတို့ရဲ့ Prayer Meeting မှာငါပါခြင်းနဲ့ဟလာမင်းတို့ရဲ့အေဗင်ဂလိစီစံမှာငါပါခြင်းတယ်ဒေါက်တာအထရတော်ကိုတော်ဘလာခိုင်းကိုတော်လာရင်ကျွန်တော်စီစဉ်ခြင်းတို့စီစဉ်တော့မြန်ကျွန်တော်စီစဉ်တဲ့ခရစ်စမတ်စီစဉ်ဖြစ်ချင်ပါပြီဗျာကျန်တာတင်တာဖြစ်ချင်ပါပြီကျွန်တော်ကိုတော်ဘလာခိုင်းတယ်ဒီကကိုတော်ကျွန်တော်ကဖခင်เจ้าပြန်မထုတ်တကားကလန့်ခိုးထားလိုက်ပြီကိုတော်ကဒေါက်တာဗရိတ်30ငါဒီတကားရှိမှခောက်လဲရှိဟုတ်လဲဝင်လာရင်ကိုလို့ချင်တာလေတို့တော့မရတော့ဘူးလေတို့တခင်ကအကုန်ကြိုက်ပြပါဘူးအဲ့ကြကျွန်တော်တို့ခံရတယ်။အဲ့ကြကျွန်တော်ကသခင်ဖြစ်ခြင်းနဲ့စိတ်တက်တာမှဖြစ်နေတယ်။ရှင်းရှင်းလေး။ယေရှုသခင်ရဲ့မှာဘေးဘေးဖြစ်ခြင်းနဲ့ဒါကျွန်တော်မိသားစုကြောက်တဲ့နဲ့ဒီလည်းပဲသင်တာကျွန်တော်ပြောတယ်။ကောင်းဆောင်လို့အခက်ဆုံးကသူများမဟုတ်ဘူး။ကိုကောင်းဆောင်ဖို့အခက်ဆုံး။ leadership ထဲမှာအခက်ဆုံးကကိုကောင်းဆောင်ရတယ်ကောင်းဆောင်မှုကအခက်ဆုံး။ဒီနေ့ကျွန်တော်တို့ message နှလုံးဖွင့်လာတယ်ကိုဘာလုပ်နေရလဲ။ကောင်းဆောင်မှု။သူများကိုဥဆောင်မှာဘယ်လိုနေရတော့မသိဘူး။ကိုဥဆောင်လို့တော်တော်ခက်တယ်ပဲခါကြ။ဒါကြောင့်အရင်ဆုံးခေါင်းဆောင်မှုမှာကိုကိုပါလို့လို့လေ။ဥဆောင်။အေးဥဆောင်ကြည့်ပါ။ကိုဘောကအသက်တာကိုနှုတ်ကပတ်တော်ကတိုင်ဖျားလို့တော့တိုင်အရင်ဥဆောင်ကြည့်ပါ။ရရတယ်ဆိုရင်တော့သူများကဥဆောင်ဖို့တော့အချိန်ကြီးကောင်းလာ။ဒါကကျွန်တော်တို့ကကိုတော့ဥမဆောင်နိုင်ပဲနဲ့တိုင်သူများကမလုပ်ချင်နဲ့။ဥဆောင်ချင်လား။ဥဆောင်ချင်လား။ဆိုတော့ကျွန်တော်ရဲ့ဘာသာစကားပါပဲ။ဟုတ်ကဲ့။ဟုတ်ကဲ့။နော်ကြည့်တယ်။နော်ကောင်းကဲ့ကျွန်ဤခွန်အား။တော်ရှိမဆက်လေးဆက်လာဆက်မတော်ထားတော့ပြအဝင်းမပြောင်းတော့ဘူးတင်းတို့ချင်းချင်းမြစ်ကြီးတစ်ဖက်နဲ့ဘူဒီတို့ပြောင်းတော့ပြတင်းတို့နေရာအမောရီဒီတာဒီပြားများဒီအဘယ်နေတော့ပြာတို့အဝင်းပြုတ်ဝင်းပြုတ်နေအရာကိုယနေ့ကြီးချတော့ငါနဲ့ငါအိမ်သားဖြစ်ပြီးတော့ရပြောင်းပြီးတော့ငါနဲ့ငါအိမ်သားဖြစ်ရင်ခြောက်ရပြားကိုသာ As for me and my household we who is serve the lordမြန်မာမှာတော့ဝိပုမယ်လို့ပြောတယ်အင်္ဂလိပ်မှာအစီခံမယ်လို့ပြောတာ။ငါနဲ့ငါအိမ်သားဖြစ်နေဖျားအောင်လုပ်မယ်။ဖျားကျုံလုပ်မယ်လို့ယောရှုကပြောတာ။ဆိုတော့အာကျွန်တော်တို့အသင်းတော်မှာတုံးနေတဲ့စကားလုံးရှိတယ်။ Worship service ။အာကျွန်တော်ပြောတုံးမယ်။ဝိပု sorry ဘိုးကွယ်ဘိုးကွယ်ဝိပုချင်းအဲ့ဒီကွာတွင်းနေတယ်ဗျ။ Worship နဲ့ service မှာWorship ဖြစ်တဲ့ကောင်ကများရှိမှလာတယ်။သတိထားပါ။ဒါတရားဒီမှာလောက်လာတယ်။အစိမ့်ခံတာ။ဒါကြောင့်
အစေခံခြင်းအတွက်လိုအပ်တဲ့လုံလောက်သောခွန်အားကိုဝိကူးခွေခြင်းကပဲမလုပ်နိုင်လေ။နိုင်နေတာ။ဖျားရင်မြောက်တော်မှာဖျားကိုကူးခွေခြင်းဆိုတာအမှုတော်မြတ်ထဲမှာအစေခံဖို့အတွက်ခြားခြင်းမလုပ်နိုင်တာလေ။ကူးခွေခြင်းမပါတဲ့အစေခံခြင်းကဘယ်တော့မှအထုတ်မရှိဘူး။ကူးခွေခြင်းမပါတဲ့အစေခံခြင်းမှာတကူလေ။ကူးခွေခြင်းမပါတဲ့အစေခံခြင်းမှာ last day လို့ခေါ်တဲ့တည်မြဲမှုတည်ကြည်မှုလေ။မရှိဘူးအပြားရှုသွားမှာဒါတော့အာကျွန်တော်တို့ကကိုယ်ပွယ်ခြင်းနဲ့ဝိပုချင်းအများအားဖြစ်နေရတယ်ကျွန်တော်အမေရိကန်နိုင်ငံတရားဟောဆရာ WYC ပြောတဲ့စကားလေးကိုကျွန်တော်အရင်သဘောကျတယ်ကျွန်တော်ဖျားเจ้าမှာဆိုကျွန်တော်အဲ့ဒါကတ်ထားတယ်ဟုတ်ပါရေးထားလဲဆိုရင် Enter to worship Depart to serve ညမာမှုပြည့်မယ်ဆိုရင်ကိုယ်ပွယ်ဖို့ရန်ဝင်ရောက်လာအစီခံဖို့ရန်ထွက်ခွာလာကိုယ်ပွယ်ဖို့ရန်ဝင်ရောက်လာအစီခံဖို့ရန်ထွက်ခွာပါဘုရားကြောင့်လည်းဝင်လာတာဘုရားကိုကိုယ်ပွယ်ဖို့ဘုရားကြောင့်အပြင်ပြန်ထွက်သွားတာဘုရားသခင်ရဲ့အစီကိုဒါကြောင့်ကိုယ်ပွယ်ဖို့ရန်မျက်မှောက်တော်မှာမဝင်ရောက်လာတဲ့လူတယောက်ကအစီခံဖို့ဘယ်တော့မှအသိတော့မှာထွက်ခွာနိုင်ပြီ။သူ့မှာဘာမှရှိနိုင်ဘူး။လူအပ်နေတဲ့လုံလောက်သောအတွင်အားကိုအစေခံတဲ့အတွင်အားကိုကိုးကွယ်ခြင်းကသာလေမဟုတ်နိုင်ရရတခြားနေရာမှာမရနိုင်အကျမ်းသာရတော့တာရကပေးမယ်မောရှိဖျက်ပြတော့တိတ်ကနေပြဆက်မင်းတို့အင်တိုအင်ဖာပါနဲ့အပရိယဆုံးနဲ့အခုလေတို့ပြီးပြောင်းလာတော့ဒီတိနာမျိုးသားလို့ကျင်းတင်လဲဖျက်ပြတော့တိတ်ကနေပြဆက်အလုံးမပတ်ခိုင်းတော့ဘူးအပ်တဲ့အပိုင်းလေးကိုကျွန်တော်ကြည့်ရအောင်ချွန်မြောက်အကြံခန်းကြီးတော့ဘူးအပိုင်းနဲ့လားတော့ဖလိုက်ရတယ်ဘုရားတခင်ကလည်းမချင်းနဲ့တင်းဤချင်းနှင်းကိုချွတ်တော့တင်းနှင်းသောအရက်ကတန့်ရှင်းသောမြင်ဖြစ်ပြီလေတကောင်ချင်းနှင်းကိုချွတ်တော့ Take off shoe သူ့ဘနဲ့ချွတ်ခိုင်းတယ်ပါပြောလေဒီညီဟာတတ်ရှင်းလေညီကျွန်တော်မြင်မယ်အဲ့ဒီညီကလေးကမောရှိဖနက်ချွတ်လိုက်တာတက်လို့တက်လို့ပြန်မွေးတော့လို့ထဲလာဟမ်သာဝရချွတ်တာခဏချွတ်တာခြေနှင်းချွတ်တာကကိုးကွယ်ခြင်းအတ္တတာကိုပုံဆောင်ပါဗျာတရားမျက်မှောက်တော်မှာလာရင်ကျွန်တော်ခြေနှင်းချွတ်ပါဒါပေမဲ့အဲ့ဒီတိုင်းပြည်မှာရှိတဲ့ဂျူးလူမျိုးတွေကြားထဲမှာသွားတဲ့အခါမှာမောရှိခြေရင်းပြန်စီးပါခြေရင်းစီးတယ်ဆိုတာ sorry put on shoe အဲ့ဒါကတော့ဘာကိုပုံဆောင်လဲဆိုရင်အာဒါကြောင့်ကိုယ်ပွယ်ခြင်းအတ္တတာတကယ်ကိုယ်ပွယ်ခြင်းအတွေ့အကြုံပေါ့ဒါကတော့အစေခံခြင်းအပ္ပတာအစေခံခြင်းအတွေ့အကြုံဒါကြောင့်တပည့်တော်တယောက်မှာဖနက်ချွတ်တဲ့ experience နဲ့လို့တူဖနက်စီးတဲ့ experience နဲ့လို့အခုလုံးလို့ဖနက်နဲ့ချွတ်ရမယ်ဖနက်လည်းဒါကြောင့်ကျွန်တော်ဟောတာဗျာဘုရားကြောင့်ဆိုပါစို့အထက်မှာရှိတဲ့ယုံကြည်သူကဒေတာသုံးခုနဲ့ပတ်သက်နေတယ်အထက်နဲ့လည်းပတ်သက်တယ်အတွင်းနဲ့လည်းပတ်သက်တယ်အတွင်းနဲ့လည်းပတ်သက်တယ်အပြင်နဲ့လည်းပတ်သက်တယ်အထက်ဆိုတာဘုရားယုံကြည်သူတယောက်မှာအတားမရှိတယ်ဘုရားဘုံကိုသင်ရှောင်းပြီးအတွင်းအနေနဲ့ယုံကြည်သူအချင်းချင်းမိတ္တာကဘုရားအပြန်လမ်းတည်ဆောက်အောင်အပြင်ကိုထွက်ပြီးအင်မီမီဒီတော့အပြင်ကိုထွက်ပြီးအင်မီမီဒီခေါ်တာတော့ချင်းချင်းတည်ဆောက်တာတော့ service ဖြစ်တယ်အထက်ကပုံကိုနဲ့အဆက်သွယ်လုပ်တာက worship ဖြစ်တယ်။ဘာလို့လဲ။မိသားကဆိုတော့ဖနှတ်ချွတ်ခြင်းနဲ့ဖနှတ်စီးခြင်းကသဟဇာတာညီညွတ်ညတ်တာကိုတချို့လူတွေကဖနှတ်တစ်ချိန်လုံးစီးတယ်ကဖနှတ်ဘာမှမချွတ်ဘူး။တချို့ကဖနှတ်တစ်ချိန်လုံးချွတ်တယ်။ဒါကမှကျွန်တော်မြင်မှုတယ်။ဘယ်အချိန်သွားခေါ်တရားကမောက်တော်မှာပဲ။ကျန်တာလည်းမမြင်တော့ဘူးတရားလည်းမမောတော့ဘူး။
တော့မဖြစ်နိုင်ဘူးကြာဆောက်ချင်တာကျမ်းစာသင်ရမယ့်အချိန်မှာကျမ်းစာသင်ဖို့လိုတယ်ဆုတောင်းရမယ့်အချိန်မှာဆုတောင်းဖို့လိုတယ်လူတွေနဲ့မိသားစုဖွဲ့တဲ့အခါမှာဖွဲ့ဖို့လိုတယ်တချို့တော့မဟုတ်တော့မျက်မှောက်ကျော်ပါပဲအိမ်တကားကိုတော့ခတ်ပြီးတော့ဘဒူးအပြင်လောကကြီးတော့မပတ်သက်တော့ဘူးကြာဟိုရသေလိုမျိုးနေလိုက်တာပြေတော့အဲ့တော့ဘုရားလိုတော့မဟုတ်ဘူးကြာကိုယ်ကွယ်ရတယ်အစီလေတချို့ကတော့တစ်ချိန်လုံးစေခန့်တယ်ကိုယ်ကွယ်တာမရှိဘူးဖျားမျက်မှောက်တော့မှာညင်ခွစ်စွာနေတဲ့အချိန်တွေမှာလည်းချင်းရှိဖို့လိုရတယ်ဆိုတော့ကြည့်အောင်နောက်ပြရဖျောက်ကဘာလုပ်လဲဆိုရင်အေလိယအေလိယကတော့နှစ်ပိုင်းခွဲချင်တယ်နော်အေလိယမှာဓမ္မရာဇဝင်ပထမဆုံးခန်းကြီးဆက်ခေါ်ဓမ္မရာဇဝင်တတိယဆုံးခန်းကြီးဆက်ခေါ်နဲ့ဓမ္မရာဇဝင်တတိယဆုံးအခန်းကြီးဆက်ကိုပေါ့ကျမ်းညွှန်းလေးတွေတော့လည်းလေးပြချင်တယ်300ခန်းကြီးဆက်ပေါမာစရှင်းနော်ဆက်ခုံမှာသူပါတွေ့ရတယ်ခေရိတ်ချောင်းနာမှာ6လစရတမုတ်ဆူမှာအိမ်မှာ3နှစ်နဲ့6လလုံးလုံးဘုရားသခင်ရဲ့အစီအစဉ်တိုင်းအေလိယသွားနေတဲ့အချိန်ကတနည်းအားဖြင့်ပြောရစေအေလိယဘုရားသခင်ကိုမလုပ်နေတဲ့အချိန်ပဲကိုယ်ပဲနေတဲ့အချိန်318ပါဘယ်ရောက်ပါလဲဆိုရင်ကာရမီလာတောင်ပေါ်၌ဘာလပရောဖက်များနဲ့မဖြစ်လေဆိုင်ကြိုက်တိုက်တယ်သူတို့မှာပြောတာရှိတာဟုတ်ကျွန်တော်ဖတ်ပြတယ်နော်ဂျာဝတ်ဘုရားဒီဘုရားသခင်မန်နေဂျာဝတ်ထိုဘုရားကိုစီကတ်ကြတော့ဘာလာဒီဘုရားသခင်မန်နေထိုဘုရားကိုစီကတ်ကြပါဦးဆိုရင်လူများတို့ဒီသိစိတ်ဆောင်နေကြရင်ဒါအေလိယဘုရားသခင်ရဲ့အစီကိုခံနေတဲ့အခြေခံတပည့်တွေလို့ပြောမယ်ဆိုရင်3နှစ်နဲ့6လဘုရားထားတဲ့နေရာတွေမှာသွားပြီးနေနေတာကပြောမယ်ဆိုရင်သူ့ရဲ့ကိုယ်ပွက်ခြင်းအသက်တာဒါအုပ်ချုပ်ပဲရှိဒါပေမဲ့ကရဏတောင်ပေါ်မှာတက်ပြီးဘာလာပရောဖက်400ကျော်နဲ့စိုင်ပြန်တက်လာတဲ့အခါမှာလူတိုင်းမြင်တယ်ဗျာမအေလိယရဲ့တက်ပြီးရှိနေတာတော့400နဲ့တယောက်နဲ့မလုပ်နိုင်ရင်ဆိုင်ရတယ်နောက်သူရင်ဆိုင်တဲ့နေရာကကျန်းစာအရာကြည့်မယ်ဆိုရင်ကရမေလာတောင်ဆိုတာဘာလာဘုရားရဲ့ဌာနချုပ်ယေရုရှလင်မှာတော့ဖိုက်တာပေါ့မောသားဖိုက်တာကရမီလာတောင်ပေါ်မှာရှိတဲ့ဘာလာဖရာရဲ့နတ်ဖရာကျောင်းနေနေမှာသူကတရားမှာသွားပြီးတော့စိတ်ခေါ်တာတကူတော်တော့တကူတော်ဘာလို့တော့တတ်တိရှိရလဲ�ရိုးလေးပဲ3နှစ်နဲ့6လလို့ပြောတယ်ဖရာရဲ့မျက်မှောက်တော့ဖနှတ်ချွတ်တဲ့ experience တော့ပါလို့လဲရှိရှိတယ်လူရတာမှမြင်ဘူးဗျတခါတော့ကျွန်တော်တို့ကအေလိယလို့စူပါမန်ဖြစ်ချင်တယ်ဗျဒါအေလိယ3နှစ်နဲ့6လဖရာမျက်မှောက်တော့မှာဘယ်လိုအသက်ရှင်ခဲ့လဲဆိုတော့ကျွန်တော်တို့ကလကောင်နောက်ပြေကိုကျွန်တော်မတွေ့ဘူးဗျကျွန်တော်ဘာပဲမြင်အေလိယအောင်မြင်တဲ့အခါသမယကျွန်တော်ပြောကြတော့ထိုအောင်မြင်ခြင်းများသည်ကိုးကွယ်ခြင်းကနေမြတ်ဗျာခံခံရောအစီခံတယောက်ရဲ့ခွန်အားဟာကိုးကွယ်ခြင်းကရတာဖြစ်ပါတယ်နောက်ကျွန်တော်ပြောမယ်တမန်တော်12ပါတမန်တော်12ပါအကြောင်းကိုပြောနိုင်ဖို့အတွက်မာကု3:13ကနေ19 19က sorry 13ကနေ19ရေစချီလာအနာဂတိကျမ်းအခန်းကြီး44 6ကနေ19ကနေ16ပြီးတမန်တော်ဝိတ္ထုခန်းကြီး4ပိုက်နဲ့13အာမာကုတုံစပါပြပါဟောကာဘောဒီတံဘောတို့တရွေအလိုရောရှိတော်သူတို့ကိုခေါ်တော်မူလင်အထံတော်တို့လာချင်ကိုရောနှင့်အတူရှိနေစေခြင်းသာ၎င်းတရားဟောတော်အခွင့်အနာယောဂလူကိုငြိမ့်စေ၍နတ်ဆိုးလူကိုနှင်ထုတ်နိုင်သောအခွင့်နှင့်စေလွတ်ခြင်းသာ၎င်းတကြိမ်တပါသောသူတည်းဟူသောပေတိဝရမီတကိုပြတော်မူသောရှိမုံမောဂျိုတာဟုဆိုသောဒီမှာတမန်တော်12ပါးကိုရွေးချယ်ပြီးမစင်လွတ်ခင်မှာကျွန်တော်တို့ကလည်းဆိုပြပါကိုရောနဲ့အတူရှိနေစေခြင်းက၎င်းတရားဟောသောအခွင့်အနာယောဂငြိမ့်စေသောအခွင့်နတ်ဆိုးရုပ်ကိုနှိမ့်ထုတ်သောအခွင့်နှင့်နတ်ဆိုးရုပ်ကိုဆေလွတ်ခြင်းက၎င်းဆေလွတ်ခြင်းက
အဲ့မှာယေရှုကျမ်းအနာဂတ်ကျမ်းခန်းကြီး44အရာဘာတွေ့ရလဲဆိုရင်အာဘုရားသခင်ဒီတွင်ကြီးကတဲ့ကမှာအမှုနှစ်ခုရှိတယ်ငါအမှုလို့ခေါ်တယ် to minister before me ငါအရှင်မှာအမှုတော်ဆောင်ခြင်းနဲ့အိမ်တော်အမှုဆိုတဲ့အာကျမ်းစာမှာဘယ်လိုပြောလဲဆိုရင် to do the duty of the temple ဘိမှန်တော်ရဲ့အလုပ်ကိုလုပ်ပါအဲ့ဒါကမတူဘူးလေလေလေးတော့မသိငါအမှုနဲ့အိမ်တော်မှုဆိုတဲ့ခုရှိတယ်ငါအမှုဆိုတာဘုရားမျက်မှောက်တော်မှာဝင်ရတယ်အိမ်တော်မှုဆိုတာဖယားအကြောင်းနဲ့ပတ်သက်တဲ့ဝေယဝိစာတွေလုပ်ရတယ်ရစ်ပလင်ပေါ်မှာရစ်ကောင်ပူဆောင်မယ်ပြာတွေကျုံမယ်ပြာတွေတက်ပြင်မှာသွားတော့ဒါဘာလုပ်နေတာလဲအိမ်တော်မှုငါအမှုကဘာလုပ်တာလဲဘုရားရှင်ရဲ့အသက်ရှင်ဆုံးဌာနတွေမှာဘာလုပ်တာလဲဝင်တာဆိုတော့ဒီနှစ်ခုရှိတယ်ဒါရေစည်ကြီးက44မှာဧတရလာလူတွေရုပ်ထုကိုယ်ပွဲတော့ကသစ္စာပေါက်သွားတဲ့လေဝိတွေကိုဘုရားကစိတ်ဆိုးတဲ့ပြတာပြောတယ်မင်းတို့အားလုံးကအိမ်တော်အမှုပဲလုပ်ပါအောင်ငါစီကိုတယောက်မှမလာတော့အိမ်တော်အမှုတဲတော်ရဲ့တရှင်းရဌာနပေါ့ပြီးပိဋကစီရဲ့တဲတော်အတွင်းခန်းနဲ့ဝင်ရအတွင်းခန်းနဲ့ဝင်ဖို့ဘုရားကဖွင့်ပြတာမတူလဲဆိုရင်ဇာတ်ထုတ်မျိုးတွေသူကရုပ်ထုကိုယ်ပွဲတဲ့အခါမှာရုပ်ထုမကိုယ်ပွဲပဲနဲ့နောက်ဆုံးအထိသာဓုသစ္စာရှိတဲ့ငယ်သားကောင်းအနေနဲ့ရပ်တည်ခဲ့တဲ့ဇာတ်ထုတ်ရဲ့အမျိုးတွေတော့ဘုရားပြောတယ်ငါရဲ့ပလင်နာငါရဲ့သပွဲနာမင်းတို့လာရမယ်အဲ့ဒါငါအမှုဟိုလူတွေကတော့တဲတော်ရဲ့အပြင်ဘက်ဖခင်မျက်မှောက်ကမဟုတ်ဘူးတော့အပြင်ဘက်နေနဲ့လင်းနေတဲ့ပိဿစီရိယတဲတော်မီးနဲ့လင်းနေတဲ့ဟာလားနေရာမျိုးမှာသူတို့ပြန်လို့ရမယ်တော့ညာလည်းခုပြန်လာတော့ဆိုတော့အိမ်တော်အမှုဆိုတာငါအမှုဆိုတာကကိုးကွယ်ခြင်းကိုပြောချင်တာဖြစ်ပြီးအိမ်တော်အမှုကြတော့အစီခံခြင်းဆိုတော့ကျွန်တော်ဒီရက်တွေပါထပ်ပြောချင်လဲဆိုရင်တပည့်တော်တွေကိုတွေ့တဲ့အခါမှာဘာပြောလဲ။အမြာဆက်လို့တော့ကိုရိုနဲ့အတူရှိနေသေးခြင်းကလည်းကောင်းကိုရိုနဲ့အတူရှိတာရဲ့ပြီးတော့မှတရားဟောတာရဲ့ပြီးတော့အနာရောဂါညင်းတာပြီးတော့လက်ဆိုးနဲ့ထုတ်တာဒီအစီအစဉ်ကိုကြည့်တဲ့အခါမှာဘယ်ဟာအပေါ်ဆုံးမှရှိလဲ။ကိုရောနဲ့အတူရှိတယ်ဆိုတဲ့ငါအမှုဒီအောက်ကသုံးခုကတော့အိမ်တော်အမှုအစီခံခြင်းအဲ့ဒီအစီအစဉ်ကိုကြောင်းလို့ရဘူး။ယေရှုကတပည့်တော်တွေကိုအေးဝင်ကလေးမဟောခိုင်းရင်သူနဲ့အတူတူနေခိုင်းတာ။တပည့်တော်တွေခြားချက်ပါလို့တော်တယ်။သူရဲ့မျက်မှောက်တော်မှာတပည့်တော်တွေထားတယ်။အဲ့ဒါကြောင့်တပည့်တော်တွေကသူမြတ်မောတော်မှာနေပြီးသွားတဲ့အခါမှာအမှုတော်ဆောင်တဲ့အခါမှာကြီးကျယ်အောင်မြင်တယ်အောင်မြင်လို့သူတို့ပြန်ပြောတာရှိတယ်အာလူကာ30မှာသူတို့ဘလောက်တောင်ပြောကြလဲဆိုရင်တပည့်တော်တွေကအရင်ညကိုမိပြီးတော့မှအဖီးပွင့်တော်မှာကြီးကျယ်ဟွာကြွားတယ်သူတို့ပြောတဲ့စကားလေးကျတော့ဖတ်ပြတော့ရှင်လူကာ30မှာသူတို့ဘာပြောလဲဆိုရင်ထိုခုနှစ်ကြိတ်သောတပည့်တော်တို့သည်ဝမ်းမြောက်သောစိတ်နှင့်ပြန်လာ၍သခင်ကိုယ်တော်၏နာမအပြည့်ကျွန်ုပ်တို့သည်လက်ဆိုးကိုပြန်နိုင်ပါသည်ဟုလျှောက်ကြ၏ယေရှုကလည်းစာရန်သည်လက်စစ်ကဲ့သို့ကောင်းငင်မှကြသည်ကိုငါမြင်သည်သင်တို့သည်ဝင်ကင်းပြီးကောက်တို့ကိုနိုင်ရသောအခွင့်နှင့်ရန်သူများကိုနိုင်ရသောအခွင့်တကူကိုငါပေး၏သင်တို့ကိုအဘယ်မျက်မှောက်မမြင်စေရဒါလည်းမပြီးဘူးသို့တော်လည်းလက်ဆိုးကိုနိုင်ရသောကြောင့်သာဝမ်းမြောက်ခြင်းမရှိကြနှင့်သင်တို့၏နာမည်များသည်ကောင်းငင်စည်းရင်း၌ဝင်သည်ကိုဝမ်းမြောက်ခြင်းရှိကြလော့ခရစ်တော်ကပြောလေခရစ်တော်ကတော်စားမှုကိုဦးစားပေးတယ်နော်လူကတော့ပါဦးစားပေးတယ်သူရဲ့ performance သူတို့ဘာလုပ်ခဲ့တယ်ဆိုတာအရေးစိတ်ကိုခရစ်တော်ကပြောပါမယ်လေကောင်းရင်စင်းမှာနာမည်ပါဆိုဘာပြောတာလဲမင်းတို့နဲ့ငါနဲ့ဖြစ်တော်နိုင်ဒီကိုတော်ဆန်းနေတယ်အဲ့တော်ဆန်းမှုကြောင့်မင်းတို့တိုင်လုံနိုင်တော်ဆန်းမှုဆိုတဲ့တရားတွေပြောဆိုဘိုးကွယ်ချင်းတပည့်တော်တွေကဘိုးကွယ်ချင်းအသက်တာမေ့သွားပြီအစီခံချင်းပေါ်မှာမလုပ်နေကြတယ်ဝမ်းမြောက်နေတယ်ဝမ်းမြောက်ကာကျွန်တော်တို့လည်းအစီခံချင်းမှာဝမ်းမြောက်တတ်ကြခရစ်စိတ်တဲ့နဲ့ဘာသာပေးတယ်ကျွန်တော်ကိုယ်တိုင်လည်းမသာခဏဖြစ်ဘူးလေရှာမုံမျိုးမှာတစ်နှစ်ထဲမှာအချိန်28ချိန်29ချိန်ကြာစာတင်ရတယ်ဗျာတခါခါကျ27နှစ်အထိမအိပ်ရဘူးတင်တန်းတစ်ခုမလုပ်သေးမပြီးသေးဘူးတင်တန်းတစ်ခုကလာကားအိမ်ရှိမှရောက်နေလာချုပ်နေပြီကားနောက်ခါမှပိုက်ပုတ်ကြည့်ပါတယ်ယုံကြည်သူကအမျိုးသမီးတယောက်ကိုကားမောင်းနေနောက်ထပ်မိန်းမ3ယောက်ကအဲကားထဲမှာပါတယ်ကျွန်တော်အဲ့ဒီကျွန်တော်တို့ကျန်စစ်သားအဖွဲ့လို့ခေါ်တယ်အဲ့ဒီ၄ယောက်ကကျွန်တော်ရန်ကုန်မှာမှုတော်ဆောင်တဲ့ခါမှာကျွန်တော်တော်တော်ပတ်ပိုးတယ်ဗျကျွန်တော်ကျန်းစာတင်တို့၄ယောက်ကခန်းထဲမှာဝင်ပြီးဆူတောင်းလိုက်တယ်ကျွန်တော်ကနှုတ်ကတော်ပေါ်မှာဘုရားရှင်ကောင်းကြီးပေးပါလေဆိုရင်တို့ကဆူတောင်းမှရတယ်အချစ်ကြအောင်မြင်တယ်အဲ့တော့ကျွန်တော် evangelist တယောက်ကျွန်တော်နှစ်ချင်းပြလို့မရဘူးကျွန်တော်တို့ဝင်ကြီးဖခင်ကကျွန်တော်အားဖြင့်ပြောင်းလဲတယ်ပြီအများကြီးနှစ်ချင်းပြရတယ်နော်ကျွန်တော်ဒလဘက်ကလည်းကျွန်တော်ခေါ်လာတယ်ဒလဘက်ကလည်းကျွန်တော်96တနှစ်လုံးဟလာ
တော့လှုပ်ရှားတာလှုပ်ရှားတော့ည3နာရီလောက်ဆိုကျွန်တော်တလားခုပဲကမ်းတင်မောလေးနဲ့ကူးသွားတယ်ည8နာရီကျော်နောက်ဆုံးတင်မောနဲ့ကျွန်တော်ဒီဘက်ကမ်းပြတ်ပြီးတယ်ကျွန်တော်တောင်းတော့တင်တယ်အများကြီးအဲ့ရှင်မှာဒီဘက်တစ်ခါရိုက်မှာဖြစ်ပါတယ်ကူးပွဲချင်းအသက်တာချောက်အစီခံနိုင်တယ်ဆိုတာမိသွားပြီးအစီခံခြင်းပေါ်မှာ1000အဲ့အဲ့ကြောက်ကြောက်ဆရာပေါ့လေဒါနောက်ပိုင်းဆာရမနာကျွန်တော်တို့ကိုအစီခံချင်းနဲ့ပဲဖျားနဲ့အချိန်ယူနေအောင်လုပ်ပြလိုက်တယ်ကြိုက်တလောက်အစီခံကြိုက်တော့မဖိုင်တော့ဘူးကြိုက်တလောက်အစီခံစုမတောင်းလို့တော့ဘူးကြိုက်တလောက်အစီခံမျက်မှောက်တော့မမွေးတော့တော့ဘူးတခါကျွန်တော်တို့ကဘာဖြစ်နေလဲကိငင်းသားနေကြမှာရမ်းကြည့်မယ်ဖျားကြောင့်ဘယ်လောက်တက်တယ်လဲပြေတော့မတို့ဘလောက်အမှုတွေထဲနိုင်တယ်ဘလောက်အေးမီဘီလီပြောနိုင်တယ်ဘယ်နှမျိုးမှထိုးဖောက်နိုင်တယ်အဲ့ဒါတစ်ချက်ပါရေးကြည့်တယ်အတက်ဆောင်ဆဲမှာနာမည်ပါတဲ့အတွက်ကြောင့်ဒီလိုဟာတွေလုတ်ခွင်ရနေတယ်ဆိုတော့စိညစ်ကြီးကိုမလုပ်လို့လေစိညစ်ကြီးကိုပြန်ပွားတိုင်းတော့ဝါကျော်တော့သူလူစားခရစ်တော်နိုင်တော့ခရစ်တော်နိုင်တော့မလုပ်တော့ပါဘူးအကျော်ဘုရင်ကျွန်တော်တို့ကတက်သွားတယ်ဒီမှာတပည့်တော်တွေကလည်းလုတ်ခင်းတာအဲ့ဒီအကျိုးဆက်ကတမန်တော်လေးမှာပြန်ပေါ်လာတာတမန်တော်ဝိတုအခန်းကြီး၄ပိုင်း၃ပေတုနဲ့ယောဟန်ကဗိမာန်တော်တက်ပြီးတော့မိခင်ရဲ့ဗိုက်ထဲကလေးကခြေတော်မတန်တဲ့လူကအနာရောကနင်းလိုက်တာပေတုကပြောတယ်လေပေးစရာရွှေငွေမရှိနာဇရီသားယေရှုနာမ၌ထားရလမ်းမှာလို့ပြောတော့ကပါဒီလူရဲ့ဖမျက်စိတွေကပြန်ကောင်းပြီကလည်းခုံလည်းဘိမှန်တော်လည်းဝင်သွားတယ်ကျမ်းစာပြောတာအဲ့ဒီကိစ္စကြောင့်ပေတုနဲ့ယောဟန်စေဟန်ရန်ကောင်ဆယ်မှာဘာသာရေးခုံလုံးမှာမတ်တရက်ပြီးတော့မှစစ်ဆေးခံရတယ်ဖာရီရှဲအုပ်စုဇတ်တုကဲအုပ်စုကျန်တဲ့ပုဂ္ဂိုလ်တွေရှင်ပရောဟိတ်တွေအကုန်လုံးစေရင်ကောင်ဆယ်က52ယောက်လောက်ရှိတာသူတို့ကထိုင်နေတယ်နော်ဘာသာရေးခုံလုံးအမှသူတို့ကမတ်တရက်52ယောက်ရဲ့ဗဇက်ပေါက်ပေါင်း52ပေါက်နဲ့သူတို့2ယောက်ရဲ့ဗဇက်နဲ့ဇကစစ်ထိုးတယ်2ယောက်ကနိုင်တယ်ဒါဟာလေလုယာအာမင်စဉ်းစားလို့မရအဲ့လူတွေသူတို့ပြောတယ်လူတက်မဟုတ်လူသားမညာအင်္ဂလိပ်မှာဆိုရင် an educated လို့ပြောတယ်စာမတတ်ပြီမတတ်တနာတယ်တနာတယ်ကကျမ်းစာကြောင့်တက်တဲ့လူကိုရှင်းနိုင်တယ်သူတို့အံ့အော်တယ်နောက်ဆုံးသူတို့မအံ့အော်တော့ဘာလို့လဲယေရှုနဲ့အတူရှိခဲ့ဘူးလေဆိုတော့တိတဲ့ကောင်သဘောပေါက်သွားတယ်ဟာလေလုယာအာမင်ယေရှုနဲ့အတူရှိခဲ့ခြင်းကတမန်တော်များကိုမလိုက်နိုင်အောင်မြင်တဲ့အစီအခံချင်းကိုလုပ်ဆောင်နိုင်စေတယ်။ဘုရားရဲ့သဘောပေါက်သွားတယ်ကွာ။ဘုရားပါသွားတယ်။အစားတော်ကတော့သူတို့ရဲ့နှုတ်သက်တိကိုမြင်တဲ့ခါမှာရလန့်နေတာထူးဆန်းနေတာ။နောက်မှထူးဆန်းတော့ဘာလို့ထူးဆန်းလဲ။ယေရှုနဲ့နေမှတော့ဒီလိုလုပ်တယ်ဆိုတာပါပဲ။အစင်လာပဲတမန်တော်ပဲ။ဟာလေလုယာ။ကျွန်တော်လည်းဒီနေ့နေဖို့လိုတယ်။ယေရှုနဲ့။ယေရှုမျက်မှောက်တော်မှာတူနေမယ်လို့ကျွန်တော်ထင်တယ်။ကျမ်းစာကြောင်းဆင်ပြီးတော့မှယေရှုနဲ့မနေဘူးတဲ့လူတွေမလုံနိုင်တဲ့အလုပ်ကြီးကျွန်တော်လုံနိုင်ဘူးမဆားလို့ရတယ်။ဓမ္မပညာဘလောက်ပဲရှိရှိပြဘုပ္ပွက်ချင်းတတ်တာမရှိကျွန်တော်တို့အစီခံလို့မရအဲ့တော့အစီခံချင်းရအဓိကအင်အားဘယ်ရလာတာလဲဘုပ္ပွက်ချင်းအဲ့တော့အရင်းမြစ်ရှိမှာပါရှိတယ်အတိအဲ့ဒါကျွန်တော်တို့ကများရဲ့အတိပွင့်ကိုရန်သဘောကျဒါတွေတိပွင့်မှုတွေသူတို့ဘလောက်အရင်းမြစ်ကဘလောက်တောင်ဖောင်ဒေးရှင်းချထားလဲကျွန်တော်တို့ခံမိတယ်အဲ့တော့အဆောက်အဦကိုမြင်းမြစ်စောက်ခြင်းနဲ့ဖောင်ဒေးရှင်းကိုလည်းလည်းတူပြီးတော့လည်းလည်းစောက်အောင်ဆိုတော့ကြည့်ရအမနော်လေးစတော့ဖတ်ပြလိုက်တာဘုဒ္ဓလိုဒီပေတူနဲ့ယောဟန်တို့၏ရဲရင်ချင်းတတိကိုမြင်၍လူတတ်မဟုတ်လူသားမညတာဖြစ်သည်ကိုတိမှတ်သဖြင့်အံ့ဩ၍နေကြ၏ထိုသူနှစ်ယောက်တို့သည်အထက်ကယေရှုနှင့်အတူရှိသည်ကိုတတိယ၍၎င်းစပါပြီအနာကင်းလွတ်တော်သူသည်ထိုသူတို့နှင့်အတူရှိနေသည်ကိုမြင်၍၎င်းငင်းခုန်ဆိုွယ်ရာမရှိယေရှုနှင့်အတူရှိတယ်ဒါပါလေသူတို့ရဲ့ဇင်းနစ်ကိုတိသွားတယ်ပြီးတော့ဒီမှာပါရရှိတယ်တက်တယ်ကျွန်တော်ပြောမယ်နော်ကိုးကွယ်ချင်းကလာတဲ့အစီခံချင်းမှာမျက်မြင်တက်တယ်ပြဆရာခဲတယ်ဘာလို့လဲရှိတယ်ရရှိတာမဟုတ်ဘူးပါစေအာမင်သူတို့ပစာပေးဘာလို့ပစာပေးသွားလဲဒီလူနှစ်40လုံးလုံး6တောင်မတန်မနဲ့ဗိမာန်တော်မှာတောင်းစားတာဗာရီရှေဇက်ကဲကျန်တဲ့ပုဂ္ဂိုလ်တွေတည်တယ်အခုတသက်လုံးလူမြင်ခွင်းမှာတောင်းစားနေတဲ့တောင်းစားအခုအကောင့်ပကတိဖြစ်နေတယ်အဲ့ဒါကြီးကညင်းလို့မရတဲ့ညင်ခွင်းအတူတူဝင်ခံလိုက်ရတပတ်တော်ဟိုတယောက်ကယေရှုနဲ့တူနေဘူးလေအခုဒီမှာလက်ပြပါလေအနာယောဂာမြင်နေတယ်ဒါကျွန်တော်ပြောမယ်နော်ယေရှုနဲ့အတူတူနေရင်ဒီစုံတစ်ခုတော့တက်တည်ကျွန်တော်တက်တာမှာဖြစ်လာဖို့ဘုရားသခင်တာဝန်ယူတယ်ဟာလေလုယာအဲ့ဒါအရေးကြီးတယ်ဆိုတော့ကြည့်ရအောင်နောက်တစ်တွဲကျွန်တော်ပြောမယ်နောက်တစ်တွဲကလူကာ30 38ကနေ40နောက်ဆုံးဟုတ်စုမာရိမာတာကြည့်ရအောင်လူကာ30 38ကနေ40ယေရှုသည်ဗ
တပည့်တော်တို့နှင့်ဖြစ်ပြီးသွားကြစဉ်ရွာတရွာတို့ဝင်တော်မူ၍မာတာမြည်ရှိသောမိမတအူသည်မိမိအိမ်၌ကိုရောကိုဧကံနေ၏ထိုမိမ၌မာရိမြည်ရှိသောညီမတယောက်ရှိ၏ထိုမာရိသည်ယေရှု၏ခြေတော်ရင်း၌ထိုင်၍စကားတော်ကိုနားထောင်ခြင်းနေ၏မာတာမူကားလုံးကျွေးခြင်းအမှုများ၌စိတ်ကူးပန်ခြင်းရှိသဖြင့်အခါတော်သူချီးကဲ့သို့တခင်ကျွန်မ၏မိမသည်ကျွန်မတယောက်တည်းလုံကျွေးစေခြင်းကကျွန်မကိုပြစ်ထားသည့်အရာကိုလင့်လျူသောစိတ်ရှိတော်မူသောသူသည်ကျွန်မကိုကူညီမိအကြောင်းအမိန့်တော်ရှိတော်မူပါသို့ဆိုတော်ယေရှုကမာသမာသသင်သည်များစွာသောအမှုတို့၌စိုးရင်၍နှောက်ယှက်ခြင်းကိုခံရ၏လူသောအရာတစ်ခုကြီးရှိ၏မာရိဟုကကောင်းသောအဖို့ကိုရွေးချယ်၏သူအဖို့ကိုအဘယ်သူများမနှုတ်မယူရဘူးမိန့်တော်ကျေးဇူးတင်လေဗေဒနိယောမှာရှိတဲ့မာရိမာသအိမ်ကိုယေရှုရောက်သွားတယ်မာရိကအင်ရှိဧကံမှာယေရှုရဲ့ခြေရင်းမှာကျောင်းသားထဲမှာမာရိလို့မတွေ့လိုက်နဲ့တွေ့လိုက်ရင်ယေရှုရဲ့ခြေတော်ရင်းမှာဒီမိန်းမပါဖြစ်တယ်အမျက်နဲ့နေတယ်ဘာမှလုပ်လဲယေရှုဝင်ကားရဲ့တရားစကားတွေဘာလုပ်လဲနားကျောင်းသင်ခန်းစာတွေပြောမစင်သူရဲ့ဘိုးဘွယ်ရဲ့ lifestyle ကိုတွေ့ရပို့ပြောက်ပါဘိုးဘွယ်ကြောင့်ဘာလုပ်လဲဘာလုပ်လဲပါပါအလုံးများလေအလုံးများများလေတော့ဘာစကားပြောတာလဲကျမဒီလောက်ပြင်မန်းတာကျမညီမကျမကိုငါကူဖို့ကိုတော့ဘာလို့မတိုက်တွန်းတာလဲမစော်ဟောတာလဲယေရှုကအဖြစ်တွေကိုဖြစ်လာတယ်အမှန်ပါပြောတယ်မာသမာသမင်းကစိုးရိမ်ခြင်းမှုတွေနဲ့တောက်ရှက်ခြင်းခံရတယ်မာရိကတော့ဘာမှလူယူလို့မရတဲ့အဖို့ကဘာလို့လဲယူနေတယ်ဆိုကျွန်တော်ဒီနေ့ပြောချင်တာကိုတယောက်မှရှိတာညီမလုပ်တဲ့သူမှရှိတာကကိုးကွယ်တဲ့နှလုံးသားအမဖြစ်တဲ့သူမှရှိတာအစီခံတော့တဲ့တကယ်တော့ကိုးကွယ်သောနှလုံးသားကညီမလာတဲ့အစီခံတော့လက်ဖြစ်ကိုရည်ကြည့်တယ်အဲ့ဒါဆိုရင်ညီတွန်တောက်တီးတာညီညူတာငါ့ကိုလိုရတယ်သူကတော့မလုပ်ဘူးဆိုတော့နှိုင်းရှင်မှုတွေကျွန်တော်မှမရှိတော့ဘူးဗျဒီနေ့အစီခံသောလက်တွေကဘာလို့ဟလာသူများကိုလက်ညှိုးထိုးတဲ့လက်တွေဖြစ်သွားရလဲဆိုရင်အဲ့အစီအကံကြီးကကိုယ်ပွဲချင်းပေါ်မှာမြစ်ဖြားမခံဘူးကြာ။တော့သူများကိုဘာလို့လဲအပြစ်မြင်လဲ။ဘာလို့လဲဆိုရင်ဒီမှာကိုယ်ပွဲတော့တောင်းမှမရှိတာ။အဲ့တော့အတင်းတော်မှာမာရိရဲ့နှလုံးသားလည်းရှိဖို့လိုတယ်လို့မာသရဲ့လက်လည်းရှိဖို့လို။အခုတော့ balance ပြရမယ်။မာရိနှလုံးသားကြီးပဲရှိရင်လည်းအတင်းတော်မှာအကုန်လုံးသမင်းကပုံမလား။မာသလက်ကြီးပဲရှိရင်လည်းကျတော့သင်္ကန်းတက်မဲ့လူမရှိဘူး။ရှိဘူး။ရလို့လေ။တော့တောင်းကြည့်မှသင်္ကန်းပေါက်လို့ပဲ။တောင်ကြီးအသိန်းတော်ကလုပ်တဲ့သင်္ဘောဖြစ်ပြီ။တောင်ကြီးတည်ငောင်းတွေအားလုံးကမာသလက်တွေပဲဖြစ်နေတယ်။မာရိနှလုံးသားတယောက်မှမရှိဘူး။မာရိနှလုံးသားပိုင်ရှင်တွေကတောင်ကြီးမြို့ပေါ်ကခိုင်ပေါင်းဆုံး။ကျွန်တော်တို့ကကျန်းသာတော်သိပြီ။ကျွန်တော်တို့ရဲ့အသိန်းသားကတမာတရားမရပါဘူးဗျ။သူများအသိန်းတော်ကဒီပြီးကျွန်တော်တို့ဝင်ကတမာတရားကိုလူထဲမှာရှောက်ပြောပြီးတသိတွေခံပြီးလို့ထားတယ်။ကျွန်တော်ဖွဲ့ရပါလို့မရ။ဒီလိုကြောင့်။အဲ့တော့ဒီမှာကျွန်တော်စီစဉ်တယ်ဘယ်လိုစီစဉ်လိုက်လဲ။မယုံကြည်သူကိုနားမယ်။နားပြီးတော့စပိုးဆောင်အပ်မယ်။ကျောင်းကြီးတို့အောင်တင်တတ်တယ်တနက်ကကြာတယ်ဒါပေမဲ့စီဆယ်ဝိတာတည့်အထက်ကုန်တယ်ကြာလက်စားလက်နာချလို့တွေ့ဟိုမပြောင်းလဲတဲ့သူကိုပဲစပုံမှုခန့်တော့ဘာလို့ကုန်လဲအနောက်ကထွက်တဲ့ယူပေါက်ကအရန်ကြီးတယ်ကအာကြောက်စရာအရန်ပေါက်မှာကုန်သွားပြီကုန်သွားပြီကုန်သွားပြီအဲကျွန်တော်တို့နောက်ပိုင်းမှာဆိုနတ်ဦးတင်တတ်တော့ပါတော့ကျွန်တော်ပါလို့ဆရာဆရာမတွေအားလုံးကတမင်းချက်ရုံကြည်သူတွေအားလုံးကတင်တတ်တယ်အဲ့တော့အားလုံးသိပြီးသွားတယ်။ဆရာသမားတွေအားလုံးကဟိုမှာစပုံမှုတွေချက်ပြုတ်။ကျုံကြီးသူကတင်တာတက်ရုံပဲ။ဘယ်ကံနဲ့စီစားမလို့။သူတို့နောက်ကတော့ဘာလုပ်ခဲ့လဲ။အဲ့ဒါကျွန်တော်ရှင်းတယ်။အဲ့တော့မပြဖို့လိုတယ်နော်။အချို့တင်းတော့မှာမရိအရင်များတယ်။အချို့တင်းတော့မှာမတအရင်များတယ်။လက်ခုလုံးတော့မပြလို့လေ။ဘယ်နာ။တို့ကျန်ရိုတိတ်စနစ်နဲ့ဘိုင်းပေါင်းတယ်လို့ပြောတာ။ဟဲ့ကြ။ဟဲ့ကြစနစ်။ဒါကျွန်တော်ရေးချက်မှာအားလုံးလည်းမတလူမျိုးချက်တတ်ရမလို့။မရိလူနဲ့ပတ်တယ်ဘာလို့လဲ။ဟုတ်တယ်။ဒါကျွန်တော်ပြောချင်တာကကျွန်တော်တို့ရဲ့အစီခံခြင်းအားလုံးကကိုးကွယ်တဲ့သဘောထားကပြီးထွက်လာတဲ့အရာဖြစ်ဖို့လိုတယ်။အဲ့ဒါကရေရှိပါဖြစ်တယ်။ဟုတ်ရင်ကောက်ယူပြီးလို့ပြတ်သွားမှာပါ။ဆိုတော့ကျွန်တော်ပြန်ပြောမယ်ဆိုရင်အစီခံတယောက်ရဲ့ရပိုင်ခွင့်ဘာမှမရှိပါဘူး။အစီခံတယောက်ရဲ့ဘာသာစကားဟုတ်ကဲ့တခင်။အစီခံတယောက်ရဲ့ခွန်အားကိုးကွယ်ခြင်းဖြစ်တယ်။ဒါကြောင့်အမှုတော်လက်ထက်မှာကြံ့ခိုင်တဲ့လူသားတယောက်အနေနဲ့ခရစ်တော်လေးရဲ့ထိအစီခံခြင်းလေဆိုရင်ကိုယ်ကိုရဲ့နှလုံးသားကျွန်တော်ကဘာလို့လုပ်လဲရှိလို့။ကြောက်အာကျွန်တော်သင်္ကန်းသာဒီကိုချုပ်မယ်ဆိုရင်ကျွန်တော်ကပြောပြချင်တယ်မိစေဘသူဖြစ်ဖြစ်ပမာဏနေမိစေကသခင်ရဲ့ရည်ရွယ်ချက်ထက်မှာရှိနေတယ်။အဲကြောင့်သခင်ရဲ့အုပ်စိုးခြင်းကိုဝန်ခံပြီးကိုယ့်အလိုကိုညှင်းပယ်အစီခံဖို့တိုက်တွန်းခြင်းတယ်။
ကြီးမြတ်တဲ့သခင်ရဲ့အစီအကိုခံရမှာမှန်ပေမဲ့ကြီးမြတ်လူသောသဘောနဲ့အစီအခံခြင်းမျိုးမဖြစ်စေရအဘဲကြောင့်ဆိုတော့ကြီးမြတ်သောအစီအခံခြင်းဟူ၍မရှိနိုင်သောကြောင့်ဖြစ်သည်ဟာလေလုယာကြီးမြတ်တဲ့သခင်တော်အစီအခံရမယ်ကြီးမြတ်တဲ့သဘောထားနဲ့အစီအခံရအောင်ဘာလို့လဲကြီးမြတ်တဲ့အစီအခံခြင်းဆိုတာတမန်ကျမ်းစာထဲမှာမရှိပါဘူးကြီးမြတ်တဲ့ဘုရားသခင်ရဲ့အစီအခံခြင်းတော့ရှိတယ်ဘုရားသခင်ရဲ့ကြီးမြတ်သောအစီအခံခြင်းဆိုတာမရှိဘူးအစီအခံခြင်းဖြစ်မှာတော့မဖြစ်နိုင်ဘူးမကြီးမြတ်နိုင်ပါကျွန်တော်ဒီနေ့သခင်ကြီးမြတ်တဲ့သခင်အတွက်အစီအခံချင်းအဖြစ်ဘုရားဘုန်းကိုတည်ဆောင်ထင်ရှားဖို့ကျွန်တော်မျက်ပတ်တော်ပါးတိုက်တွန်းအားပေးချင်ပါတယ်။ညတိုင်းမှာဖျက်ရှင်ကောင်းပြီးပါပါစေ။အားလုံးစောင့်အားလုံးဖြစ်ပါစေ။အဖဖျားပေါ်တော့ကိုကျေးဇူးတင်တယ်။ကျေးဇူးကိုချီးမွမ်းပါတယ်။ဒီကနေ့မှာယေရှုရဲ့သခင်ဖြစ်ခြင်းကိုဝန်ခံဖို့အရေးကြီးကြောင်းတုံ့ပြန်ရုံကမကကျွန်တယောက်ရဲ့အသက်တာရဲ့ပုံရိပ်တွေကိုနားလည်ဖင်ပြီးတော့ကြောင့်ဘုံကြီးစောဘောင်းကိုချီးမွမ်းပါတယ်။အာမင်။ဒါပေမဲ့တယောက်ရဲ့အသက်တာနဲ့အမှုတော်မြတ်ထဲမှာတကယ်ပဲပြည့်စုံစွာတောင်းလာနိုင်ခြင်းအဖြစ်တပည့်တော်ရဲ့လက်ချက်မှာအမြင်ထားတဲ့မဟာစီစားချက်ကိုတာလို့ပါဝင်ရဒီတန်တော်အသိတော်အသီးသီးမှာတက်ဆွမ်းတော့တုတ်ချက်တဲ့တဲ့ပွင့်နေပါဝင်ဖြစ်စီနိုင်ဖို့အတွက်တက်တာသီးသီးပေါ်မှာမဆက်နဲ့တောင်းကြည့်ပေးပါပြီကြောင့်တက်တော်မှာအနံပါတယ်ဒါတော့မှပို့ဆောင်တယ်ဗျာတန်တော်မဲ့ခီးစဉ်ပေါ်မှာလည်းကွယ်ကမဆက်မှုနဲ့အတူပို့ဆောင်မှာဖြစ်သောကြောင့်ကျေးဇူးတော်ပေါင်းကိုချီးမွမ်းတယ်လို့ဘက်ကညဘက်ကညများမှာဆက်လက်တင်ကြမယ်တင်တန်းများပေါ်နိုင်တယ်ဘုရားသခင်မဆက်ခြင်းကျေးဇူးအဖြစ်တက်တာသီးသီးကိုအောင်ဘယ်တစ်ခါတည်းလဲပို့ဆောင်ပါပြီကြောင့်အထက်နဲ့ခါမှာရှင်ရှုဘုရားဤတော်နာမနဲ့ချီးမွမ်းတဲ့အချိန်တိုင်းတက်တာများကိုလက်တော်လိုက်စက္ကန့်အနှံပါတယ်အဖချာပါစေဆရာဖြစ်နိုင်လေလက်ရှိနေရာရှင်နဲ့ရောင်ရဲတင်းတင်းတယ်နိုင်ငံကျော်အစင်တန်းချင်းလူတော်ဦးဟောင်းရလေရှင်ပြမြတ်ပေတဲ့နေရာလေကောင်းဆုံးအပြစ်နိုင်လေလက်ရှိနေရာချိန်နဲ့ရောင်ရင်တင်းတင်းနေနိုင်ငံကျော်